ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျွန်တော်တို့ရဲ့ Gomi မြန်မာ Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ကျွန်တော်တို့ရဲ့ Channel ကနေ Gamia စမ်းကျဲရဲ့ဇာတ်လမ်းတွေကိုအမြဲတမ်းတင်ဆက်ပေးနေတာဖြစ်ပါရစေ။ဒီနေ့မှလည်းစာရေးဆရာတွေးဆက်ကရေးသားထားတဲ့နေမောင်ပါဝင်သောအချစ်ဦးနဲ့ຫນွေဦးကပြားဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။တောင်ညိုရွာဟာမိုင်းညို့နေတဲ့တောင်တန်းနေနဲ့တေတော်ရီယာဖုံးလွှမ်းထားတဲ့နေရာတဝိုင်းမှာရှိရဲ့မိုးကုံမြို့ကိုသွားတဲ့ကားလမ်းနှစ်ပေးမှာရှိပြီးတော့မိုးကုံမြို့နဲ့လည်းမဝေးဘူးခရီးတဲ့တင်ကားတွေနဲ့သွားရင်လည်းနေချင်းရွာကိုပြန်ရောက်လာနိုင်တဲ့နေရာမှာရှိရင်တောင်ညိုရွာမှာလယ်နဲ့သီးနဲ့စိုက်ခင်လုံနေသူတွေရှိသလိုအများအားဖြင့်တော့ကြောက်တူသမားတွေအများစုနေထိုင်ကြတဲ့ရွာကြီးတဲ့ရွာပါကြောက်တူတဲ့လုံမြလုံနေကြသူတွေထဲမှာနေမောင်တို့လည်းအပါအဝင်နေမောင်မိဘတွေကဥပရှင်တော်ကျင်မီတို့ဖြစ်ပြီးတော့နေမောင်ကအသက်25နှစ်အရွယ်ခံဖြစ်တယ်ကျန်းကျန်းသာသာမဟုတ်ပေမဲ့မပူမပင်ဘဝမျိုးနဲ့အေးအေးချမ်းချမ်းနေမိသားစုနေမောင်ကကြောက်တူးသွားရင်သူနဲ့ခင်မင်လာတဲ့စောထီးငမဲဟောင်းတို့နဲ့အတူတူသွားတယ်။နေမောင်ဘဝမပူမပင်မကြောက်မကြာနေရတဲ့ဘဝမျိုးပါ။သူမှငယ်စဉ်ကတည်းကချစ်သူဘဝရောက်ခဲ့တဲ့ချစ်သူတစ်ယောက်ရှိရဲ့။ညာသိန်းကျူပါ။ညာသိန်းကျူကအသက်20ဝန်းကျင်အရွယ်ခန့်ရှိပြီးတော့ချော်မော်လာပါသူတဦးလည်းဖြစ်တယ်။သူမရဲ့မိဘတွေကတော့ဥပဒေနဲ့တော်မြမေလိုဖြစ်ပြီးတော့ရခိုင်မိုးကုံမြို့မှာနေထိုင်ပြီးဥပဒေကတော့ကြောက်သွေးလုပ်တဲ့လုပ်ငန်းလုပ်ကင်ခဲ့တယ်။ညာသိန်းကျူအရွယ်ရောက်တဲ့အထိတော့မိုးကုံမြို့မှာနေထိုင်ခဲ့ပြီးတဲ့နောက်ပိုင်းကြောက်သွေးလုပ်ငန်းအဆင်မပြေတော့နဲ့တောင်ညိုရွာကိုပြောင်းရွှေ့လာပြီးနေထိုင်ကြတယ်။တောင်ညိုရွာကိုရောက်ခဲ့တာလည်းနှစ်အတော်ကြာခဲ့ပြီးဒီကာလမှာနေမောင်နဲ့ညာသိန်းကျူတို့ကျေးဇူးပေါ်ရောက်ခဲ့ကြတယ်။လူကြီးမိဘချင်းကလည်းခင်မင်ရင်းနှီးကြတယ်နဲ့တနေ့ကျရင်သူတို့နှစ်ယောက်ကိုလက်ထပ်ပေးဖို့စီစဉ်ပြောဆိုထားကြတယ်။နေမောင်နဲ့မြသိန်းကျူကိုခြေခီးလန်းကလည်းအနှောက်အယှက်မရှိဘဲနဲ့ဖြောင်ဖြူနေခဲ့ရတယ်။တနေ့တော့အနှောက်အယှက်တစ်ခုပေါ်လာတယ်။မိုးကုံမြို့မှာနေထိုင်တဲ့ဥပဒေအမဖြစ်သူတောက်ခင်လေးရောက်လာပြီးတော့ပြောတယ်။ငါနဲ့ရင်းနေရဲ့ကြောက်ကုံနေရအလုလုဖို့မင်းကလေးတယောက်လူချင်းလို့ငါ့ကိုရှာခိုင်းတာရဲ့။ဒါကြောင့်မြသိန်းကျူကိုခေါ်သွားပြီးတော့ကုမ္ပဏီမှာအလုသွင်းပေးခြင်းနေ။မဖြစ်ပါဘူး။မင်းကလေးကိုမိဘနဲ့ဝေးရနေမှာအလုခိုင်းတာအဆင်မပြေပါဘူး။ဘာအဆင်မပြေစရာရှိလဲ။ပုံမှန်ဆောက်ရှောက်ပြီးမယ်ငါလေးရှိနေရမယ်ဒီလိုကုမ္ပဏီမျိုးမှာအလုပ်လုပ်ရဖို့ကလွယ်တာမဲ့လို့သူဟိုမှာအဆင်ပြေနေလို့လေမျိုးကိုပြန်ပြောင်းနေလို့ရတာပေါ့တာမင်ကြအောင်အဲ့ဒီလိုပြောပြီးတော့တော်ခင်လေးကအသည့်မိတ်ဆွေတွေရှိအောင်ရွာလေးကိုထွက်သွားရင်ဒီအခါဥပဒေကပြောတယ်ငါတဘောပြောရရင်တော့မသွားစီချင်ဘူးမိန်းကလေးဆိုမိဘမျက်စိအောက်မှာနေရကောင်းတယ်နေ့တဘောအောင်ကျမကတော့လိုက်သွားပြီးလှုပ်ချင်တယ်ပုံမှန်အတော်လေးရှိတော့ပူစရာမလိုပါဘူးအတော်ပြောသလိုဟိုမှာအလုပ်အစီအမီလိုင်းမျိုးမှာပြန်နေပိုကောင်းတာပေါ့ဗျ။နေအဲ့ဒီလိုစိတ်ကူးမရင်ပါနဲ့။ငါတို့ကဘယ်နေရာမှာပဲနေနေစိတ်ချမ်းသာစွာနဲ့ပဲနေချင်နေ။နောက်ပြီးညို့မောင်နေမောင်နဲ့လက်ထပ်ပြီးပြောဆိုထားတာရှိသေးရဲ့။တခုခုအလွဲလွဲအချော်ချော်တွေဖြစ်လာရင်ခင်မင်းနေလူချင်းနေမျက်နှာပြက်စရာတွေဖြစ်လာပါဦးမင်းငါစိုးရင်နေ။အဖေကလည်းစိုးရင်တက်လိုက်တာ။ဇမားကဒီလောက်လည်းမမိုက်ပါဘူး။အဖေတို့မျက်စိကြွယ်ရမှာအလုံးလို့ရင်လေကျမရဲ့ကိုကြည့်နေရတော့ဘယ်တော့မှအဖို့အဘဲအထီးအခိုက်တော့မခံဘူးလို့လေကျမကတိပေးပါရဲ့။ဥပဒေရန်ဘာမှထပ်မပြောတော့ဘူး။ညနေပဲရောက်တော့နေမောင်နဲ့ချိန်ပြီးတော့သူတို့နှစ်ယောက်တွေးနေကြ။မေဇေပင်အောက်မှာခုံတန်လျားပေါ်မှာလေအတူထိုင်နေမြသိန်းကျူကအကျိုးအကြောင်းပြောပြလိုက်တော့နေမောင်ကလည်းမျက်နှာမကောင်း။ငါသဘောပြောရရင်တော့နေကိုတခြားတက်နေရသွားပြီးအလုံးလို့မှသွန်သွားစီချင်။စိတ်လည်းမချဘူး။စိတ်ချပါကုမောင်ရဲ့။ကျမကကိုမောင်ပေါ်မှာဘယ်တော့မှတိစောင်မပြတ်ပါဘူး။ချစ်သူဘွားရောက်နေကြတဲ့သူတွေချင်းတော့လက်ချင်းတွဲထားရကြပတ်ဝန်းကျင်ဟာတယောကအနောက်အရှက်တွေဝင်လာခွဲခွာရတာ။တယောက်နဲ့တယောက်ဝေးကွာနေကြတဲ့ချိန်ဆိုရင်မမျော်လေးနဲ့အနောက်အရှက်တွေဝင်လာရင်ငါတို့မျော်မဲထားတဲ့လမ်းကလေးပျက်စီးသွားမှာစိုးရင်နဲ့။ကျမကမျက်နှာမြတ်တဲ့သူမျိုးလည်းမဟုတ်ပါဘူး။မျိုးမအလုပ်လုပ်ရင်လည်းကျမတို့နေရာရဲ့ချစ်ချင်းမြင့်တာတော့ဘယ်တော့မှအထီးခိုက်မခံပါဘူး။ငါအခုကြိုးစားနေရတာနေနဲ့အတူတူနေရဲ့အခါပြည့်ပြည့်စုံစုံနဲ့နေစီခြင်းလို့ပါ။ဘာကြောင့်ဒီလောက်ကလေးရောငါ့ကိုအချိန်မပေးခြင်းဟာလဲ။ကျမကကိုမောင်ကိုအချိန်မပေးခြင်းလို့ဒီလိုသွားလုပ်နေရမဟုတ်ပါဘူး။အတော်ကပြောထားခဲ့လို့ပါ။မျိုးမလည်းအချိန်ကြာကြီးမနေပါဘူး။ကျမတို့လက်ထက်ခံနေချက်ချင်းပြန်လာပါမယ်လို့လည်းကိုမောင်ကိုကတိပေးပါတယ်။နေမောင်ကအဝေးကိုမျောကြည့်ပြီးတော့တက်ပြင်းတက်ချက်ချလိုက်တယ်။မျိုးကိုအလုပ်သွားလုပ်ခြင်းနဲ့စိတ်ဆုံးဖြတ်ချက်ထားပြီးရင်တော့သွားလို့ပါ။ငါမတားတော့ပါဘူး။ဒါပေမဲ့ငါတို့နှစ်ယောက်ရဲ့ချစ်ချင်းမြတ်တာမထီခိုက်ပါစေနဲ့လို့တော့ငါဆုတောင်းနေပါမယ်။ညာဘက်ချင်းရောက်တာနဲ့နင်းဆက်တီးကြလာပြီးတော့အေးအေးတက်တီးများလာပေမဲ့
နေမောင်ရင်ထဲမှာတော့တောကရီကလည်းနှိမ့်ဆက်နေရတယ်ပူလောင်နေရရှိနေတယ်နေမောင်စိတ်ထဲမှာမကြည်မလင်ဖြစ်နေရလဲရက်အတော်ကြာပြီမဲမဲရရမြသိန်းကျူတယောက်မိုးကုတ်ကိုထွက်သွားကြရပါဝေးကွာသွားတဲ့အချိန်ချောက်တော့မှအတူတူရှိနေစဉ်ဟာပျော်ရွှင်ကြည်နိုးစရာလေးတွေကိုလည်းတတိယနေမင်းရဲ့ရခင်ကတော့ဒီအကြောင်းတွေကိုပြန်တွေးမင်းပျော်ရွှင်စရာဖြစ်ပေမယ့်ဝေးကွာနေရတဲ့အချိန်ကာလမှာတော့ဝေဒနာတွေသာဖြစ်နေညာသိန်းကျူနဲ့ခြေသူဘွားရောက်ခဲ့တာလည်းနှိမ့်အတော်ကြခဲ့ပြီဒီအချိန်ကာလတက်လျှောက်လုံးမှာတော့အခုအချိန်မျိုးတော့မကြုံခဲ့ဘူးသေးဘူးနှစ်ဖက်မိဘတွေကလည်းတင်းတော်တဲ့အချိန်ရောက်တဲ့အခါသူတို့နှစ်ယောက်ကိုလက်ထပ်ပြီးပြောဆိုတိုင်ပင်ကြစဉ်ကလည်းပျော်ရွှင်ခဲ့အခုတော့ရင်းနှီးမှာရှိနေတဲ့ဒီပျော်ရွှင်မှုတွေဟာတောကဝေဒနာတို့တိုက်စားမှုကြောင့်တပြေးပြေးညှော်နေတော့တယ်လို့ခံစားနေရတယ်ရခင်အားများသိန်းကျူပါတစားဘေးမှမသွားဘူးနေမောင်ကသာအလုံးလုံးဖို့အတွက်မကြခဏခရီးထွက်ရတယ်ဒါပေမဲ့ပြန်ရောက်လာတဲ့အခါများသိန်းကျူနဲ့အချိန်မရွေးတွေ့ဆုံခွင့်ရနိုင်ပေမယ့်အခုအချိန်ဒီမှာတော့တွေ့ခွင့်မရတော့ဘူးများသိန်းကျူကလည်းအဝေးကိုရောက်နေခဲ့ပြီဒီကာလအတွင်းမှာများသိန်းကျူနဲ့လူချင်းမတွေ့ပေမယ့်စိတ်ထိခိုက်စရာတရင်တချို့တော့ကြားနေရတယ်တနေ့တော့ဆုတ်ထရမင်းမင်းများသိန်းကျူနဲ့တွေ့သေးလားသူမိုးကုတ်ရောက်သွားကြတာမတွေ့သေးပါဘူးမင်းတစ်ခေါက်တော့သွားတွေ့တဲ့နေတင်နေဘာဖြစ်လို့လဲပြောရတာတော့တိတ်မကောင်းသူအလုပ်လုပ်နေတဲ့ကုမ္ပဏီကမန်နေဂျာဆွဲလူနဲ့အတော်တွဲနေသူတို့နှစ်ယောက်ကိုလည်းကာပွဲဒီမှာနေရင်တွေ့နေရတယ်လို့ပြောနေနေမောင်ကဘာမှပြန်မပြောဘဲနဲ့အဝေးကိုကြည့်ပြီးတက်ပြင်းတက်ဆက်ဆားလိုက်တယ်ရွာမှာကျန်နေခဲ့တဲ့နေမောင်ကစိတ်တော်ကရောက်နေရမဟုတ်ဘူးဘိုးကုံမှာကြောက်ကုမ္ပဏီကိုအလုံးဝင်မျောလုံးနေအများသိန်းကျုခင်ဗျာလဲနေစဉ်နဲ့အများစိုးရင်တော့ကရင်နဲ့လုံနေရတာသူမထင်တာကုမ္ပဏီမှာပဲအလုပ်လုပ်ရမယ်ထင်ထားပေမယ့်မဟုတ်ဘူးမန်နေဂျာသူ့သွားလျာခေါ်သွားပြီးတော့သူ့အနာမှာပဲထားကြအတော်စိတ်ကတိကအောင်ဖြစ်နေရကြောက်ကုမ္ပဏီမှာမန်နေဂျာလေခင်မောင်ကျော်ဖြစ်ပြီးတော့အသက်30အရွယ်ခန့်သာရှိသေးရကုမ္ပဏီပိုင်ရှင်တူတော်ပြီးတော့ကုမ္ပဏီနဲ့ပတ်သက်တဲ့လုပ်ငန်းတွေဟာသူ့သဘောကျလုပ်ကိုင်တာညာသိန်းကျူကလည်းချုံမော်လာပါသူဖြစ်တာနဲ့တွင်းမြင်စားကလေးကနှိမ့်သက်မှုဖြစ်ပြီးတော့အလုတ်ခံထားတာရောက်စားကလေးကသူ့အနာမှာခေါ်ထားပြီးတော့အပြင်သွားရင်တော့လည်းကောင်းကြောက်အရောင်ဝယ်ကိစ္စရင်းနဲ့သွားရင်လည်းတော့လည်းကောင်းအမြဲခေါ်သွားလို့ရှိရညာသိန်းကျူကအဲ့ဒီပွဲရောက်လို့ရှိရင်ရွာဘက်မှလာသူတွေနဲ့တွေ့ဆုံမှလည်းစိုးရိမ်တာအတူတပြေနေမောင်နဲ့တွေ့ရမှာကိုစိုးရိမ်တော့ကရောက်နေရတနေ့ရောညာသိန်းကျူအပြင်သွားခိုင်းကုမ္ပဏီကိုနေမောင်ရောက်လာရင်ဘသူနဲ့တွေ့ကျင်လို့လဲညာသိန်းကျူနဲ့တွေ့ဖို့လာတာပါရွာသူမိဘတွေပြေးလိုက်တဲ့ပြည်စည်းရလာဖို့ပါပါညာသိန်းကျူကမန်နေဂျာနဲ့အပြင်လိုက်သွားတယ်ဧကန်ထိုင်ဆောင်မှာအဆောင်မှာပြောတာနဲ့ဧကန်မှာဝင်ထိုင်ဆောင်တယ်ဧကန်မှာမန်တကားတွေတက်ထားကြောင့်လမ်းမဘက်ကိုလမ်းမြင်နေရတယ်အတော်ကြတော့ခြံပေါဝါကိုမြင်းလေးတစ်စိမ်ရက်ပြီးတော့မြင်းလေးပေါ်မှာမြသိန်းကျူနဲ့လူရဲတယောက်ဆင်းလာတယ်ပြီးရင်တော့ပခုံးချင်းထိလူမတက်ရှင်တွဲပြီးတော့ရီရီမောမောနဲ့စကားပြောဆိုပြီးတော့အိမ်ထဲဝင်လာတယ်တိုက်ရဲတွင်းရောက်တော့ဧကန်မှာထိုင်နေနေမောကိုတွေ့လာရတော့မြသိန်းကျူကခြေလမ်းတန်သွားပြီးမျက်စိမျက်နှာပြက်သွားတယ်ဘာလို့လဲရွာလာတာပါခဏစကားပြောလိုက်အောင်မင်းသိမ့်မကြသေးနဲ့နော်ပြီးရင်အခန်းထဲကိုလာခဲ့ပါအဲ့ဒီလိုပြောပြီးခင်မောင်ကျော်ကနေမောင်ကိုအကဲခတ်တယ်လို့တစ်ချက်ကြည့်ပြီးတော့အခန်းထဲကိုဝင်သွားတယ်။တယောက်မှများသိန်းကျော်ကနေမောင်ရှိမှလာထိုင်နေ။သူမရဲ့အမူအရလည်းအပြည့်ကျဉ်လို့မြည်တဲ့တပည့်တယောက်ကဆရာကြီးရှိကိုရောက်နေတဲ့ပုံစံမျိုးနဲ့အမူအရပြက်နေ။မျက်နှာလည်းမကောင်း။မိုးကိုရောက်ပြီးတော့ခင်မောင်ကျော်နဲ့တွေ့တွေ့သွားနေကြမှာနေမောင်နဲ့တွေ့ရမှာစိုးရိမ်နေရ။အခုတက်တက်ကိုတိုးရတာ။ကိုမောင်ရောက်နေတာအတော့ကြိုင်လား။တုံရင်နေရဲ့အတန်းကိုထိမ့်ပြီးတော့မေးလိုက်တယ်။ကောင်းနေရနေနေကြပြီအလုပ်လုပ်ရအဆင်ပြေနေပြီမဟုတ်လားပြေရပြောရမလားမပြေဘူးပြောရမှန်းမသိရနေမျက်လုံးအဝိုင်းသားနေနေမောင်ကိုကြည့်နေမင်းရလူကြုံထည့်ပေးလိုက်တဲ့ပစ္စည်းလေးတွေလာဖို့တာပါပြန်တော့မယ်အင်ဥပါမအောင်မလဲဆက်ချင်းပြန်တော့မလားရွာထွက်လာကြတဲ့ကတခါမှမတွေ့ရသေးဘူးငါအလုပ်တွေရှိနေလို့မလာဖြစ်တာပါနောက်တစ်ပတ်တွင်မင်းအင်ရပစ္စည်းလူကြုံမင်းစော်တီတို့လာပေးလိမ့်မယ်ငါမလာတော့ဟင်ဘာဖြစ်လို့လဲငါလာရင်တွေ့နောက်ဆက်ဖြစ်မှာဆိုလို့ပါမဟုတ်ဘူးကျမကကိုမောင်ထင်တယ်လို့အခြေအနေမျိုးမဟုတ်ပါဘူးကျမပြောပြစီညီမောင်ကမြာတင်ကျူမျက်နှာကိုစိုက်ကြည့်လိုက်တော့စကားရက်တန့်သွားတယ်တော်ပါတော့အရင်ကတော့နေ့ကိုရိုးသားဖြူစင်တယ်လို့ထင်ခဲ့မိအောင်အခုမှမဟုတ်မှန်သိရတော့တယ်ရွာမှာနေတည်နေကြတော့နေမိဘတွေလည်းအတော်စိတ်ထိခိုက်နေကြတယ်ကျမမာပါတယ်နေလူတယောက်နဲ့တတွဲတွဲသွားလာနေတဲ့တည်နေကြတော့ငါမယုံကျင်ခဲ့ဘူးနေပြီနဲ့ငါမိုးကုတ်ကိုမသွားဘူးအတန်တန်တားနေရဲ့ချာတို့လာတာဘာကြောင့်လဲဆိုရဲ့ဖြစ်ဦးငါအခုမှသဘောပေါက်တော့တယ်နေရဒီလိုနေချင်တာ哦ကျမကိုမောင်ထင်တယ်လို့မဟုတ်ပါဘူးမိုးကိုလိုက်လာတာကြောက်ကုန်နေမှာအလုံးလို့ရမယ်တင်လို့လိုက်လာတာမရပါတခြားတယောက်နဲ့ဒီလိုသွားလာနေမယ်မသိကျွန်
ကျမမလုပ်ပါဘူး။နေမမှာဘာမှပြန်မပြော။တကယ်ဆိုရင်ကျမတခါတည်းရွာကိုပြန်လိုက်သင့်မိမယ်။လှုပ်ပေးစရာတွေမပြီးသေးလို့လာကုန်ရတော့မှပဲကျမပြန်လာခဲ့ပါမယ်။နေမသွားခင်ကငါပြောခဲ့လေ။ပြတ်သူဘွားရောက်နေတဲ့သူတွေဟာလက်ချင်းတွဲထားတာ။ပတ်ဝန်းကျင်ကဝင်ပြီးနှောက်ရှက်ရင်ကွဲကြရတယ်။အခုနေကငါစူးစမ်းနေရတွေကိုဥပိ္ပခါပြုတ်ပြောကိုယ်လံကိုရှောက်ခဲ။မြသိန်းကျူကကာဟုသာခါရမ်းနေရင်ဒီရက်ထဲမှာငါရွေချက်တွေပြည့်ခဲ့မကြခင်ဘဝအပြောင်းအလဲလုပ်ရတော့မယ်ဒီအချိန်မျိုးမှာနေနဲ့တိုင်ပင်ခြင်းပေမဲ့အဝေးရောက်နေအလုပ်ကိစ္စကြီးမပြီးသေးပေမယ့်ဒီရက်ထဲမှာကျမရွာကိုတစ်ခေါက်ပြန်လာပါမယ်နေမောင်ကနေရာပြန်ထပြီးတော့အပေါဝါကိုရှောက်လာတော့မြသိန်းကျူကနောက်ကနေလိုက်လာရင်းနေပြောတယ်ကိုမောင်ကျမကိုအထီမလွဲပါနဲ့မာခဲ့ရတယ်လို့လဲတောင်းပန်ပါရင်ကျမကကိုကျင့်တရားကိုလဲအထီးကိုက်မခံပါဘူးနေမောင်ကဘာမှထပ်မပြောတော့ဘဲနဲ့ခြံဝါးကိုပြန်ထွက်သွားတော့တယ်ငါးချိန်ကဆုံးဖြတ်ချက်မှားခဲ့ရတခုကြောင့်ဘဝတစ်ခုလုံးထိခိုက်เสียရပြီးဖြစ်လာရပြီကိုမောင်ကလည်းအထင်လွဲသွားပြီငါတရေနေ့တိုင်းငါမိဘကြီးလည်းစိတ်ချမ်းသာမှာမဟုတ်ဘူးငါရွာကိုပြန်ရောက်ရင်တော့ကိုမောင်နဲ့အရင်လိုဘဝအခြေအနေမျိုးပြန်ရနိုင်ပါတော့မလားညာတင်ကျူကဝေကွာသွားတဲ့ချစ်သူကိုလမ်းကြည့်နေပြီမင်းမျက်ရည်ကြောင်ဝေဝါးနေရင်သူမဘဝခီးလမ်းမှာလေဝေဝါးစပြုတ်နေတာကိုလေတတိပြုတ်မိပြီမဲ့အစီအနေကလွန်သွားခဲ့ပြီညာတင်ကျူကအတော်ဖြစ်သူတော်ခင်လေးနေအိမ်မှာနေပြီးတော့အလုံးလုံးနေဟာညနေပဲအလုံးသိမ်းတဲ့အခါအိမ်ကိုပြန်သွားတော့တော်ခင်လေးရမေးညနာမကောင်းပါလားဘလို့ဖြစ်လာလို့လဲသမအလုံးထွက်ပြီးရွာပြန်နေနေအလုံးဝင်တာတလားတော့မပြည့်သေးဘူးဘလို့ကြောက်လဲသမဒီကိုလိုက်လာကုမ္ပဏီမှာအလုံးလုံးရမယ်ထင်လို့လိုက်လာခဲ့တာအခုလေကုမ္ပဏီမှာလုပ်နေရမယ်မဟုတ်လားကုမ္ပဏီမှာဆိုပေမယ့်ကိုနဲ့မသက်ဆိုင်တဲ့လူရဲ့ခေါ်ရနောက်ကနေလိုက်နေအောင်မကောင်းပုံရင်းကြီးကလည်းတမျိုးထင်တယ်ထားပွဲရောက်တော့လေရွာလာတဲ့လူပဲတွေ့သွားတော့မှပူဆိုးတယ်အခုဒီဟာတရင်နေရလေရွာမှာရှိရင်မိဘတွေပါတည်ကြတော့အတော်လေးကိုစိတ်မကောင်းဖြစ်နေညာတင်ကျူဟာစီးကြလာတယ်မျက်ရည်တွေတုပ်လိုက်တယ်ဒါကလေအလုပ်တဘောရာသွားလာနေတာပဲကိုမပိုင်ဘာမှဖြစ်ပါဘူးသမားလူလက်သူမဟုတ်ဘူးမိဘတွေသဘောတူလို့လက်ထပ်ပေးမိသူရှိရဲ့ဒီတဲ့ရင်ကိုသိရင်လေသမားအတွက်ဘလို့မှကောင်းတော့မှာမဟုတ်ဘူးဒါကြောင့်သမားရွာကိုပြန်ပြစီဒီလိုတော့မလို့ပါနဲ့ကုမ္ပဏီပိုင်ရှင်တွေကလည်းငါနဲ့အခင်မင်းရင်းနှီးကြတယ်ကြောက်ကြအခင်မင်းပြတ်ကုန်ပါမယ်နေမလို့ကျင်တော့လို့ပြန်နေလေဒီဟာအလုပ်တွေပြီးစီအောင်တော့လှုပ်ပေးပြီးတော့လာကုန်တော့မှသာပြန်မှသိတော့မှာပေါ့တော်ခင်လေးကအဲ့ဒီလိုပြောရနေအများသိန်းကျူကလည်းနောက်တက်ဘလို့မှထပ်မပြောတာတော့နေမောင်မိုးကုတ်ကပြန်ရောက်လာပြီးညနေပိုင်းချိန်မှာနေမောင်တို့အိမ်ကိုဥပဒင်ရောက်လာတယ်။ဒီချိန်ကအိမ်ရှိမှာနေမောင်တို့မိသားစု၃ယောက်စလုံးရှိရဲ့။ဥပဒင်ရောက်လာတော့နေရာထိုင်ပင်းပေးပြီးတော့ဥပရှင်ကမေးတယ်။ကိစ္စရှိလို့လားဥပဒင်။တခြားတော့မဟုတ်ပါဘူး။နေမောင်မျိုးကပြန်လာတဲ့တည်င်းကြလို့လာမေးရ။မင်းတော်တော့ညာတင်ချုနဲ့တွေ့ခဲ့လား။ဥပဒင်ကမနီမဝေးမှာထိုင်နေတဲ့နေမောင်ကိုလည်းအကဲခဲကြည့်ရင်းနဲ့လမ်းမေးလိုက်တယ်။ဟုတ်ကဲ့တွေ့ခဲ့ရပါတယ်ဝေး။တရားပေးလိုက်တာကြီးလည်းပေးခဲ့ပါတယ်။သူရောအဆင်ပြေရဲ့လား။ဟုတ်ဟုတ်ကဲ့။ညီမကစကားမဆက်တော့ဘဲနဲ့ထားတော့ကနေဥပဒေရမီးရဲ့။သူကြည်ရတာမျက်နှာမကောင်းဘူး။သူတို့ချင်းအဆင်ပြေကြရဲ့လားမသိဘူး။ဒီအခါမှာဥပရှင်ကတပြင်းချရင်နေပြောလိုက်တယ်။အမေအတိုင်းပြောရရင်တော့တိတ်အဆင်မပြေကြဘူးနဲ့တူတယ်။ဘလို့အကြောင်းရှိလို့များလဲ။သိရင်ပြောပါဦး။ခင်ဗျားတို့နဲ့ကျွန်တော်တို့တူရသွေးရင်သားရင်နေလို့နေကြတာဆိုတော့အာနာနည်းနည်းပဲပြောရတော့မှာပဲ။ပြောတာပြောပါ။တခြားတော့မဟုတ်ပါဘူး။ညာတင်းကျူကမိုးကုတ်ရောက်သွားပြီးရဲ့နောက်ပိုင်းကုမ္ပဏီကမန်နေဂျာဆိုရယ်လူတစ်ယောက်နဲ့အတော်လေးတွဲနေရင်တာဝဒီရောက်သွားတဲ့လူတွေကတွေးခင်မြင်ခဲ့တော့ပြန်ပြောကြတယ်။ဥပဒေကကုန်းဝိုင်းနဲ့ကောင်းကြီးပြတယ်။ဒီတစ်ခေါက်ကတော့ခမရတို့လူကြုံပေးလိုက်တဲ့ပစ္စည်းတွေသွားပေးနေ။ကုမ္ပဏီရောက်သွားတော့သူကိုယ်တိုင်မြင်တွေ့လာကလေးအတော်လေးစိတ်ထိခိုက်နေပုံရတယ်။ဒီဗျာကြတော့စိတ်မကောင်းကြပါဘူး။သမီးပြိုမွေးထားတဲ့မိဘတွေဆိုတာပဝင်းကြီးကမကြားစင်တော့ကြားပြီးတော့မှပဲတီးကြတာကြားရပဲဥပရှင်ကကောင်းကြီးပြတယ်ကျွန်တော်တို့မိသားစုတွေကငွေကြေးမချမ်းသာကြပါမယ်ကိုကြီးနေရာတော့တန်ဖိုးထားတတ်ပါတယ်သူမိုးကုံမှာအလုတ်သွားလို့မေးပြောတော့ကျွန်တော်အတန်တန်တားပါသေးတယ်ဒါပေမဲ့လည်းတားမရခဲ့ပါဘူးအခုတော့မဖြစ်တင်တာတွေဖြစ်လာရပြီဒီမှာရဲ့ဗျာဒီလိုအဖြစ်မျိုးတွေဖြစ်လာရပြီခင်ဗျားတို့အပေါ်မှာတော့အခင်အမင်မပြတ်ပါဘူးဗျာဥပဒေကကောင်းကြီးပြပြီးတော့ညစီမျက်နှာမကောင်းစွာနဲ့နှုတ်ဆက်ပြီးပြန်သွားတယ်။နောက်တစ်ပတ်ခန့်ကျတော့မြသိန်းကျူပြန်ရောက်လာတယ်။သူမှချန်နေဝင်လာတော့အိမ်ရှိကွင်းပြေပေါ်မှာနီးထိုးနေဥပဒေရလေးတစ်ချက်လန်းကြည့်ပြီးတော့
တွေ့တွေ့တူတူပါမှမပြောဘဲနဲ့လှုပ်လှဲစားအလုပ်ကိုဆက်လုပ်တယ်။အိမ်ထဲရောက်တော့မိခင်နဲ့တွေ့ရနေပါ။ပါလာတဲ့စားတောက်စရာတွေပေးနေမေးရတယ်။အမေတို့နေကောင်းကြရဲ့လား။တော်မြမေကခေါင်းငိတ်ယုံသာငိတ်ပြတယ်။အိမ်နောက်မြသိန်းကျူဟာနေမောင်တို့အိမ်ဘက်ကိုထွက်လာရတယ်။လမ်းမှာစောတိနဲ့တွေ့ရဲ့။နေခဏပြန်လာလား။ဘယ်သွားမလို့လဲ။ကိုမောင်တို့အိမ်သွားမလို့သူရှိရမို့လား။ရှိရဲ့။စောစောငါနဲ့တော့တွေ့ခဲ့သေးတယ်။အဲ့ဒီလိုပြောနေဆက်လျှောက်လာတော့နေမောင်တို့အိမ်ရောက်တော့နေမောင်နဲ့မတွေ့ရပါနဲ့။မိခင်ပြေသူတော်ချင်းမျိုးသာတွေ့ရတယ်။မြသိန်းချူခဏပြန်လာလား။ဟုတ်ပါရဲ့တော့။ကျွန်မကိုမောင်နဲ့တွေ့ချင်လို့ပါ။စောစောကတော့ခြံထဲမှာစောတီနဲ့စကားပြောနေတာတွေ့သေးရဲ့။အခုတော့ဘယ်ရောက်သွားပြီလဲမသိဘူး။အဲ့ဒီလိုပြောနေခြံဝင်းအတွင်ကိုလိုက်လံရှာဝေပြီးမိလေ။အေးအေးအောင်မတွေ့ရနဲ့လက်လျှော့လိုက်ရတယ်။သူငါနဲ့မတွေ့ချင်လို့တမင်ရှောင်နေရပဲဖြစ်မယ်။အဲ့လိုတွေ့မိရနဲ့တော်ချင်းမျိုးမှားထားခဲ့ပြီးတော့ပြန်လာခဲ့တယ်။ဒီနေရာတနေ့လုံးညီမောင်ရောက်လာမလားဆိုပြောညှို့နေပြီမြင့်လေနေဝင်သွားတဲ့အတိုင်းပေါ့မလားဦးညီအောင်ပိုင်းအချိန်ရောက်တော့မှမြသိန်းကျူကဖခင်ဖြစ်သူမိရတယ်အဖေကျမကိုဘာဖြစ်လို့စကားမပြောရလဲတဲ့အခါဥပဒေကကိုင်းရနေရနေပြန်ပြောတယ်ငါတို့မိသားစုတွေကဆင်းရဲပြီမြင့်ကိုကျင့်နေရပြက်ပြားတဲ့အလုပ်မျိုးဆိုဘာတခູ້မှမလုပ်ခဲ့ဘူးကျမကဘာတွေလုပ်ခဲ့မိလို့လဲနေကလွတ်လပ်သူမဟုတ်ဘူးမိဘတွေကသဘောတူလို့လက်ထပ်ပေးမဲ့သူရှိပါရဲ့နိ။မိဘတွေရဲ့မျက်ကွယ်မှာတခြားတယောက်နဲ့တပူပူတွဲတွဲသွားလာနေတာတင်းတော်တယ်လို့လား။ကျမကအဖေတည်တဲ့လူမျိုးမဟုတ်ပါဘူး။အလိုသဘောအရာသွားလာနေရပြီမိ။ကျမရဲ့ကိုကျင့်နေရတော့အထီးမခံပါဘူး။အဲလိုငိုတမ်းပါတဲ့အတန်နဲ့ပြန်ပြောတယ်။ဒါကကိုဘက်ကပြောတဲ့စကားပဲ။ပဝင်းကြီးအမင်းကတော့နေပြောသလိုမျိုးလက်ခံမှာမဟုတ်ဘူး။အခုရောဒီတရင်နေရတေရွာလုံးမကြားစီရင်ဆုံးဖြစ်နေပြီ။ဥပရှိန်တို့ကလည်းတိလို့ငါနဲ့တွေ့တော့ပြောလိုက်ကြသည်သူတို့လည်းအတော်လေးစိတ်မကောင်းဖြစ်နေလားညာတင်ကျူကတော့စီကြလာတဲ့မျက်ရည်တွေတော့မတုံနိုင်တော့ဘူးနေမိုးကမှအလုသွားလို့မပြောတော့မတင်းလို့ငါတားခဲ့ပြီမရခဲ့ဘူးအခုတော့မဖြစ်တင်တာတွေဖြစ်လာပြီညို့ငါတခါလေးပြောလိုက်မယ်ညာတင်ကျူကထိတ်လန့်စွာကြည့်လိုက်တယ်မိဘတွေရဲ့မျက်နှာကိုမကြည့်တော့ဘူးကိုထင်နဲ့လမ်းကိုရွေတော့မယ်ဆိုရင်တော့ငါတို့မိဘစိရင်ရဖယ်ထုတ်ပြီးဝေးရမှာသာနေပြီးတော့အဖေရေသမီးမားပါလေဒီလိုတော့မလုပ်ပါနဲ့။ကျမအဖေမကြိုက်တဲ့အလုပ်တွေကိုလည်းဆက်မလုပ်တော့ပါဘူး။အဲလိုပြောပြီးဖခင်ပြည့်သူကိုဖတ်ပြီးငိုတယ်။ဥပဒေအရဝန်းနေနေတဲ့အတန်းနဲ့ဆက်ပြောတယ်။ဘဝလက်တွဲဖို့ချင်းချင်း။ဒါမှမဟုတ်ဘဝတစ်လျှောက်လုံးလက်တွဲသွားဖို့ရည်စူးထားကြတယ်။သူ့အချင်းချင်းဆိုတာတုံနဲ့တူသစ္စာရှိရတယ်။တစ်ဖက်သားစိတ်ထိခိုက်အောင်လည်းစိတ်ထင်ရမလုပ်ရအောင်။စိတ်ဆိုးနေတောင်းပန်လို့ရနိုင်တယ်။စိတ်နာသွားရင်တက်တက်စာနိုင်ခွေတဲ့အဖြစ်မျိုးရောက်တတ်ကြတယ်။ကျမမားခဲ့တာကိုတောင်းပန်ပါရဲ့ဖေ။ကိုမောင်နဲ့တွေ့နေသူကျင်းနေတဲ့အထီကိုတောင်းပန်ပါမင်းဥပဒေရဘာမှပြန်မပြောတော့ခင်ညာမြသိန်းကျူကလည်းနေမောင်နဲ့တွေ့ဆုံနေကြမေစီမင်းအောက်မှာခုံပေါ်မှာထိုင်နေမိုးလင်းခဲ့ရတယ်နင်းဆက်တရားလည်းပဝင်းကြီးတဝိုင်းဖုံးလွှဲထားပြောတဘောဝါအေးနေပြီမင်းသူမရင်ထဲမှာတော့မအေးမြအောင်အဖေကဘောကလွတ်တွဲပေါ်ချင်းချင်းတစ္ဆာရှိရမယ်တဲ့ငါဘက်ကတစ္ဆာမပြတ်ပါမင်းတစ္ဆာပြတ်တဲ့အခြေအနေမျိုးရောက်ခဲ့ရတယ်ဘဝလွတ်တွေပေါ်ရေချင်းချင်းစိတ်နာမလို့ရဘူးဆိုပေမယ့်ငါကတော့စိတ်နာလုံးမိသွားပြီဒါကြောင့်သူဒီမှာရှိနေရတာငါ့ကိုလာမတွေ့တော့တာဖြစ်မှာပါမာရီနဲ့ဆုံးဖြတ်ချက်တစ်ခုကြောင့်ဘဝမှာထိခိုက်နေနာမှုတွေအများကြီးပေးရတော့မယ်ထင်ပါရဲ့ဒီအတွေ့အကြုံကအတွေ့အရင်မှာပဲပဲ့တင်ထက်လျက်ရှိနေတာပဲ့တင်ထက်တဲ့အတန်တွေကလည်းနှလုံးသားကိုထိခိုက်နာကြအောင်ပို့တိုက်နေတယ်လို့ပဲတကယ်တော့မြာတင်ကျူဟာမိုးကိုမျိုးကိုထပ်မသွားကျင်တော့ဒါပေမဲ့လှုပ်လက်စားအလုပ်တွေကိုလက်ဆက်တက်ဖို့အတွက်ကုမ္ပဏီကိုတစ်ခေါက်ပြန်သွားရတယ်။နောက်ထပ်15ရက်ခန့်ကြာပြီးမှအလုပ်အားလုံးလက်ဆက်သိမ်းပြီးတော့အလုပ်ကထွက်တယ်။မင်းဘာဖြစ်လို့အလုပ်ကထွက်တာလဲ။လာစားနေလို့လား။လာစားနေမင်းလူချင်းတလို့တို့ပြီးမင်းအလုပ်တော့မထွက်ပါနဲ့။ခင်မောင်ကျော်ကပြောလိုက်တယ်။ကျမလှုပ်ထွက်တာငွေကြောင်းမဟုတ်ပါဘူး။ကိုနဲ့မသက်ဆိုင်တဲ့ယောက်ျားတစ်ယောက်ရဲ့နောက်ကတကောက်ကောက်လိုက်နေအောင်သဘောမကျလို့ထွက်တာပါ။ဟမ်။ကျမလှုပ်လက်တဲ့သူမဟုတ်ဘူး။အကြခင်နဲ့ထက်တော်မဲ့တက်ဆိုင်သူရှိရင်ဒါကြောင့်ဘလို့မှဆက်နေလို့ကအစီမပြေတော့လို့ရွာကိုပြန်တော့မှာပါမိနစ်လက်ထက်မဲ့သူကတလောကဒီကိုလာသွားသေးရဲ့မို့လားညာတင်ကျူကဘာမှပြန်မပြောဘဲနဲ့ပြန်ထွက်လာတယ်မိုးကုံမျိုးမှာ15ရက်ကြာပြီးတော့ရွာပြန်ရောက်တော့မိခင်ပြည့်သူကပြောတယ်ကိုတနေ့ကနေမောင်ရောက်လာတယ်သူဘာတွေပြောသွားလဲမင်းသူမန္တလေးမှာအလုသွားလို့တော့မှာမို့ငါတို့လာပြီးနှုတ်ဆက်သွားတာမင်းကလည်းနှုတ်ဆက်သွားတယ်လို့ပြောသွားသေးရဲ့ညာတင်ကျူကတပြင်းချလိုက်တော့တယ်သူမအနေနဲ့နေမောင်နဲ့တွေ့ကျင်းနဲ့အောင်တောင်းပန်ချင်ပြီမင်းအခွင့်မသာတော့လीသူမမိုးကုတ်ထွက်သွားစင်ရပဲကျန်ကင်းနေမောင်ဘက်မှာဘယ်လောက်ခံစားရမှာမတွေးခဲ့မိဘူး
အခုနေမမသူ့ကိုထားခဲ့ပြီးအဝေးကိုထွက်သွားခဲ့ပြီ။ဒီအခါမှပဲထွက်သွားသူထံကျရင်ခဲ့သူရဲ့ခံစားချက်ကပိုပြင်းတော့လေကိုကျင်းစာမီရောရင်လေ။ဒီနေ့ရောစောတီနဲ့တွေ့ရတယ်မေးရတယ်။စောတီကိုမောင်နဲ့တွေ့သေးလား။သူမန္တလေးပြောင်းသွားတဲ့ကောင်မတွေ့ရတော့ဘူး။သူဟိုမှာဘာတွေလုပ်နေလဲ။စောတီကတပြင်းချလိုက်ပြီးမှပြောတယ်။နေမမကအရင်ဘဝအခြေအနေမျိုးမဟုတ်တော့ဘူး။ပြောင်းလဲသွားပြီ။နေမိုးကုတ်မှာအလုတ်သွားလုပ်နေတဲ့အချိန်မှာသူကကွေးပင်ကူဘက်ကနေပြီးတော့တန်ဖိုးရှိရဲ၆တပ်ဝင်ရခဲ့တယ်။မန္တလေးမှာရောင်းလိုက်တာအတော်လေးရခဲ့တယ်။ညာတင်ကျူဟာကောင်းကြီးပြတယ်။သူမန္တလေးသွားတာဟိုမှာပြောင်းနေဖို့အစီအစဉ်လေးသွားလုပ်နေတာ။နေရာထိုင်နေနေအစီအစဉ်မေ့တော့သူမိဘတွေပါမန္တလေးမှာခေါ်ထားလိုက်မိ။သူကရွာကိုပြန်မလာတော့ဘူးလား။မလာတော့ဘူးတင်နေ။သူမန္တလေးသွားခင်နေတော့မိဘတွေစီမှာခွင်တောင်းပြီးတော့နေဦးပါ။တပါးလေးခေါ်သွားဖို့ငါတို့ကပြောပြသေးရဲ့။ဒါပေမဲ့နေရမိုးကုတ်မှာရောက်နေလို့အတွေးဖြစ်တော့အဖြစ်မေးငါနေတို့အတွက်စိတ်မကောင်းပါဘူးဘယ်တက်နိုင်ပါမလဲဟာငါသူ့ဘောမှာတိစ္ဆာမပြတ်ခဲ့ပြီမေးတိစ္ဆာပြတ်တယ်လို့ခြေနေမျိုးရောက်ခဲ့တော့သူ့ဘက်ကကြည့်ရင်အထင်လွဲစရာကြီးဖြစ်ခဲ့တာပေါ့ဒါတော့ငါဘက်ကမှားတာဆိုတော့ကံတရားပေါ့လေသူနဲ့ငါနဲ့ကလေရည်စက်မကုန်သေးရင်တော့ပြန်တွေ့ရအောင်ပါပေါ့အဲ့ဒီလိုပြောပြီးစော်တီလေးစိတ်မကောင်းစွာနဲ့ပြန်ထွက်သွားတယ်ညာသိန်းကျူဘက်ကတော့အမားတကူအတွက်ကံတရားမှတပါအာကိုစရာမရှိရတဲ့အခြေအနေမျိုးရောက်နေရင်နေမောင်တယောက်ရွာထွက်သွားခဲ့တာလေ၃လကျော်လောက်ဖြစ်ပြီမင်းတရင်မကြရသေးဘူးတနေ့ရောမြသိန်းကျူတို့အိမ်ကိုဥပရှိနေတော်ချင်မီတို့ရောက်လာတယ်ဥပတင်ကျွန်တော်တို့မန်လေးကိုပြောင်းတော့မှာမို့လေလာပြီးတော့နှုတ်ဆက်တာပါဇေမျိုးသားချင်းတို့လိုနေခဲ့ကြပြီမှာအခုလိုခွဲကြတာစိတ်မကောင်းပါဘူးဗျာဒီလိုပေါ့လေပြောရမှာမနေတော်ရမှာနေဆိုရင်စကားလိုပဲတင်တော်ရမှာနေရမှာပေါ့တတက်မောင်နေမောင်ရောမယ်လီမှာအလုပ်ကံစီမီးရလားဟုတ်ကဲ့ပြပါရင်သူနဲ့တွေ့ရင်လေကျွန်တော်တို့မိသားစုကတတိရတဲ့အကြောင်းတွေလေးပြောပြပေးပါဟုတ်ကဲ့ခင်ဗျားတို့ရွာမှာမနေကြတော့ဘူးဆိုရင်ကျွန်တော်တို့လည်းမကြခင်မှာတနည်းအားဖြင့်ရွှေပြောင်းနေကြဖို့တော့စိတ်ကူးရှိပါတယ်ကောင်းပါရဲ့ရေစက်မကုန်သေးရင်တော့ပြန်လေစုံတွေ့အောင်ပါပါကဲသွားတော့မယ်နော်ညာတင်ချူစိတ်ထဲမှာတော့နောက်ထပ်နေမောင်နဲ့ပြန်မတွေ့ရတော့လို့ထင်မိရင်နေမောင်မိဘတွေရွာမှာရှိနေစဉ်ဟာတနည်းနည်းပြန်တွေ့ဖို့လေမျှော်လင့်ချက်ထားလို့ရနိုင်သေးရဲ့အခုမိဘတွေရပါမရှိရင်တော့တွေ့ရတော့မှမဟုတ်ဘူး။ညာတင်းကျူကလေးရွာကိုပြန်ရောက်ကြတဲ့အခါအပြင်ကိုမထွက်တော့ဘဲနဲ့အိမ်ထဲမှာသာအနေများတယ်။အချိန်အားရင်နေမောင်နဲ့ဆုံတွေ့နေတာအိမ်အနောက်ဘက်မှာရှိတဲ့မယ်စင်ပင်အောက်မှာခုံတန်းပေါ်မှာတရားဟုတ်ထဲထိုင်နေလေးရှိတာ။တနေ့ရောဥပဒင်ကပြောတယ်။ငါတို့ဒီရွာပြောင်းကြမယ်။ပြည်စည်းရေးတိန်းစရာရှိတာတိန်းထားကြပြီ။ဘယ်နေရာဘယ်ရွာကိုပြောင်းမှလဲလို့မေးရတယ်။ပြန်မပြောညာတင်းကျူကတော့ငင်းစင်ကလေးကနေလာခဲ့တဲ့နေရာစုံခွာသွားတော့မယ်ဆိုတဲ့အတွက်စိတ်မကောင်းဖြစ်မိပြီမင်းသူမအနေနဲ့ဘာမှမတက်နိုင်ဘူးနောက်တနေ့မနက်စောစောပြောင်းရပါမယ်ကားရောက်လာမယ်ပြောရနေညာဘက်မှာလိုအပ်တဲ့ပြည်စီအားလုံးကိုလည်းထုတ်ပိုးပြင်ဆင်ထားတယ်ပြည်စီတိမ်မျောညာတင်းကျူကမယ်စင်ပင်အောက်ကိုသွားပြီးတော့ခုံတန်းလေးအကလေးကိုကြည့်ပြီးပြောတယ်ကိုမောင်ညီမဒီနေရာသွားတော့မယ်နောက်တစ်ခါပြန်ရောက်လာမယ်ဆိုတာမသိနိုင်တော့ပါဘူးဒီခုံတန်းလေးအလေးမှာကျမတို့နှစ်ယောက်ချစ်သူဘဝနဲ့ပျော်ရွှင်ခဲ့တာတွေကျမဘယ်တော့မှမမေ့ပါဘူး။ဝိုင်းတက်လာတဲ့မျက်ရည်စာတွေကိုတုတ်ပြီးမှဆက်ပြောတယ်။ကျမကိုမောင်အပေါ်မှာတကယ်ချစ်ခဲ့တာပါ။ကိုမောင်ကလည်းပြီးတခြားဘသူကိုယ်မှစိတ်ထဲမှာလည်းအဝေးမခံပါဘူး။ဒီခုံတန်းလေးအလေးကိုတက်တည်ဖြစ်ထားပြီးတော့ကျမပြောခဲ့ခြင်းနဲ့စကားတကွန်းရှိပါတယ်။အဲ့ဒါကိုမောင်အပေါ်မှာဘယ်တော့မှသိစာမပြတ်ခဲ့ဘူးဆိုတော့ကိုမောင်ယုံကြည်ပေးပါ။ယုံကြည်ပါတယ်။မမျိုးလေးနဲ့စကားတန်ကြားနဲ့အလန်တကြားလှည့်ကြည့်လိုက်တော့မျက်နှာပေါ်မှာမျက်နှာဖုံးစွတာရဲ့လူတယောက်ကိုတွေ့ရနဲ့မျက်လုံးပြူးသွားတယ်။ရှင်ဘယ်သူလဲ။ငါဘယ်သူလဲဆိုတာနောက်တော့သိရမှာပါ။အခုမင်းကိုလာခေါ်တာ။ငါနဲ့လိုက်ခဲ့ပြီးတော့။အိုးဘာကြောင့်လာရမှာလဲ။ညာတင်ကျူကဒီနေရာပြန်ထွက်ဖို့ပြင်တော့မျက်နှာဖုံးစွထားသူကအနာရောက်လာပြီးတော့မေးစေးစွထားတဲ့ပေါ်ဝါနဲ့မျက်နှာအုပ်လိုက်တယ်။ဒီအချိန်ဒီမှာပဲမြသည်ကျူဟာအော်ဟစ်အခုညီတောင်းလိုက်တယ်။ကေကေကြပါ။မဲစီမီရှိရဲ့နေရာနေနေနဲ့အနေငယ်ဝေးရနဲ့အိမ်ပေါ်ကနေပြည့်စည်တိန်နေရဲ့ဥပတရားခက်တဲ့တဲ့ကြားလိုက်တယ်။နေသမီးအော်တယ်များလား။ဟုတ်မင်းမထင်ပါဘူး။ဟိုချုပ်တော့မင်းငါသွားကြည့်လောက်မင်း။ဥပတရားတို့တဲ့ချောင်းကိုယူပြီးမဲစီမီရှိရာကိုထွက်လာတယ်။ဒီနေရာရောက်တော့မြသည်ကျူကိုမတွေ့ရတော့ဘူးနေ။ထိုင်ကုန်အနီးမှာကြွကြံခဲ့တဲ့မြသည်ကျူစီရဲ့ဖက်နဲ့တစ်ဖက်ကိုသာတွေ့ရနေ။အနီးပတ်ဝန်းကျင်ကိုလိုက်ကြည့်ရော်လည်းမတွေ့ရတော့ဘူး။ဒါကြောင့်အိမ်ဘက်ကိုခတ်တုတ်တုတ်ပြန်လာပြီးတော့တော်များမီကိုပြောပြလိုက်တယ်။ဒီအခိုက်မှာကားလန်းရှိရဲ့နေရာဘက်ကခြေကားတစ်စင်းမောင်းသွားတဲ့ဆက်တံကိုခက်တဲ့တဲ့ကြားလိုက်တယ်။နင့်သမီးမတွေ့တော့ဘူး
ဒီလိုဆိုရင်ဒီတိုင်းနေလို့မရဘူး။မောင်နေမောင်ကိုအကျိုးကြောင့်ပြောပြအောင်ပါပေါ့။အဲ့ဒီလိုပြောနေဥပဒေဟာနေမောင်တို့အိမ်ကိုထွက်လာတယ်။နေမောင်ကလည်းမနေ့စောစောကတည်းကရွာထဲမှာရှိရဲ့နေအိမ်ကိုပြန်ရောက်နေတာ။ပြန်လာတဲ့အကြောင်းကလည်းဥပဒေတို့မိသားစုကိုမန္တလေးကိုခေါ်သွားဖို့အတွက်ပါ။ဒီအကြောင်းတော့ဥပဒေတရားနဲ့သာတွေ့ပြီးတော့ပြောပြခဲ့ရတယ်။ဥပဒေဟာအိမ်ပြောင်းမှုစီစဉ်နေတာ။ညာတင်ကြီးကိုတော့အန်အော်ဝန်သွားသွားစီဖို့နောက်မှအတိပေးမယ်လို့စိတ်ကူးထားတော့အတိမပေးဘူး။ဥပဒေရောက်သွားတော့နေမောင်ကလည်းစော်ဒီငမဲအောင်တို့နဲ့အတူပြည့်စည်ရေးသိမ်းနေဟာအိမ်ရှိမှာတော့နေမောင်စည်းလာတဲ့လီရိုဘာကာတစီရက်ထားတယ်။ဥပဒေကိုမြင်တော့နေမောင်ကမင်းဦးကြည့်ဘာဖြစ်လို့လဲ။ညာတင်ကြီးတော့မရှိတော့ဘူး။မယ်စင်အောက်မှာထိုင်နေတဲ့လူစိုးတွေဖမ်းခေါ်သွားနေတယ်တွေ့တယ်။အော်တန်ကြောက်လို့သွားကြည့်တော့ဖက်နဲ့တစ်ဖက်ပဲတွေ့တော့တယ်။ဟမ်။စော်စော်ကတော့လမ်းဘက်ကကားတစီမောင်းထွက်သွားတာကြားလိုက်တယ်။ကားနဲ့တင်ခေါ်သွားတာပြင်မင်းကားဟာဘယ်ဘက်ကိုမောင်းတော့ ਆ လဲမျိုးဘက်ကိုမောင်းတော့ ਆ ကြားလိုက်မင်းဒါကြောင့်နေမောင်ဝါစောတီငမင်းဟာဥပဒေုံမှာကားပေါ်တင်ပြီးတော့ကားနဲ့ထွက်လာတယ်သူခေါ်လာတဲ့ကားကလေကားမောင်းသမားပါနဲ့အဆင်ပြေဟာအချိန်ကလေးညာဘက်ပိုင်းချိန်ရောက်နေပြီဖြစ်တာတော့ကားလမ်းပေါ်မှာအသွားလာရှင်းနေလမ်းတဲချောက်လို့ချိန်နေကြည့်ရောလဲထူးခြားမှုမတွေ့ရဘူးလမ်းပေါ်မှာကားတစ်စီးမှမတွေ့ရဘူးအဲ့လိုနဲ့မိုးကုတ်ရောက်သွားတယ်မိုးကုတ်ရောက်တော့ရဲစခန်းဝင်ပြီးအမှုဖွင့်ကြတယ်ပြီးမှမြသိန်းကျိုအလုပ်လုပ်ခဲ့တဲ့ကုမ္ပဏီဝင်ပြီးတော့မန်နေဂျာနဲ့တွေ့လို့ကြောင်းပြောတော့အဆောင်ဖြစ်သွားပြောတယ်။မန်နေဂျာမရှိဘူးဗျ။ခွင့်ယူပြီးတော့ရွာပြန်သွားတယ်။သူနေရင်ရွာပဲမှာလဲ။ဒီရတော့ရင်မဝေးပါဘူး။မြားရောက်ကုန်ရွာဆိုရင်တော့ဘယ်သူမေးမေးရပါလဲ။ဒါကြောင့်ပြန်ထွက်လာတယ်။အဲနောက်ရဲစခန်းကိုတစ်ခေါက်ပြန်ဝင်ပြီးတော့အကျိုးအကြောင်းပြောပြပြီးတော့ပလိန်နှစ်ယောက်ကိုပါခေါ်ပြီးတော့ကားပေါ်တင်ပြီးမြားရောက်ကုန်ရွာဘက်ကိုမောင်းခဲ့တယ်။အချိန်အားဖြင့်ညနေပိုင်းချိန်ရောက်နေပြီ။ဒီချိန်ရောက်တော့မြသိန်းကျူကလည်းမေးသေးပေပြီးတတိပြန်ရလာတယ်။နေရာမှာထပြီးကြည့်လိုက်တော့အခန်းတစ်ခန်းတွင်ကိုရောက်နေမှသိရတယ်။ထိမ့်လန့်သွားတယ်။အခန်းကလည်းပြင်းအောင်အိမ်တဲ့အိမ်ရဲ့အပေါ်ထက်အခန်းမှာတကားကြီးပိတ်ထားတာကြောင့်လဲထွက်ပေါက်မရှိရဲ့အခန်းဖြစ်တာနဲ့ပထမတော့ကြောက်မိရဲ့။နောက်တော့စိတ်ကိုတည်ငြိမ်အောင်ထားပြန်စဉ်းစားကြည့်ရဲ့။ငါ့ကိုဘသူခေါ်လာလဲ။မေးစင်ပေးအောက်မှာအတန်ကြားလိုက်တာခင်မောင်ကျော်အတန်နဲ့တူတယ်။ကြောက်ကုန်နေမှာအလုံးလုံးနေကြရ။ "तू ကငါ့ကိုသဘောကျနေဟာဆို"မရရရဲ့နေနဲ့ကြံ့စီရဖြစ်မီအဲဒီလိုတွေးမြနဲ့အတော်လေးစိုးရင်စိတ်ဝင်လာမီရဲ့ဒီလောက်ဆိုရင်ငါမရှိတော့တာအဖေတို့တိလောက်ရောပေါ့ဒါပေမဲ့လူကြီးကြီးဆိုဘာမှတက်နိုင်မှာလည်းမဟုတ်ဘူးကိုမောင်ကလည်းအဝေးရောက်နေတယ်။တပြင်းတစ်ချက်ချလိုက်ရင်လည်းအဲဒီလိုတွေးရဲ့ငါဘွားကင်မဲ့သူမရှိရဲ့ဘွားမျိုးဖြစ်နေပြီရဲ့အတော်ကြောင့်မှပြန်တွေးကြနေသူ့မိမဘွားရောက်နေတော့ပြီဒီလိုတော့အဖြစ်မခံတော့ဒီနေရာမှာအကျန်းဖန်နေလေထူးမှမဟုတ်ဘဲနဲ့အတူတူတန်နိုင်သမျှအချိန်ဆွဲထားပြီးမှပဲအခွင့်အရေးရအောင်ကြံစီရမယ်။စိတ်တရနေဆုံးဖြတ်ချလိုက်တော့တယ်။အဲ့ဒီလိုတွေးတော့နေစမှာအခန်းတကားချက်ကပွင့်သွားပြီးလူတယောက်ဝင်လာတယ်။ခင်မောင်ကျော်။ရှင်ပါကြောင့်ဒီလိုလုပ်တာလေ။မင်းကိုချစ်လို့မရရအောင်ကြံစီရပါ။ငါ့ကိုခွင့်လို့ပါ။ရှင်ကမိန်းကလေးတယောက်ရဲ့အချစ်ကိုဒီလိုယူလို့ရမယ်လို့ထင်နေလို့လား။ဒါပေမဲ့မင်းကငါ့ကိုမချစ်ဘူးလေ။ဒီလိုမှမလုပ်ရင်ဘယ်ရမှာလဲ။မင်းမှချစ်သူရှိရင်မဟုတ်လား။သူနည်းကလမ်းခွဲခဲ့ပြီးပါပြီ။ဘာဖြစ်လို့လဲ။မိုးကုတ်မှာအလုံးလို့တော့ရှင်နဲ့တွေတွေသွားလာနေအောင်အထင်လွဲရနဲ့လမ်းခွဲလိုက်တာပဲအခုတော့ရွာမှာတော့မရှိတော့ပါဘူးမန္တလေးပြောင်းသွားတာတော့ကြပါပြီကောင်းတာပေါ့ကျမမိုးကုတ်မှာရှိနေရတော့ကျမအတော်ရှင်နဲ့ပတ်သက်တဲ့အကြောင်းတွေပြောပြီးတော့နားချခဲ့ပူရေဒီတော့မင်းတဘောကဘလို့ရှိလဲပထမတော့အရင်ချစ်သူရှိနေရောမစင်းစားခဲ့ဘူးသူ့ဘက်ကတဘောထားသေးပြီးတော့စိတ်ဆက်ထားဖြတ်ပြီးရဲ့နောက်မှာတော့ရှင်နဲ့ပတ်သက်တဲ့အကြောင်းတွေကိုစဉ်းစားသင့်တယ်လို့တော့စဉ်းစားဖြစ်ပါတယ်ဒီစကားကြတာငါတကယ်ပဲဝန်သားပါတယ်ဒီလိုစဉ်းစားနေအောင်ပါဒီလိုအတ္တမကျန်စီရောစိတ်မကောင်းဖြစ်မိရတော့အမှန်ပဲညာတင်ကျူကဝန်နေနေအတန်းနဲ့ပြောလိုက်တယ်မင်းဘက်ကဒီလိုစဉ်းစားနေရမသိလို့ဒီလိုကျန်စီမိရငါ့ကိုခွန်းလို့ပါညာတင်ကျူငါဘက်ကဘယ်လိုလုပ်ပေးရမလဲပြောပါရှင်ကျမတို့တကယ်ချစ်တယ်ဆိုရင်မိဘရင်းနဲ့လက်ထပ်อยู่ပေါ့ဒီလိုလို့ရင်မိဘတွေကလက်ခံမှာမလားကျမမိဘတွေကသဘောထားမစိုးပါဘူးကျမကလက်ခံနေဆိုရင်သဘောတူပေးမှာပါရှင်မမိဘတွေရှိရင်မို့လားအမေပဲရှိရင်မနေ့လင်းတော့ကျမမိဘတွေကိုအကျိုးအကြောင်းပြောပြောဒီကိုခေါ်လာပါဒီရောက်တော့နှစ်ဖက်မိဘတွေရှိမှရှင်နဲ့လက်ထပ်ပါမယ်အဲ့ဒီလိုပြောနေခင်မောင်ကျော်ကလည်းရှေ့တိုးလာပြီးတော့ညာတင်ကျူကိုပွေဖက်ဖို့ပြင်တော့တားစီထားလိုက်တယ်ကျမတဘောပြောပြီးလင်းကျမအကြံဖက်တာမနှိမ့်တတ်ဘူးရှင်ဒီလိုအကြံဖက်လာမယ်ဆိုရင်ကျမတဘောထားပြောင်းလိုက်မယ်နေ့ပြန်လက်ထပ်ပြင်တော့ရှင်တဘောပေါ့ကောင်းပါပြီကွာမင်းတဘောမကြမလို့တော့ပါအဲဒီလိုပြောဆိုပြီးတော့အခန်းပြင်ဘက်ကိုပြန်ထွက်သွားတယ်။ညာသိန်းကျူအတွက်တော့ပထမအဆင့်အနေနဲ့အောင်မြင်သွားခဲ့ပြီ။နေမောင်တို့ကမြားရကုံရရောက်တော့သူတို့စီးလာတဲ့ကားကိုတနေရာမှာရပ်ထားခဲ့ပြီ။တရတားရှောက်သွားကြတယ်။တ
တနေရာရောက်တော့စံဝင်နေမှာခြေကားတစ်စိမ်ညှက်ထားတာကိုတွေ့ရနေတိုင်မီမျောရှေးပေါက်နောက်ပေါက်တွေကိုလည်းနေရာယူလိုက်တယ်အိမ်တော်ဥပဒေတယောက်တည်းအိမ်ရှိခြံတကားပေါ့ဟုသွားပြီးတော့အသံပြုတ်လိုက်တယ်အိမ်ရှင်တို့အိမ်ရှင်တို့အဲ့ဒီလိုအော်ကတော့အိမ်အောက်ကနေလူတယောက်ထွက်လာပြီးတော့မြေအချိန်မတော်မှဘာကိစ္စရှိလို့လဲခင်ဗျားဘယ်လိုလဲကျုပ်နာမည်ဥပဒေမှာညာတင်ကျုပ်ပေးပါအဲ့ဒီလိုပြန်ပြောရနေလာထွက်မေးသူကအံ့ဩသွားတယ်ခင်ဗျားတယောက်ထဲလာတာလားဘယ်သူပါသေးလဲတယောက်ထဲလာတာပါဘယ်သူမှမပါပါဒီနေရာကိုဘလို့တိပြီးရောက်လာနေကျုပ်သမီးလေးပြောလို့လိုက်ဆိုင်နေကုမ္ပဏီကိုရောက်သွားပြီးတော့မြေရောဒီမှာရှိရလို့ပြောပြီးတော့သူတို့လိုက်ဖို့ပြီးလို့ရောက်လာပါဥပဒေစကားကြောင့်ထွက်မေးသူဟာအိမ်ထဲပြန်ဝင်သွားပြီးရင်တော့ခင်မောင်ကျော်ထွက်လာပြီးရင်တော့ဥပဒေကိုအိမ်ထဲခေါ်သွားတယ်အိမ်ထဲရောက်တော့မှပြောတယ်ညာတင်ကျူကကျွန်တော်နဲ့ခိုးရလိုက်လာပါသူ့လည်းအတမခေါ်လာတာမဟုတ်ပါဘူးအခုဦးလေးရောက်လာပြီဆိုတော့ဒီညမှာပဲလက်ထပ်ပေးပါလက်ထပ်ပေးဆိုလဲပေးရမှာပေါ့ဒါပေမဲ့ငါ့သမီးနဲ့တွေ့ပြီးတော့သူ့တဘောတော့မေးပြသည်သူ့နဲ့တွေ့ပြသည်အဲ့ဒီလိုပြောတော့မှခင်မောင်ကျော်ကလည်းအပေါ်တဲ့အခန်းထဲမှာထားတယ်ညာတင်ကျူကိုခေါ်လာပြီးဥပဒေနဲ့တွေ့ပြီးတော့ဥပဒေဟာမေးရင်နေသဘောတူလို့သူနဲ့လိုက်လာလားညာတိကျူကမမျော်လင့်မဖခင်ဖြစ်သူနဲ့ပြန်တွေ့ရနေအားရှိသွားပြီးကောင်းခါပြရဲစောစောကကျွန်တော်နဲ့လက်ထပ်ပါမယ်ပြောတယ်ဒီလိုပြောရင်တော့မင်းသဘောကျတိုင်းလက်ထပ်ပေးပါမယ်ဒါပေမဲ့ငါတယောက်ထဲလာတာမဟုတ်တော့အသည့်တက်တည်းကိုခေါ်လိုက်ပြရစီအဲ့ဒီလိုပြောပြီးအတံပြုတ်လိုက်တော့အရှိပေါမှာပလိန်နှစ်ယောက်နဲ့ငမင်းအောင်တို့ဝင်လာပြီးတော့လင်းအောက်ထပ်မှာရှိနေတဲ့လူနှစ်ယောက်ကိုလက်ထိတ်ခတ်ပြီးဖမ်းလိုက်တယ်ဒီတော့မှခင်မောင်ကျော်ကလည်းအချီအနီကိုသဘောပေါက်သွားပြီးတော့နောက်ဖက်တကားပေါက်ကထွက်ပြေးဖို့ကြိုးစားရင်တကားဖွင့်ပြီးအပြင်ထွက်တော့အမောင်ထဲမှာစောင့်နေတဲ့နေမောင်ကစီတော့ကိုဒုန်းနဲ့ရိုက်လိုက်တာကြောင့်မြေပေါ်လဲကျသွားတယ်အဲ့ဒီလိုလဲကျသွားတော့မှနေမောင်နဲ့စောဒီကဒုန်းနဲ့တစ်ချက်စီရိုက်ပြီးတော့ကျိုးနဲ့တုတ်အိမ်ထဲကိုပြန်ခေါ်လာတယ်အဲ့နောက်ပလေးတရားလေးခင်မောင်ကျော်ရဲ့အိမ်ကြီးမှာရက်ထားတဲ့ခြေကားပေါ်ကိုတည့်ရဲခန်းနေတင်ပြီးတော့မိုးကိုကိုပြန်မောင်းသွားတယ်ညာတင်းကျူကတော့နေမောင်ကိုပြန်တွေ့ရတဲ့အံ့ဩနေရဲ့စိတ်ထဲမှာလဲဝမ်းသာနေရဲ့ဒီနောက်ကားနဲ့ရွာကိုပြန်လာတော့အာယုံတက်ချိန်ရောက်မှရွာကိုပြန်ရောက်တယ်ဒီရောမှပဲမေးကြည့်ရတယ်ကိုမောင်ကဘယ်ကနေဘလို့ရောက်လာလဲမနေ့ကလေးကရွာပြန်ရောက်နေဟာဦးကြီးနဲ့တွေ့ပြီးညာလေးကိုအတိမပေးဖို့မှားထားတာတကယ်လို့သာမနေ့ကရောက်ကလေးကတွေ့ရရင်ဒီလိုဖြစ်မှာမဟုတ်ဘူးဒါတော့ကျွန်မခင်အားမှာမကောင်းတာကိုကိုမဘာမှအပြစ်မရှိပဲနေလေကိုချစ်တဲ့သူကတဖက်တဲ့အထင်နွဲတာခင်ရတယ်အခုလိုထပ်ပြစ်ပြန်တော့ပို့ပြီးအထင်နွဲတာတွေခင်ရအောင်မှာပေါ့ညာသေးကျူကဝိုင်းတက်လာရင်မျက်ရည်စာတွေကိုတုတ်ရင်နေပြောတယ်ဒီလိုဖြစ်တာတွေကညာလေးမှအပြစ်မရှိပါဘူးအပြစ်မရှိပေမဲ့ညာဘက်ကြီးကားနဲ့တင်ခေါ်သွားတာမျိုးဖြစ်မှာတော့ဘယ်ကောင်းမှမလဲတမျိုးထင်ညာကြီးဖြစ်တာပေါ့တော်သေးရပေါ့ညာတွင်ကြီးရောက်လာလို့သာရက်ကြသွားရင်သူ့လက်ထဲမရောက်ဘူးဆိုရင်တော့ဘလို့ရှင်းပြလို့မှယုံမှာမဟုတ်တော့ဘူးဘာပဲဖြစ်ဖြစ်ကျမကိုကယ်တင်ပေးတာတော့ယေရှုတင်ပါလေယေရှုတင်ညာမလို့ပါဘူးကိုဘက်ကမှားခဲ့တာလည်းရှိပါတယ်ဒီအတွက်တောင်းပန်ပါတယ်အခုလိုအနေနဲ့မဖြစ်ခင်မှာပြန်တွေ့ရတဲ့အတွက်လည်းဝမ်းသာပါတယ်နေမောင်စကားကြတော့အများသိန်းကျူကမျက်စောင်းထိုးပြီးပြောတယ်။အရင်ကတော့ရရက်ဆက်ဆက်ဖြစ်တာပဲ။အခုမှရောက်လာရင်ကျမတို့ကဒီရအောင်ပြောင်းရတော့မယ်။ဘယ်နေရာပြောင်းမှာရောသိရဲ့လား။မသိပါဘူး။ဘေးကဘာမှမပြောဘူး။ညာလေးတို့မိသားစုကိုတို့နေမင်းလေးမှအတူတူနေဖို့ကိုလာခေါ်တာ။လိုက်မယ်မဟုတ်လား။ဒီလိုခုံမေပြောရအောင်။ကျမအပေါ်မှာရောခုံလို့ပြီးနိုင်လို့လား။မိုးကုတ်မှလာတွေ့တော့ပြောခဲ့တဲ့စကားတွေကအခုဒီရင်းနေမှာနားနေသေးရဲ့။အဲ့ဒီတော့ကတော့အထင်လွဲပြီးပြောခဲ့တာပါ။တောင်းပန်ပါတယ်။တောင်းပန်စရာမလိုပါဘူး။ကျမကကိုမောက်ပေါ်မှာဘယ်တုန်းကမှပြင့်မတင်ခဲ့ပါဘူး။အိမ်နောက်မှာကျမရွာမှာပဲပြန်နေခဲ့တာပါ။မင်းရဲ့တဲ့နေရာကိုစီရောအမြဲရောက်ပါရင်ဘလို့တိရလဲ။မိုးကုတ်မှာတလားလေးနေမိရတော့တဘောစာဝေးပြီတဲ့နေရာ။စောတိနဲ့ငမရောက်တော့တလားတက်ခေါက်လာတယ်။သူတို့လာရင်မင်းအကြောင်းတွေပြောကြတယ်။အစောကြီးတွေကပြန်လာပြီးခေါ်ချင်ပြီမယ်။မန္တလေးမှာနေတိုင်းမှုပြင်ဆင်နေအောင်မပေးရကြောင်းမလာဖြစ်တာ။မင်းတို့တော့ကားလေးကြမှာအချိန်အတော်ကြာအောင်ထားခဲ့ရတယ်လို့ဖြစ်သွားမိရဲ့အတွက်ဖက်ပြော်လေးတောင်းမှန်ပါရဲ့ညီမကအနောက်ကိုလျှောက်လာပြီးတော့မြာသိန်းကျူကိုဖက်ပြော်ရင်ငွေနဲ့ထည့်ထားလိုက်တယ်မြာသိန်းကျူကလည်းညီမကိုပြန်ဖက်ထားတယ်မြာသိန်းကျူအနေကတော့ပြင်းထန်လာတဲ့တောကောက်မုံတိုင်းရိုက်ခတ်မှုတံကိုတော့ခံခဲ့ရပြီအခုမှပဲအေးချမ်းနဲ့ချစ်သူရင်ငွေကိုရောက်ခဲ့ရခြင်းမှာဒီလိုပါပဲဘဝဆိုတာအပြောင်းအလဲများစွာလို့နေကပြနေတဲ့လောကဇက်ကုံတစ်ခုသာဖြစ်တယ်မိုးရွာတော့နေမဲ့သားနေသားတော့နှင်းပြောက်နှင်းပြောက်ရင်တော့ຫນွေဦးကာလာကိုမလွဲမသွေရောက်ရမှာသာဖြစ်တော်ရင်လေဖြစ်သူလူအတွက်ကတော့ຫນွေဦးကာလာမှာကြားရတဲ့တေးတံမှာအသာရဆုံးဖြစ်ပြောຫນွေဦးမှာပွင့်နေပန်းတို့မှာလည်းအလားပါဆုံးဖြစ်နေတတ်တယ်အစီကိုတံမိုးထားတဲ့သူတွေအတွက်ကတော့ຫນွေဦးကာလာအစ်အတွက်ကပြတပုတ်ပဲဖြစ်ပါတယ်
နေဝင်ချိန်တိမ်တောက်ချိန်ကိုတွေ့ဖို့သူတွေရှိကြတယ်။ဒါပြင်မနှက်စောစောအာယုံတက်လာတဲ့အချိန်မှာအရှိဘက်ကောင်းကင်ဘေးပေါ်မှာရောင်နေပြိုးစားလာပါတဲ့အနေရောင်တိမ်တွေတက်လာတာကိုလည်းတွေးမြင်ဖို့ကြပါလိမ့်မယ်။ရွှေအိုရောင်တန်းနေတဲ့တိမ်တွေကလာပါတယ်လို့ဆိုရင်လည်းမှန်ပါတယ်။ဒါပေမဲ့လည်းကြောက်စရာကောင်းတဲ့လှုပ်ဝဲချက်တွေရှိတတ်တယ်။မိုးအကုံဆောင်အကူကာလမှာကောင်းကင်ဘေးမှာတိမ်ညိုတိမ်မဲတွေကင်းစင်သွားပြီးလာပါတဲ့ရောင်စုံတိမ်တက်ကြီးရဲ့တဏီယောင်မတဏီယောင်ရွေလျားနေရလဲလွန်စွာလှပါရင်မိုးရသည်ရောက်ခါနေခြင်းຫນွေနောက်ကာလမှာလဲကောင်းငင်ပြင်မှာတဏီယောင်မတဏီယောင်ရွေလျားနေရင်တင်ရောင်စုံတွေကိုလဲတွေ့ရတတ်တယ်မိုးရသည်ရောက်ခါနေဖြစ်ပေါ်လာတဲ့မိုးတိမ်တောင်တွေကလဲအယောင်အမျိုးမျိုးပုံတံတန်းအမျိုးမျိုးဖြစ်ပေါ်လာခြင်းကြောင့်လှပါတယ်လို့ထင်ရတယ်ဒါပေမဲ့ဒီလှပါတဲ့တိမ်တွေရဲ့နောက်ကွယ်မှာကြောက်စရာကောင်းတဲ့လှုပ်ဝဲချက်တွေပါလာတတ်တယ်လို့လဲမိုးလေဝသားပညာရှင်တို့ဥပမာပြောပြဖို့တယ်အဆိုပါမိုးတိမ်တောင်တွေကအပြည့်အစွမ်းအားကြီးမာတယ်။သူ့နှုတ်မှာမုန်တိုင်းတွေလည်းပါလာတတ်တယ်။လေပြင်းတိုက်ခိုက်ခြင်းတွေ၊ရေစင်နှမောင်းတိုက်ခြင်း၊ပင်လယ်မီးစုံတောက်ခြင်း၊လျှက်စီးလှက်ခြင်း၊မိုးချိန်ခြင်း၊မိုးကြည့်ခြင်း၊မိုးကြိုးပစ်ခြင်းနဲ့ပြင်းထန်တဲ့မိုးတံမုန်တိုင်းတွေပါလာတတ်တော်လေ။သတိထားမိကြောင်းပြောဆိုသတိပေးကြတယ်။လူအများကောင်းကင်မှာတိမ်ညိုမဲတက်လာလို့ရှိရင်မကြခင်မှာမုန်တိုင်းကြတော်မီ။မိုးတံလေပြင်းတွေရောက်လာတော့မယ်လို့ထင်မြင်ယူဆပြီးတော့ထေလန်ကြောင်ယုံတက်တယ်။ဒါပေမဲ့ကြောက်စရာကောင်းတဲ့မုံတိုင်းကြီးကတိမ်ညိုတိမ်မဲတွေရဲ့နောက်မှာမရှိတတ်ဘူး။ကောင်းကင်မှာတိမ်ညိုတိမ်မဲတွေမဲမောက်လာလို့ရှိရင်မိုးကြီးတက်တာမျိုးနဲ့လေပြင်းတိုက်ခိုက်တာမျိုးသာဖြစ်တတ်တယ်။အမေတကယ်ကြောက်စရာကောင်းတဲ့မုံတိုင်းကြီးကလာပါတဲ့တိမ်နေရဲ့နောက်မှာလှုပ်ဝက်စွာရှိနေရ။အဲ့ဒီလိုနဲ့နာကင်မုံတိုင်းစထားတို့လိုပြင်းထန်တဲ့မုံတိုင်းကြီးလာတော့မယ်ဆိုရင်ကောင်းကင်ပြင်ဟာမဲမောက်မနေဘူး။ကောင်းကင်တစ်ပြင်းလုံးနှီးရဲနေတတ်တာ။သဘာဝလောကနဲ့မကင်းနေလူသားတွေဟာလေစားတတ်တဲ့တိမ်ပကြီးရဲ့သဘောသဘာဝအမှန်ကိုလည်းသိရှိထားရင်သဘာဝဘေးအန္တရာယ်ကိုလည်းပြင်းထန်စွာမခံရနိုင်ပါဘူး။ပုံစံစီရောက်တောက်ပနေတဲ့တိမ်နေကြီးတွေနောက်မှာကြောက်စရာကောင်းတဲ့မုန်တိုင်းကြီးရှိနေတတ်တာသဘာဝ။ပင်လယ်ပြင်ထွက်ပြီးတော့ဝမ်းစာရှာနေကြတဲ့ရေလုတ်သားကြီးတွေဟာသူတွေရဲ့ဘဝအတွေ့အကြုံတွေအရမိုးလီဝတ်သားရာသီဥတုအကြောင်းကိုကောင်းကောင်းခံမနိုင်နဲ့။ကောင်းကင်မှာရှိလာတဲ့တိမ်နေတွေရဲ့ပလီလေစားမှုကြောင့်ပင်လယ်ပြင်မှာအသက်ဆုံးရှုံးခဲ့ရတဲ့ဘဝတူရေလုတ်သားများစွာရှိရင်တည်းရဲ့အသက်ပေးသွားသူတွေကပေးခဲ့ကြတဲ့ဘဝသင်ခန်းစာတွေကြောင့်ပင်လယ်ပြင်မြေပြင်တွေမှာရေလုတ်သားတွေဟာကောင်းငင်ပြင်မှာတိမ်မဲတွေအနီရောက်တန်းလာတော့မြင်ရလို့ရှိရင်သို့ရင်ထိလန့်နေကြတယ်လူလောကမှာလည်းအဲ့ဒီလိုပဲလှည့်စားမှုများစွာရှိရင်အလားအပါတွေရဲ့နောက်မှာကြောင်ညွန့်ထိလန့်ပွဲကောင်းတဲ့အရာတွေဟာလှုပ်ဝက်စွာရှိနေတတ်တယ်အဲ့ဒီလိုကြောင့်အပေါ်ရန်အလားပေါ်မှာအချီကံမျိုးလေတိဆောက်ထားတဲ့အချစ်မျိုးဟာအလတရားပြက်ပြဲတဲ့အခါအချစ်ပြောက်ွယ်ကုသုံးသွားရလေတမတ်တာပါလူသားတွေအတွက်အလားပါဆိုတာလေအပေါ်ရင်မျှတာပါအဲ့ဒီလိုနဲ့ဘဝခရီးလမ်းကိုရီရှိလက်တွဲသွားကြမယ်ဘဝခရီးပေါ်ရေအတွက်အရေးပြားတစ်ထောက်အလားအတီးကမကြောက်ဘူးအလားအပထိုက်တဲ့တလောက်တန်ဖိုးထားရမယ်ဆိုပြီးမှအယူအမူဖြစ်ဖို့မသိဘူးပူထူးစဉ်လူသားဘဝအရာအလားအပကိုမှတ်မောကင်းမိရတဲ့ဒုက္ခရောက်ခဲ့ရတဲ့တာဒကများစွာရှိရဲ့အဲ့ဒီလိုဒုက္ခရောက်တဲ့အခါအပြည့်မရှိတဲ့လောကကြီးကိုအပြည့်ပုံချပြီးတော့မိမိရဲ့မာရွေးမှုကိုဖုံးကွယ်တက်တာလေလူသားပါတကယ်လို့လူသားတအုပ်ဖြစ်တဲ့တင်ရလေရှုံးနေတဲ့ဘဝအခြေအနေမျိုးမှာရောက်နေပြီဆိုရင်တခြားသူကလာပြီးတော့နှင့်သိမ့်ပေးမှောင်လဲကောင်းမြော်နေဖို့မသိမှောင်မိမိစိတ်ကိုမိမိကိုယ်တိုင်ဖြည့်သိမ့်ပေးနိုင်တဲ့နည်းလမ်းတွေရှိရင်တင်စိတ်ဝင်စားလို့ရှိရင်လဲစမ်းသပ်ပြီးတော့အသုံးပြုကြည့်ပါလောကကြီးဟာတင်အပေါ်မှာသာတရားထဲကွက်ပြီးတော့နှိမ့်ဆက်နေရဲ့လို့ထင်နေခြင်းရစမှုတွေပြုနေခြင်းလို့တင်ထင်မြင်ယူဆလို့ရှိရင်လည်းမမှန်နိုင်ဘူးအဲ့ဒီလိုကလေလောကကြီးကနှိမ့်ဆက်ခြင်းမဟုတ်ဘူးလူသားရဲ့ရွေးချယ်မှုမှာယွင်ခဲ့ခြင်းဟာနှိမ့်ဆက်မှုပါမှာယွင်စွာရွေးချယ်မှုဟာနှိမ့်ဆက်နေရလို့သိရှိရင်မန်နဲ့ရွေးချယ်မှုပြောင်းလဲနိုင်မှုအချိန်တိုအတွင်းမှာကြိုးစားကြည့်တယ်နည်းအဲ့ဒီလိုပြောင်းလဲနိုင်ရင်ကောင်းကျိုးရပြီးတော့စိတ်သက်သာရနိုင်တယ်ဟိုးဝင်မှာလမ်းပြင်နေရတဲ့ကောင်းငင်ပြင်တစ်ခုလုံးလာပါမှုတွေပျောက်ဆုံးပြီးတော့အမောင်နေဖုံးနေရလို့ထင်ခြင်းနည်းအနာဂတ်အတွက်ရှေ့ဆက်လျှောက်ရမယ့်လမ်းပြောင်းနေတဲ့အဖြစ်အမျိုးတွေကြုံရခြင်းတို့ကြောင့်အနာဂတ်အတွက်စိတ်ပြည့်စရာခရီးမဆုံးဝန်းစရာကောင်းနေပြီလို့ထင်နေတဲ့ဘဝမျိုးကြုံရတဲ့အခါစိတ်အားငယ်ခြင်း၊ကြောက်ရွံ့ခြင်း၊နောက်တွန့်ခြင်းတို့ဖြစ်တတ်တယ်။တကယ်သဘာဝတရားအရာကောင်းငင်မြင်တစ်ခုလုံးအမောင်ဖုံးနေပြီမယ်။အချိန်တန်ရင်အလင်းရောင်ကပြန်ပေါ်လာမှာ။ဘဝဆိုတာလင်းတလေ၊မှောင်တလေအခြေအနေမျိုးနဲ့သွားနေရ။ဒါကြောင့်လည်းကပ္ပကြီးမှာနေနေညာဆိုပြီးနှစ်မျိုးရှိနေရ။အလုံးမဲမောင်နဲ့မိုးတိမ်တိုက်တီမှာပဲအနာသက်မှာတောက်ပတဲ့ငွေရောင်အနာကုတ်တီရှိနေ
ဒီလိုဖြစ်ရခင်ကရခဲ့တဲ့အခွင့်အရေးကောင်းနေရပျော်ရွှင်စရာကောင်းတဲ့နေ့ရက်တွေကိုပြန်လည်တွေးကြည့်လို့ရှင်ရမှာပါပြန်လည်တွေးကြည့်ရမယ်မကြခင်မှာအနာဂတ်အတွက်လမ်းစတွေ့မယ်ဆိုရင်ခိုင်မာတဲ့ယုံကြည်ချက်မျှော်လင့်ချက်တွေနဲ့အိုင်အင်သစ်တွေဖြည့်ဆည်းပြီးလို့ရှင်နေစိတ်ဓာတ်ကြောင့်ရောပါသွားနိုင်နေငယ်စဉ်အခါဟိုးအဝေးမှာမြင်နေရတဲ့ကျေတာရတွေကိုပိုင်ဆိုင်ခွင့်ရရင်ကောင်းပါပဲလို့လေတွေးခဲ့မိဘူးလားဒါမှမဟုတ်လာပါတဲ့ပန်းငင်းကြီးရဲ့ပိုင်ရှင်ဖြစ်ခြင်းဘူးလားအလတရားဆိုတာလူတိုင်းနှစ်သက်ပြီးလူတိုင်းလူချင်းကြားပေမယ့်လူတိုင်းမရနိုင်ဘူးကြိုးစားမှုမှန်ကန်မှရတဲ့ရထိုင်မှထိုက်တန်မှရတတ်တယ်ဘဝမှာပျော်ရွှင်မှုတွေကိုသာအာရုံမှာထားပြီးတော့လက်ရှိဘဝအခြေအနေကိုမိနေလို့မဖြစ်ဘူးလူဘဝလူချင်းနဲ့အရာမှန်သမျှကိုမရနိုင်ပါဘူးဒီလိုနဲ့လူတိုင်းကလည်းမိမိရှိသမျှအရာသမျှနဲ့ရောင်ရဲကြည်နဲ့နိုင်တဲ့အခြေခံစိတ်ထားမျိုးရှိဖို့လိုအပ်တယ်ဒီအခြေခံစိတ်ထားရှိလို့ရှိရင်မရနိုင်မဖြစ်နိုင်တဲ့အရာတွေကိုရယူဖို့မျှော်လင့်ခြင်းနဲ့ရပ်တန့်နိုင်ပြီးတော့စိတ်အေးချမ်းမှုရနိုင်တဲ့လူအမျိုးမျိုးနဲ့အထွေထွေဆိုရင်စကားရှိရဲ့တချို့လူတွေကလက်ရှိကာလမှာစိတ်တိုင်းမကျတဲ့ဘဝအစီမပြေအခြေအနေလူရမဝင်ခြင်းပြစ်ပယ်ခံရခြင်းစတဲ့အခြေအနေဆိုတွေနဲ့ကြုံတွေ့ပြီးတော့လူလောကရဲ့အပြင်ဘက်မှာရောက်ရှိနေလို့တွေးတော်ယူဆအောင်ငြိတက်တယ်ဒီအခါမျိုးမှာရှေ့ဆက်ရမယ့်ဘဝခီးလန်းလမ်းပြောင်းနေပြီးစိတ်ခွန်အားတွေဖုံဖုံကျပြီးတော့လူရဲ့ခွန်အားပါယိုနေလာတာလည်းရှိရဲ့ဒီအခါမျိုးမှာမိမိရဲ့ဘဝမိမိရဲ့စိတ်အခြေအနေနဲ့မိမိရဲ့ဆောင်ရွက်ချက်တွေကိုအစာအနေအဆုံးအထိပြန်တွေးပြီးတော့မှန်မှန်ကန်ကန်သုံးသပ်ဖို့လိုတယ်လူအားလုံးနဲ့အစီမပြေဖြစ်နေမိမိဘက်ကအားနေချက်ချူရင်းချက်ရှိနေအောင်တွေ့အောင်ရှာပြီးတော့လိုအပ်ချက်ကိုအမြန်ဆုံးပြုတ်ပြင်အစဉ်ပြေလာနိုင်တယ်အရေးကြီးကမိမိရစိတ်ရှည်တီးခံစွဲတန်စွာနဲ့ရာယူလိုတဲ့ပန်းတိုင်ရောက်ခိုင်ခိုင်မြဲမြဲရှောက်လန်းဖို့ကအရေးကြီးရဲ့နှစ်ဦးနှစ်ဖက်စိတ်သဘောထားမတိုက်ဆိုင်ခြင်းနဲ့အယူအဆကွဲပြားခြင်းတွေဖြစ်လာလို့ရှိရင်တစ်ဖက်သူကအပြစ်ပုံချခြင်းမျိုးဖြစ်လို့ရှိရင်တစ်ဖက်သက်အနာယူခြင်းဖြစ်တယ်ရှူရောင်နှစ်ဖက်ရှုမြင်တတ်ခြင်းနဲ့ရှူရောင်အစုံမကြည့်မြင်လက်ခံတတ်ခြင်းဟာတဦးနဲ့တဦးပြည်လျောင်ညှိနှိုင်းခြင်းနဲ့ပေါင်းဆက်ခြင်းအတူပူတွဲလှုပ်ဆောင်ခြင်းတွေမှာအခြေခံအကြောင်းအရင်းတစ်ခုဖြစ်တယ်ဒီလိုနဲ့လူအတိုင်းအဝန်းမှာဖြစ်စီအိမ်နောင်မှုပြုရာမှာဖြစ်စီမိသားစုအတိုင်းအဝန်းဖြစ်စီတဦးနဲ့တဦးအမြင်မတူမှုတွေကိုလည်းအလျော့အတင်းပြုပြီးတော့ညှိနှိုင်းဆောင်ရွက်နိုင်တဲ့စွမ်းရည်ကောင်းရှိမှရမယ်ဘဝခီးလန့်ကိုရှောက်လန်းရမှာပညာသင်ယူနေခြင်းလုပ်ငန်းတစ်ခုလုပ်ကိုင်ဆောင်ရွက်ခြင်းတမွေဝန်ဆောင်ကိစ္စဆောင်ရွက်ခြင်းတို့မှာတခါတည်းရဲ့ပြင်းရည်ညှိငွေမှုတွေဖြစ်ပြီးတော့ဆက်ပြီးတော့လှုပ်လို့စီမရှိအောင်ပြတ်တဲ့တယ်မိမိရဲ့ဦးတည်ချက်ဆောင်ရွက်ချက်တရားမှန်တော့ပင်တန်တရားဝင်ပြီးအတွေးမားတွေဝင်တတ်တယ်အတွေးမားခြင်းတန်တရားရှိခြင်းမိမိကိုမိမိယုံကြည်မှုမရှိရင်ဖြစ်လာရင်လက်ရှိအခြေအနေကိုခဏရန်နာတင်နေပြီးရင်မှန်ကန်တဲ့အတွေးအသည့်အမြင်အသည့်တွေနဲ့မိမိကိုမိမိခိုင်မာတဲ့ယုံကြည်မှုရှိဖို့ပြန်လည်တည်ဆောက်တင်နေလူဘဝကိုရှူထောင်အမျိုးမျိုးနဲ့ဖြတ်တန်းရမှာကိစ္စရတိုင်းကိုအမဲအတိုင်းရှုမြင်တတ်ပြီးတော့အကောင်းမြင်စိတ်ထားခြင်းဟာအစဉ်ပြေတဲ့ဘဝလမ်းကိုရှောက်လန်းရမယ့်နည်းလမ်းကောင်းပါလူကဆွဲလုံလဝရိယနဲ့အမှန်ကန်တဲ့တတိရှိမှလုပ်ငန်းတိုင်းမှာသူများတွေတက်နှာတပြားတာနိုင်နေအားကစားပြိုင်ပွဲတွေမှာသူတစ်ပါးထက်နှာတပြားတာရုံနဲ့အနိုင်ရပြီးအောင်ပွဲခိုင်နိုင်တော့အစဉ်တတိရပြီးကြိုးစားတဲ့နေပင်ကိုစွန့်ရည်နဲ့ကြိုးစားအားထုတ်မှုကြောင့်တင်ဟာဘယင်တစ်ပါးဖြစ်နိုင်နေကြိုးစားအားထုတ်မှုရှိပေမယ့်ပင်ကိုယ်စွမ်းရည်မရှိရင်ဘယင်မဖြစ်နိုင်ဘူး။မင်းသားဘဝဖြစ်နိုင်သေးရဲ့။ပင်ကိုယ်စွမ်းရည်နေပြီးတော့ကြိုးစားအားထုတ်မှုမပါ။ညံနေ၊ကံနေပြီးတော့ဘဝစဉ်ရင်ချိုးတဲ့မှုတွေကြုံရနိုင်တယ်။တကယ်ကရှင်ဘယင်မဖြစ်၊မင်းညီမင်းသားမဖြစ်ပင်နဲ့တကားဆောင်ဘဝမျိုးနဲ့သာကြီးနေရတတ်တယ်။ဒီလိုမှမိမိရဲ့ကိုယ်ပိုင်ရွေးချယ်မှုဖြစ်တယ်။ကြီးတက်တဲ့သူဟာမြင်တယ်။ဒီစကားအရာအချိန်နဲ့အမျှမိမိရဲ့အနီးဝန်းကျင်မှာရှိနေတတ်တယ်။အခွင့်အရေးကောင်းတွေကိုကြည်တန်မြင်တန်ဖန်ဆောင်တတ်ဖို့အရေးကြီးရဲ့အခွင့်အရေးကောင်းရယူလို့တော့မိမိရဲ့စိတ်ကိုပြုပြင်ပြီးတော့ကောင်းကျိုးတွေရအောင်အသုံးပြုတဲ့အချိန်တိုင်းဟာအဖိုးတန်လာရင်ဘဝရည်စည်းကြောင်းဆိုဟာလူဘဝရဲ့ရှောက်လန်းရမယ့်ခရီးလမ်းဖြစ်တယ်။ရည်စည်းကြောင်းတို့ရဲ့တဘောဟာတာယာဖြောင်းတန်းခြင်းနဲ့ကိုယ်ကောက်ကျန်းတန်းခြင်းတို့နဲ့ရောမြိုနေတဲ့နေရာမျိုးတချို့ကလည်းရည်စံခရီးမှာလေထန်တာမျိုးနဲ့ကြုံတွေ့ရတယ်။တချို့ကြတော့ရည်စုံခရီးမှာလီဟုံစီနဲ့တက်တောင်တက်တာအနေနဲ့သွားရတာမျိုးလည်းရှိရဲ့ဘလိုပဲရှိပါစဉ်ဘဝခီလန်းဆိုတာမျိုးကတော့တတ်တတ်မှတ်တယ်သွားနေခြင်းမျိုးမဟုတ်ဘင်းနဲ့ဖြောက်တန်းตายရတဲ့လမ်းနဲ့
เจนเดนแค่ท่านเองคือยี่เลนี่เนี่ยเตลีสีพี่ตั้งยังไงท่าบีไม่เลยเป็นรูปว่าคือยี่เลนมิวพี่ตั้งยังไงพี่สิมีเมียกูไปบอกว่าคือยี่บอกพี่เด็กยูเอเจจูจ้าอาทอมูแล้วเราเรียอดีตเนี่ยพี่ยารู้ว่าพ่อพี่บอกยินสั่งจบพี่ยามาบ้างในมาบอกว่าเช่นนี้เลยเอ็ดดี้รู้บอกว่าเช่นนี้มิวในมาซาดิอาแมนเดลีมิวพี่เด็กพากันอุทิศจ้าเว้นดาวบอกว่าเนี่ยเนี่ยเอเยียกูเล่เล่ดาวเว้นเทนซ์เนี่ย ไล่ป่านี่ทางแค่ไหนตัวมีตาตัวมาพากันอุทิศจอมีเงินโดมยานวยรวยเพียงจอมเอานี่เมาสูบีมีปีตาเนี่ยตอนนี้เอาชีอะไรเลี้ยวชีเอจอมเอาเนี่ยเมาอะไรเอตังงานนี่แข็งกว่าเลยอุทิศจอมลงมาอนาจูบีเอค่ะตอนแต่แม่เอเนี่ยเอเมร่าบูราเป็นมาเช่นในไต้หวันบีเอเจเนนี่ทางแค่เนี่ยมีบารียาพาตาเดียลีทาตุรีพี่จานเนี่ยตอนนี้เอาดูเลยพาตาเดียลีซาบุเนี่ย กูจริงเดียวก็มองสิบูสมัยเลี้ยงอยู่ปีอันนี้นี่มานุนี่กูเนี่ยก็เงี้ยจริงกับมีพ่อตาที่ยายเอ๋อสมัยลีซ่าไล่นาบีอ่ะกูจริงเดียวก็มองแกเนี่ยสิ่งที่บอกรับผิวจริงอยู่ตาบีแต่พ่อตาเลยกูยี่ปีลูเรศีตนาชีเอมีบารียาเลยตุรุเนี่ยกูพี่ยานเนี่ยแต่มูเอ็นจำผิวไหนมูพี่ยานเต็มปีเกเอกูพี่ตัวจอมาวันเลยพ่อยาบีอันนี้เอเมร่าบูรามาเย่แกนเซปังเชนตมีเนลเทียบีอ่ะแล้วกูอุจิโลกันบีอันนี้ มีตาดูเอเยมาซาเต็งคุยถอยตัวเลยในมาพยายามมีใจเงี้ยพากินยาลูจิโยกันในกวนลงตัวเปียโนในมาในมีเงี้ยจิตาเจียงเงี้ยเราตอนในมาว่าเชียงกงมิวมาอาชีสาเดซาโลยีกงนิจิตะคุมาอโลยานีเราเงี้ยอดีตจงยาสิบุเชียงกงพียงชุนในทางเนี้ยค่ะเอเมร่าบูรานี่เองมาจอมยานุเตอูตาเจียงเงี้ยจอมมาว่าเราอโลตะเพชินีบีเมอาเชียงยานี่มีเงี้ยจิโอมาจากคณะลายาจิชูเปียโอ ลูแต่เมียลูกันพี่เอเดียดใจจังเลยในมาว่ามีกินอยู่สิจ้าลูกจ้าทากเกี่ยวเชียงกงลายเอาไปลูกเล่าด้าเชียงกงยาวดอนี่จะแค่ไม่ยากนี่ช่วงนี้นี่นี่ยามาแค่ช่างหาพี่เดียวเทเวนี่ทางเกเรในมาว่าอยู่ตาบีลูกจูตาเจนี่ลูกจวนเจมูชีดูพี่ตาเนี่ยลูกเงี้ยบางเชียงตาบอกจ้าพี่สาวนุ่ยลูกเงี้ยมาจีเจยิมูชาดูพี่ตาเนี่ยในมาว่าอยู่ตาผิวเส้นดูพี่ตาเนี่ยลูกชิลูกเกมยาเร่ เราบอกกันไปเดียวเลยเคมีลีซ่ามูชีเดียวเทนี่ตัวมูเป็นเนี่ยสอดสอดทำวิทำให้เห็นเชฟเปียวเปียวใจในที่อยู่แล้วมีเราใจน่ารู้มาลูชินี่เนี่ยมาเที่ยวเทสาลีชียาแต่เนี่ยทำให้สาวเปียนี่เดี๋ยวมาอันนั้นมีแต่มีเดียวเจ้าทารีมีแต่มีเพียงแม่ตีบีเมย์เจ้าจารีเดียวหลุดตัวมีอโมยามิวชีดูบ้าตัวมาเมียเคมวิลเลียมเปียวอัตตากันนั่นเสียจอเอเวคันชีเดียวเสพีตุตุเนเชอิงยี่บ่าวมีดูดาวิดเอ ยันอาบีมองมาเลยแต่ในคาลิลีไม่ใช่เว้ยเนี่ยยันอาเต็นเต็นเนี่ยนี่แทบไม่ชอบมองดูจะอู้เขียนไว้เลยอันน่ายาวแล้วหรอในมาว่าจะเช่นพ่อจีบีอ่ะเปลี่ยนใจเนี่ยไม่ได้เลยแล้วเวลาเราไม่จ่ายตัวถึงเนี่ยเข้าไปจะมาดีใจยาวแต่ไม่จ่ายตัวแต่เป็นเราไปสิเดี๋ยวจะมาเนี่ยไหมเขียนไว้เลยลูกเข้าไปงั้นเนี่ยมียานี่มาลูกเขาเลยดีใจมาจีใจยิ้มดาวอยู่ไทยรู้ได้กูยิ่งดูเนี่ยเปลี่ยน นี่มาว่าสกาเปียวเนี่ยทำไมสาวเปียโนเขียนไว้เลยอ่ะมันนี่มาวิ่งมาเว้ยนี่ทำไมใจเปล่าล่ะภาษาดีเลยแต่คาริเวนซาบ้าล่ะทำไมเฮนี่พูดไปเขียนไว้เลยอ่ะอาจารย์เดนยี่นี่จ้ะนี่มาว่าใจอับปุ๊ดจะคุณเนี่ยทำไมเนี่ยเฮนเทปียานี่ซาต้องเนี่ยตัวมาเยาว์ว่าสิบปันจะจูบานี่มาเอาเปียวไปเลยตัวมามีว่าจงบอกไปมาชีอยู่จะมีมาลายาลุลุนี่ตัวมามีเกี่ยวพากันมาไม่ใช่หรอแต่ตัวเดียวเนี่ยนี่ไทยเนี่ยเอลูกจะแผ่น
now by young go muma, solo ye long and kick on lie, tame you pito. Solo ye go needily. Emya abia po polaro, nea laya look and loot to do it. A low a guy, a queen a ye mias or yare. Dear dema, king willily bowini. Nea de outina razo, young go mablu nedily. A song yala. King willia gong up yare. A song miawao. A good lolo zero, mazu de yaw ema, canani. Tabi me a losing yaro, toto wee. A goale, nea la lave mola. Ah, melia lavi lolonia. A song mia lu de oute a cangania. A canale, a losing yaras in be. King willia, ni mo de be, tami hino sata of yaw. Tami chati will see to be. Me a losing yara wee, alone in yenia ma shati bala. A simi be wau goe. A can ya pianoli. Jamayari lalane, a can la gabu, a simi be. Mingani, a camani, your losing, same yimana. A go quimbino, Jamani, Jamari.
ง่าท่าเรียกแค่เจนี่แต่แค่บุเลชีเมย์นี่เจนี่สนาเชนอ่ะยันนี่เลือดในน้องงานนี่ไล่ไปอยู่จีบเขียนไว้เลยอ่ะสิเทียนี่วันต่อตอนจ้าเขาหนีไปอะไรดีแต่ก็เขียนไว้เลยอ่ะนี่มาวันนี้เราไม่ด้วยกันนี่มาวันนี้ไปแต่เด็กกูเจนเดียเขาเจนี่แต่พัดเอากูหนีไปแต่ตัวพี่แม่ลูกพ่อกันไปแต่หัวพี่ท่านี่ไอ้ยศสมิลาเอาดีสุดนะ ดีใจมาสาบอยู่เขียนไว้เลยอ่ะเลยนี่มาวันนี้เขียนเอาชีพยาวนี่แทนกันเลยนี่มาว่าเขียนไว้เลยชีชูแกนี่เองนะจุเลียไปเอ็กแคมปีทับอยู่ตัวเอ็นชีเป็นมาชีเอ็กแคมมานี่เขียนไว้เลยยาวลาบีเม่เซฟยงมุมมัดแจ้งจ้าเจ้าในมาว่าเลยตัวนี้เองเราเดียวเราสั่งเราแต่เนี่ยเขียนไว้เลยทุกทุกทุกบ้ามันเลยอ่ะไอ้ที่รู้เนี่ยต้องลาแข่งจ้าลาเราเดียวไอ้เจ้าเนี่ยเดียวตีลาจ้าไปเลยเขียนไว้เลยเลยนี่มาวันนี้ไอ้ตัวนี้กูอยากเนี่
mu bawa miao lin jat tacho wila tat de ni ma wa raw tu ma ne atu ni ya bi me tu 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 ba ma ma chi be ne lou bi sia chi ya da lou bi ye ma ne lin na ne tu atwa thamin hi chat byo khin wi li ya atwa ba thamin chai the bi da de khin wi li ai ya tha nau ja ni no a khan da ka ho khaw bi nu li chi ya khin wi li a lou twa raw me tha raw li ai di lo no raw ma ka pya ka ya ai ya tha ya da myo chi ye a lou twa raw tu tu twa de အလောက်ခင်ရောက်တော့မိမိတို့တောင်းဝင်ကြတဲ့နေရာသွားပြီးတော့လောက်ကမ်းပြီးထမင်းစားချိန်ရောက်တော့အတူတူပဲစားတော့တယ်ပြန်တော့လေနေရောက်အတူပြန်နေရှည်သွားနောက်လိုက်ညီလာတဲ့သူတို့နေရောက်ကိုကြည့်ပြီးတော့လုံးပေါ်ကိုင်းမတ်တရားလည်းအမျိုးမျိုးထင်ကြည့်ပြီးပြောဆိုတာပဝင်ချင်းကတော့သူတို့နေရောက်ကိုကြည့်ပြီးချစ်သူဘွားရောက်နေပြီလို့ထင်တာအများထင်ကြသလိုချစ်သူဘွားမရောက်သေးပေမယ့်နေမှာတော့ခင်ဝင်လွေအပေါ်မှာညမာလီတယောက်လိုဖြူဖြူစင်စင်ပဲစောက်ရှောက်ပြီးထားတာတနေ့ရောခင်ဝင်လေးနေမကောင်းဖြစ်တော့သူကိုယ်တိုင်စည်းကိုင်းလိုက်ပို့ပြီးစေးတိုက်ချင်းစံပြုတ်တိုက်ရမယ့်အချိန်မှာသူကိုယ်တိုင်တိုက်ပြီးညနေပိုင်းစည်းကမ်းပြပြီးပြန်လာတော့ခင်ဝင်လေးရမိရဲ့အကိုကျမကိုဘာကြောင့်တီလောက်ကီယူဆိုင်ပြီးညလဲမင်းစိတ်ထဲမှာတမျိုးထင်နေလို့မေးရလားငါကမင်းထင်တယ်လို့မဟုတ်ဘူးတရကမ်းမှာမင်းနဲ့ငါနှစ်ယောက်တည်းရှိကြတာမင်းနေမကောင်းဖြစ်နေအောင်ငါကကီယူမဆိုင်ဘယ်သူကလာကြည့်ပြီးမှလဲတကယ်လို့မင်းစိတ်ထဲမှာအခွင့်အရေးယူချင်တယ်လို့ထင်ငါအဆင်ပြေပြီးပါမယ်ကျမကိုထင်မလွဲပါနဲ့ကျမကဒီသဘောမျိုးနဲ့ပြောတာမဟုတ်ပါဘူးအခုကျမယုံပါတယ်ဟင်မဝဘာမှတမပြောတော့ဘဲနဲ့လှုပ်ပြီးစရာရှိတာလှုပ်ပြီးပြောအခန်းအပြင်ကိုပြန်ထွက်သွားတယ်ခင်ဝင်လေးစိတ်ထဲမှာတော့အကူကမြင်ငါမျောလင်းတာသလိုငါ့ဘော်မှာချစ်လာနိုင်မယ်မထင်ပါဘူးငါကမဖြစ်နိုင်တော့စိတ်ကူးရင်နေရဖြစ်မှာပါသူမချစ်လို့သာငါဘက်ကခွင့်ရေးပေးရတော့မယူတာဖြစ်မင်းငါအဖြစ်ကကိုအပူကိုရှာပြီးတော့မဖြစ်နိုင်တော့မျောလင်းတယ်လို့မျိုးဖြစ်နေပြီတင်းနေ။ဝန်နေစာနဲ့တွေးတော့နေမြေခင်ဝင်လင်းနေပြန်ကောင်းလာပြီးအလုပ်ပြန်စင်တော့နေမောင်ကသူ့လှုပ်စရာရှိရဲ့ဝတ်တရားတွေတော့မပြတ်ဖဲနဲ့လုပ်ပြီးရင်တညက်နေရောအိမ်ပြန်ရောက်တော့ခင်ဝင်လင်းကပြောတယ်။အကိုမနေပြန်အားစားပြီးကျမဟိုဘက်ဆိုင်မှာပြောင်းပြီးတော့အလုပ်စရာမှာဒီဘက်မှာအလုပ်လုပ်ရအဆင်မပြေလို့လား။ဒီလိုတော့မဟုတ်ဘူးမနေကြားစိုက်ပြောင်းပြီးတော့အလုပ်စင်းရမယ်ပြောလို့ပါ။ဟိုဘက်ဆိုင်ပြောင်းလို့ရင်တော့နေပြန်စိုးကြည့်သွားပြီးမိုးချုံမှပြန်ရောက်ပြီ။ကျမအတွက်ထမင်းဟင်းနေတကူတကမစီစင်းနေတော့ကျမဟိုမှာပင်အစဉ်ပြည့်တယ်လို့ဝယ်စားပါမယ်။မနေ့စိုးကြည့်သွားပြီးမိုးချုံမှပြန်မှာဆိုတော့တယောက်တည်းစင်ပြီးပါမလား။မိန်ကလေးပေါ်ကြီးလေးပါမှာပါ။နောက်ပြီးဟိုဘက်ဆိုင်ကကိုကျော်ထွန်းကလည်းအစားစားနေရကိုညီပေးမယ်လို့တော့ပြောတယ်။ဒီမှာကစိတ်မသက်မသာဖြစ်သွားဟန်နဲ့တက်ပြင်းတကြဲချလိုက်ပြီးမှပြောတယ်။မင်းစန္ဒာရှိလို့သွားကြည့်နေဆိုရင်သွားလို့ပါ။ဒါပေမဲ့ငါတကူတော့မလိုက်ပြစီ။လောကမှာအခွင့်အရေးပေးပြီးတော့အခွင့်အရေးယူခြင်းနဲ့သူမျိုးတွေရှိရင်တတိတော်ထားပါ။ကျမအတွက်အခုလိုစိတ်ပူပြီးရကျေးဇူးတင်ပါတယ်။ကျမငငယ်ခဲရမိဘမဲ့တကောင်ကျွတ်ပွားနေဘဝကိုအခက်ခဲနေဖျက်တန်းခဲ့ရသူတယောက်ပါ။ကျမဘဝကိုလုံခြုံအောင်ကောက်ွယ်နိုင်ပါတယ်။အခုကျမအတွက်စိတ်မပူပါနဲ့။ဒီစကားကြတော့နေမောင်ကလည်းခင်ဝင်လွေမျက်နှာကိုတန်ဟောတော်ဖြစ်နေတဲ့အမှုရာနဲ့ကြည်နေပြီမင်း။တွေ့တွေ့တူတူတော့ဘာမှတမပြော။ခင်ဝင်လွေပြောင်းလာတဲ့စိတ်နဲ့မှကောင်းသောအပြင်လောက်ကနေသူကကြော့ထွန်းအသက်က30အရွယ်ခန့်ရှိပြောလှုပ်တက်ရင်းနေပြီဖြစ်တာကြောင့်ဒီမှန်ခံခွေရတဲ့တောင်းဝင်ရထားတယ်မနေဂျာနဲ့ခင်မင်းရင်းနေသူဖြစ်တာနဲ့အလौသမားတွေကိုရွှေ့ပြောင်းခွင့်ရှိရင်ခင်ဝင်လူရဲ့ဝသူတောင်းဝင်ယူနေတဲ့စိုက်နစ်ကိုရောက်စီဖို့မနေဂျာနဲ့တိုင်ပင်ပြောခေါ်ခဲ့တာဒီအခြေအနေကိုတော့ခင်ဝင်လည်းမသိချောင်းဒါပေမဲ့တခုတော့တတိထားမိတာတခုရှိရဲ့ဒီစိုက်ကိုရောက်တဲ့အထူးထူးခြားခြားအခွင့်အရေးပြီးပြီးတော့အခွင့်အရေးယူဖို့ကြိုးစားနေမှသိရင်အလုံနာတော့တရားဟောထဲထမင်းစားဖို့ပြင်တော့နေမောင်ကိုပြန်တတိရတယ်။သူမအတွက်ထမင်းဟင်းနေစီစဉ်ပေးခဲ့ပုံနေနဲ့အလုံးခွင့်မှာပဲဖြစ်ဖြစ်ညနေပိုင်းအိမ်ပြန်ရောက်ပြီးတော့
Neo adudu tamin zake bong liriuli, piene mio limie. Dumani ne di besai piang lagria. Tekane aduni jami memetui pizaro. Dumale soji tataro. Nimawa manu deu. Mucho ma piang laro. Nimawa again de gabi. Mi baby ain't ni mumasong pito. Turunia chinale ni de ane wini tata. Can we say tomorrow de chini mu me pizzi me, madata only? Tamin zau tamin zane nizin and now ujo don yalari. Can we? Arunia, Tami Dudu Zajami, Dima, Nidra Hini Putilai. Dima, Masaro Wow. Babiluli, Tami Samlu, Pini Amola. Sosoharo Samlu, say goody Yavi. Akujaruma Sajin the Gamishi or Lumasaro Wow. Erilu Bureau, Jotuali, out there that Pietori. Nea, Ador Manaji Yavi. Luzua, she thinks she died de Manami or she Yamabo. Ilu Mamma Shin, a queen ye Eugene doing a drink, Kamabo. Ah, a queen ye Eugene Lobinia Mahobo. See the nane Lobinia. Ya, dilubio, Nasi than how so gather Lupietabo. Neo to cool of your tummy. Design machine, a load the Mario. Gather poor Tatalu, sweep your 9 days who are on my minute. Edilubio be making William. Two, pa, ma piamipio bin any ya twalari. Now by Malay, Joto Nenea Jimmy's own piano that he tari. Then your king William Menita could do be puny. A load do ye genilo. Manapiasa be a pin sign my top yard losing me. The matter did Amala. Mahobu, the jar a load of my lepari. Oma, blouse on Yamani. Dago tibi, be disagu piancoma. You pima dolo yamazo, Pianbu dobu a saint bibamla. Piana lumiao, Oma nebu sabu season bimi, bima be piana yama. In Willia pa, matame bureau winnie, Maniza young and you are pian twalari. Say de maro, a dolly madamata piami. Like Dema, Lolosia, Ao Zoso Pian Yaudi. Sine Yaudo, Mujoma, Impian Yaudi. A cool, a pin silo corre, you being triare, Aoro, Piana Wimiao. The people, dear John Gune Drivi, Dibiami. Do Papio Limitio, do your eight and Loma Piami. Edilo Drine, Amia Doro, Niao Binding Yaudati, Nimawa Piamiola, do you? A cool locum, a pian diala. A pimia trotoala. About Emma, Nima, Piamio, the Ada, Audemani, a camp by you, same easy. Gigi. About Emmani, Gunima, a look up Piamio, the Alai. Oh, mingly Bianila. On Nima, see, can't worry, wait. Do Nima company, a javitine. Do Papiluli? Papita, little Gigi, lady, the Jamadivo. Manezo, a load to our duty. Yeni, Pianolano, see, can't do our duty. See, Emma, Luna, Rimiale, Guna, say, Nama Pianara. In Willia, a board de pian delari. Diroma, nyao by duma pian yola etima. Nima kama maunibio. Deca pitara ule diara. A goo, a doni magompian etine. A board de can yodo nima can winjie. Kong yin bema piazin shibio. Piazin oma shi is a webo maro. Dia sao de piggy sao de pi. Alone at the signing sao de din hari. Dia boma me. Begin pi to double ne. Thru nigo nyao ne migo alema tabio. Chaitai double no town tara. Kong y mali, but did a gong chase way town le do yari. A gua, bada yiro, a doliu, liza bon yari. Tadale say tap using your good India gown up yummy. Here came up yantra lam yo. Me woo can pay yodo. The way woman, sagane o tani. Sampu began lida duty. The tiny tammy pa mam shiu. Sampu began limino, to mani magonia. Nemon gurai, sampu pubio, gurai, tapi get out pian the yari. Dear can mommy, meaning on the outing she are. Meaning Magampian, argue must I. But do all our jibby money. He's a garden jarro, say Magampian me and him ye don't we larry. Nani Magampian de Jima, do up you so be. Do ni Magampian are yet a door jar in the yarrow, but the gale. Do bagatrino, couldn't be nice yarrow, she mumble. Can we are ni more address, say my pian pinny are the jar. Manezzo saw a low dying. Aim a pian I know in it. Lago yama pian la roma. Nemo, a deep in my pit on it, my apes only be me. Dina, Nima, Pian Yamlani, Jo Pia Guimiao, Emilia, a pian sign my lia, a lolo niama. The back ends up in Millie Nima dress, sing my piano, my pinia. You would be in Pema, she a long and grima, yawniani. Came me these and amazed me nearly Maduyao. That only, Nemo ne better did the day newly. These in me, Millie Madibe Pinia. The Neo, do Marshiao, Jo Tong Yawlai. Kim Willie? Dima Yawnia, drop him many villa. King William Gong Kapiari. Ni di Mamalogino, Muria, Saiko, Pianazin, Ezwe.
Nga mẹ nì dào bió bió bián gò tò bì mì lì. Nì bà dì, lá gò mà bè bián bián nò mì. Lá gò mì dì mà sà tàm bì lù lùm nì. Lâu trò bì lù bián yò mò. Lâu gò nè tù trò đò lù trò kù yà bò mà khè khè vào. Nì à mà nò rò trò chì yì. Lù tè yào yè sì tà nào bè tò mà tà mùm tàu. Ê dì lù bió bì cho tù à lè xò bì bián trò tò rì. Nào tà nè yè kè chà rò. Bì sì xà bù rì gà nè tù zà xù yè mù tà mì bà lì. Tù zà nì mà lù lù bì nì yì. Sài mà lù lù nì tù bì dì. Khi nguy lì nè lè khe mì nè. Khi nguy lì nì đi mà xì nì yè tà rì nà lù. Nga lại là ra. Bù lù phì bì o mù bì nì xà yào nì yà lì. Mì nì dà bù bì lại ra. Khi gà nà nì cho tù nì xì mì bì yù tì nì. Nì xà tì mà lù nì o. Xà nì yào mì nì dà nì bà ngò rà ngà tì yì. Xà nì yào đò tù nì xì mì bì phì lù. Mù bì xà gù bù bì đà phì mì. Thà mà nì yà tù bì o rào lè khe hàng lù trà mì lù đà phì mà. Tì lù lù mù rò bè tò mà ao chà mì bì. Mà lâu nay lại lâu cả thua bố sống biệt thà ra. Nì ế đi lưu xây thà ra con nè. Cho thua à lưu con tiêu mộng mộng. À lâu cô giao lại mình cái lý đồ ạ quên ế gì bì bì hò. Ạ quên ế dù kìa mình nế rồi. Ngà rồi ạ tà tà thì khen biệt mì. Đi lưu phim mì rồi bê đó mà biệt mì kèo. Thật thế nì lời giao lại đồ mì. Ạ cô nì con tòi là. Tu chì nì bà lưu chì nì. Ngà ế đi tà tìm biểu chì lù. Đi hô tà mì lại là kìa. Ngà đi hô mà là kìa tu nì mà con phiền nì à mì tì kìa ra. Lưu chì mà truy kìa Tụi bà biết lù lì. Ở chì nì mà gào hù. Nì mà gào nà dìa chà là rò ám chì tì ghi. Ở lâu đi à lì ế dì chì gò. Ở lâu xin bì à lì lì. Lù nghe lì tàu nhẹ lào gà rò. Ở lâu lâu nì nè mù lì bì o. Đại ảo thè gù bìu chà tò rà. Hả? Kèng gào lù ạ tè mà tì bì mì. Đà gù lông thè nhà rì à tò rà. Xì bò yào bì o. Tàu nhẹ lào ạ thì ồ tà đi bìa mì à tì. Bìa mà bì à lì. Tù mì bà lì sư mưu rà rò mè lì mà xì lù rò bìu tè chà lì. Thì mà tì ảo thè là nì á xù Anh nào mà chỉ biết mẹ tụi mình chịu. Ngà rùa lì, anh lô áo mà tỏa này nà. Thà rào ạ chê mì hà lù. Trả lê gì khả nà về tỏa chị này nè. Tụi khả mẹ tà nà gì hả bà mẹ. Ngà tì tà đến đi bà mà mẹ tì hào. Ê đi tà đến hồ cho thông tì hả lì. Tụi là rõ mẹ bèo lạ. Khi nguy lì à kháng khả bèo lại đi. Khi nguy lì xây thế mà rõ tụi ra nè ạ đù. Bèn lại tỏa chị mì mẹ ạ khuyên mẹ tà hù. Mẹ nì ra lì khuyên mẹ bì bè lạ gù mà tà bèo mù bèo nè chè nì kè hà ra. Lạ gò yà gà lì đà bè lâu đà lù lù hà nè. Chỉ mấy bí hoa sẽ lâu bí bí, là còn nhà giàu đàn này dân cô chạy chiếm biển ghê. Anh nghe giàu đó, bí sĩ huyền thả bí hoa sĩ hồ lại tòa đi. Thả bí mê lệ, nì mau nè mà tui giàu. Sĩ hồ huyền đàn yêu mì miệng chì hồ, bà đà lý mà tui cũng giàu là bí biển cô tòa hà chẳng tì à ra. Thả chẳng lên sĩ biển lệ biển nè ạ khen biển lại. Thế thả, nì mau mà bà đà lý mà là giàu tù phía thả chẳng. Tì à bí hoa, nì yên lý xà rồi mà tì giàu. Tù mà anh nì lệ bà đà lý mưu trắc khấu mầm nhau bù. Ta chẳng lẽ ở khen biển hào đó nì mong cái này, phố nếp mà của trình nhìn khó chí bì mê lê, sẽ tới lùa mấy nhau. Nì mong nì ế lý giá tì yà mà thế nào nì, tu nì tòa nì ế khen ông ấy chì ồ, ở tổng sáu phía xì tà bà mà mì xì ồ bè nì. Em dưới đi mà rồi, ở khen ngà thà nì, xa chồng nè nì mong yì thang kê nì xa ta chồng nà tùy nì. Yên huy lý, ngà rồi mẹ lý biển tòa bì, em mì à lý chá mà yì tìm mà con nô lù, yên gồm biển mà lan hành hồ bào. Khi ở khen nì cầu nè thì ngà thà rá rồi. Ngà mà chỉ lấy nên sẽ nửa lưu giá đi. Nếu nâu sẽ kể bà đi. Nếu bà bà kì lên ạ xin bì cho mùi bà gì. Nếu mà, ế đi lùi dì thà đi. Khi nguyên lên sạch thế mà rò ạ mà đặc cụ, chú lùng kê mì tà lù phía bì o, nào đà giá nì mì bì mì, ế xì ảnh đi ra rò bèo lên tòa kê bì. Khi nguyên lên bà bà đặc cháu mà, sạch thế mà dô rỉ lù thiên kê bì mì, quen nè chì quê chê nè, mẹ hì chà chì mưu tinh mà chì bì mì, mì kê nè phà kê tì sống nì à thà, ngô chùi kê bù ra. Nào bài mẹ xì rò rè tà lọc nế tòa kê rè. Ở cứ trà khả mà rò, xài chì tà nghe ngô chùi nì chè miu mà hô bè nè. Bà bèn bò mẹ yì yà xì chà nè à. Tìa kè mà bèn trà là rò, mì bù chàng bè tòa chì yè. Ú quà bà kè nè à rò xì nì tì yè. Sà bòi bò mà xà kà nè ô tà rè. Sèm phiu bà kè nè à lè xì nì tì yè. Thà bì mẹ tùy chàng nè bì. Tù mà nè yè à khèn bèn yào đò. Bà lù xà lù à mẹ mà tì rò nè, tò tò nè ô ít mẹ bèo. Ở cứ xì rò à, kà quê sao xào mù yà kè. Tụi mày chỉ về ngã đèo đây thì mà sẵn đi bio, ở lâu sẽ lâu nhớ phía bà mà. Ở cô bio kể từ lâu ở quê ấy bị bị, ở quê ấy hiểu chuyện này từ lý sao mà. Ngã đèo lâu chào, lâu ông sau này mà lên. Thế kể rồi ở cô này tùy bio, tôi đau mẹ tên này. Thà bị mẹ lấy sao mà chỉ về này tất cả mà mẹ yêu phụ thêm mẹ đi luôn. Mẹ yêu nhưng mà tôi tùy học lưu lại sao mà này. Đèo thế ở tùy nhà này này, nhà này bà ấy chỉ yêu đồ mà ấy bio tao này. Ở trên bà lâu cháu này thì ấy bio tao hài rồi mà tiêu. Nói mà cô tên cháu này bị anh nuôi lại. Kiếm lý.
လုတော့ရောမေထားလို့လေစပွဲပေါ်မှာသမီးကြိုက်ထည့်ပေးထားတယ်ဟွန်းဒါအကိုငါ့ကိုနိုးနေကြတယ်မေသူပြန်ရောက်လာလားမသိဘူးစိတ်ထဲမှာဝမ်းသာသွားနေအိယာကပြကရာထအကန်တကောက်ကိုဖွင့်ကြည့်ရောဘသူမှမတွေ့ဘူးအိုဒီဒီလိုက်ကြည့်ရင်လည်းစပွဲပေါ်ကြည့်ရောလင်းသမီးကြိုက်မတွေ့ပင်နေမိုတက်နေရဲ့ဆံပြုတ်ပကန်းသာတွေ့ရတော့မှမဟုတ်မှန်းသိပြီးစိတ်ပြက်လက်ပြက်ဖြစ်သွားတာအချိန်ရလည်းမိုးလင်းခါသာရှိသေးရမို့အလင်းရောင်ဟာတိတ်မရှိသေးဘူးအခန်းပြင်ဘက်မှာတော့အလင်းရောင်ဟာလည်းဝိုးတော်ပါသာရှိရဲ့အခုအချိန်ကတော့ခင်ဝေလေးအချိန်ကဘလို့စလုံးအောင်မသိဘလို့ဆုံးဖြတ်အောင်မသိရဲ့အချိန်မျိုးဖြစ်နေတာပြောရရင်တော့အနာကဲလန်ခီမှာဝေဝါးနေရညနေပိုင်းရောက်တော့သူမနေရဲ့အခန်းကိုသူစာရောက်လာတယ်ကိုနေမောင်မန်လေးပြန်သွားပြီလို့တတင်းကြတယ်နင်းနေတွေ့လာသည်လားခင်ဝေလေးမျက်နှာမကောင်းစွာနဲ့ခေါင်းခါပြလိုက်တယ်နေသူနေရေးလေးစားသည်လားမသိဘူးဖုံးဆက်တော့လည်းမရအောင်ဘယ်ရပါမလဲသူ့ဖုံးကဒီမှာကျန်နေခဲ့တာဘလို့ကျန်ခဲ့ရလဲသူတတိမိပြီးအောက်ကိုကြတော့အိတ်သေးရပုံတော့ဟိုးအောက်ထက်ကတိပုံနေရင်ကြာသွားတာနောက်မှအလုသမားတွေကတွေ့လို့ပြန်လာပြီးရဖုံးကတော့ပြက်စီးနေပြီအဲ့ဒီလိုပြောဆိုပြီးသူစားပြက်စီးနေတဲ့ဖုံးပေးဒီဖုံးကိုပြင်ပြလို့ရရင်ဖုံးထဲမှာသူနဲ့ပတ်သက်တဲ့အချက်လက်တွေရနိုင်တယ်သူသာပြန်သွားတော့ဖုံးကိုပြုပြင်မှုဆိုင်ကိုသွားပြီးတော့ပြင်နေပစ္စည်းကြီးလဲလိုက်တော့ဖုံးကအသုံးပြုလို့ပြန်ရလာတယ်ဖုံးကိုဖွင့်ကြည့်လိုက်တော့သူခေါ်ထားတဲ့ဖုံးတံပတ်တွေကိုအရင်ဆုံးတွေ့ရတာဒီအောက်ဘက်မှာတော့ကိုကျော်မောင်အမိနဲ့ခေါ်ထားတဲ့ဖုံးတံပတ်ကိုတွေ့ရနေဆက်သွယ်ကြည့်လိုက်တယ်ဟယ်လိုမန္တလေးကကိုကျော်မောင်ပါဦးကျော်မောင်ကကိုနေမောင်ကိုလာရင်ဟုတ်ပါတယ်အခုဆက်နေရဘသူလဲကျမနာမည်ခင်ဝေလွေပါရန်ကုန်ဆက်နေရပါကိုနေမောင်အလို့အတူတူလုပ်နေရဲသူပါကျွန်တော်ဘာကိုညီပေးရမလဲဗျကိုနေမောင်ကျမရဲ့ချီနီပြန်ကောင်းပြီလားသိချင်လို့ပါအတော်လေးတော့ကောင်းနေပါပြီအခုတော့အိမ်မှာပဲရှိပါတယ်ကျမသူ့လိမ့်စာသိချင်ပါရှင်တစိလာကိုပြောပြပြီပါတပတ်ကဖုံးပြောနေရင်ကိုကျော်မောင်လည်းနေမောင်နေရဲ့လိမ့်စာကိုပြောပြနေရေးမှတ်ထားလိုက်တယ်ကျေးဇူးတင်ပါရှင်ကျမမန္တလေးကိုတစ်ခေါက်မှမရဘူးတော့ဘယ်လိုသွားရမလဲဆိုတာလမ်းညွှန်ပေးပါရှင်သူကအမရောင်ပူရာဘက်မှာနေရဆိုတော့ဘုရားကြီးနဲ့ဝေးရင်လမ်းတွေကလည်းရှုပ်တော့မရောက်ဘူးရင်အခက်တွေ့နိုင်တယ်ဒီလိုလုပ်ပါလားခင်ဗျာလာမေးရဲ့တည်ရင်ကျွန်တော်ဘုရားကြီးကလာကြိုးပြီးတော့သူ့နေရင်အိမ်ပူပေးမယ်ယေရှုတမန်ကြီးရှင်ကျွန်မမနေ့ပြင်ညနေရထားနေလိုက်လာခဲ့ပါမယ်တောင်တက်တင်ရောက်တော့အဝိယစာ၃ဆောင်ဖြစ်စီယူဆောင်ပြီးတော့ရထားနဲ့မတလီကိုတက်လာခဲ့နောက်တနေ့မနေ့ပိုင်းဘုရားကြီးရောက်တော့ဘုန်းကြီးဆက်သွယ်ကြည့်ရကိုကျော်မောင်နဲ့ဆိုင်ဆိုင်မြဲမြဲတွေ့ရတယ်။ကိုကျော်မောင်တပ်ဖို့ကိုမြင်ဘူးလားနဲ့လူချင်းတွေ့တော့လေအလွဲတကူမှတ်မိရင်ကိုကျော်မောင်ကကားနဲ့နေမောင်နေအိမ်ကိုလိုက်ပို့ပြီးနေမောင်နေရဲ့နေရာနဲ့အမရာပူရာကားလမ်းနဲ့ပြေးမှရှိပြီးတော့ခြံကျဲထဲမှာစောင့်ထားတဲ့နှစ်ထက်တိုက်တလုံးရှိရင်ခြံဝါရောက်တော့တိုက်အတွင်းမှာနေမောင်ကိုယ်တိုင်ထွက်လာပြီးကြိုးပြီးတော့အိမ်ထဲကိုခေါ်သွားတယ်။တိုက်တွင်းမှာနေမောင်မိခင်တော်မြွေရှိနေပြီးတော့နေမောင်ကမိတ်ဆက်ပေးလိုက်တယ်။သမီးရောက်လာတာအမေဘဝန်းတာပါလေကိုအိမ်ကိုရလို့သားသဘောထားပြီးလွတ်လွတ်လပ်လပ်နေပါအိမ်တော်နေမောင်ကခင်ဝီလွေကိုအပေါ်တက်ကိုခေါ်သွားပြီးတော့အခန်းတစ်ခန်းမှာနေရာချပြီးတရခန်းရောက်တော့မှနေမောင်ကမီးရင်ဒီလိမ့်စာဘလို့တီးပြီးရောက်လာလေဒီလိုလာမယ်မထင်လို့အံ့ဩနေရခင်ဝီလင်ကနေမောင်ကိုမျက်ရည်အဝိုင်းတားနေကြည့်ပြီးတော့နေမောင်ဖုံပြန်ပြေးနေကိုကျော်မောင်နဲ့အဆက်အသွယ်ရခဲ့ပုံပြန်ပြောပြရင်တခါဟာမှမရောက်ဘူးတဲ့အရက်တွေတောင်စွစွစားစားနေမရောက်ရအောင်လာဖို့တော့ချီးကျူးပါမှာပဲ။တမဒီလိုလိုက်လာအကိုတောင်းပန်ခြင်းလိုပါ။နေမောင်ကကြည်နေ။အကိုကကျမဘွားရဲ့ကြီးစုရှင်မှာအကိုစကားကိုနားမထောင်မင်းနေစိတ်ထင်ရလုခင်ပြရရောကျမထောင်းမှတ်ပါတယ်။ကိုလုပ်ပေးပါ။ဂါမင်းကိုနားလေပေးနိုင်ပါတယ်။နောက်တဲ့ချက်ကအကိုကကျမအပေါ်မှာကောင်းခဲ့တယ်လို့အကိုမှအခုညီလို့နေတဲ့အချိန်မျိုးမှာကျမဘက်ကဘာတစ်ခုမှပြန်လို့မပြေးနိုင်ခင်ဘူး။ဒီတော့ကျမကိုကျမခုံမလို့နိုင်အောင်ဖြစ်ခဲ့မိရင်အခုနေမကောင်းတဲ့အချိန်မှာဒါကျမအနာမှရှိနေပေးနိုင်ဒီလိုဖြစ်မျိုးတွေဖြစ်မှာမဟုတ်ဘူးအခုကျမအပေါ်မှာခုံလို့မပေးနိုင်တော့ကျမကြည်ကြည်နဲ့နဲ့လက်ခံပါမယ်ငါမင်းကိုခုံလို့ပေးပါရင်ပြီးခဲ့တဲ့အကြောင်းတွေကိုပြန်မတွေးပါနဲ့တော့ဒါထက်ခွင့်ယူလားလားမဟုတ်ဘူးအလောက်ကတခါတည်းထွက်စာတင်လာခဲ့ရဘာဖြစ်လို့လဲကျမတယောက်တည်းနေရမှာစိတ်ထင်းမှမလုံးကျုံတော့ကျမကိုကျမစိတ်မာတယ်တတိကောင်းနေလို့ထင်ထားပြီမေအာမတန်မှန်းလျှောရတဲ့အဖြစ်မျိုးနဲ့ကြုံရမှာကြောက်လာတယ်ဒီမှာရောဘလောက်ကြကြနေမှာလဲအခုလက်ခံရင်တက်တက်လုံးနေပါမေဒီမှာမှာတဘောကြစွာပြုံးလိုက်တယ်
มีดีที่ไล่ลากยามีแต่พอตีไปที่รู้ยาวลาวเลยเว้นตาไปกูไปรู้เรื่องมาเลยไม่โอ้กูเล่าแทบไม่เล่าแทบไม่เปล่าเราเข้าไปมีจะมาอุดเขียวเฉลูละเอ็งก็เรียกเช่นนี้กันมาที่อยู่ละพูดมาไม่เปล่าเราไปรู้ที่มาเลยที่ตาเนี่ยป้าจะมาเปล่าเลยกูเอ็งมาอากูจะคุณเอลานี่ยาสูบอากูเอ็งอยู่ตัวลูกพี่มาสูบไม่เปล่าพี่ตาไม่ตีเปล่าจะมาแบกหาคุณยี่ปีอะไรไม่อยู่หรอไม่ใช่ผู้เทียนเนี่ยถ้าจะเว้นนี่พี่เอาเทียนดูลูกเขมียาตัวที่ยาวอามาอยู่นี่ไม่พี่เขียวละแต่ถ้ากูว่าตาแล้วแต่ไม่รู้เปล่าเนี่ยมีอะไรบอกดูบ้างล่ะมีสิยาพงยาหรอกูว่าดีมาลาเปล่าเลยแต่จะมันนี่กันเนี่ยยาวลาเรามาตีลูมีไอ้เจ้าหนูไม่รู้เปล่าพี่ตาเลยมีอะกูสั่นเอาแล้วแข็งปีบารีจะมามาด้วยเจริญลูตาเย่สมีลายไอ้สิมาพี่มาเลยสู้ใหญ่เดี๋ยวดูมากูว่าเล่นมาแข่งแค่มาไปหรือเราด้วยปุ่นเนี่ยกูมาเสียยาเลยที่เกลือเล่นมาแข่งไปหรือลงมาเลยกูเล่นมาแข่งนี่มาเพียงนี่รู้ไหมหรือเลยส่งเพียงถึงตาบ้าจะมาดูที่อาจารย์เล่นแข่งไปกูเลยที่เกลือไม่จีซูเดมาเลยจีซูเดนยังไม่รู้เปล่ากูรู้ไล่เราไปแหวนตาเนี่ยที่เกลือมาลายอ๋อหรือลงมาเลยเมื่อวานนี้เนาะที่รู้ว่าสิ่งกูพี่วินนี่ยามาบ่แต่ถ้ากูบอกเราเล่นแข่งไม่หมดละกูมีดาวและแคมปีไม่หมดละกูเชื่อไล่ล่าหรอมีนี่อย่ารู้ดีหรอละกูว่าจะมาเย็บผ้ามาส่งชิดตัวพี่เธอแต่ลงเล็ดด้วยตัวผู้หญิงเวทายเพราะว่าเล็ดด้วยผัวบ้านมีจะมากูมีดาวและแคมปีไปในมาว่าแต่พอเจ้าสาวพิมพ์มีคิวเลยอันน่าอุทามีผู้แพ้ท้าไล่ที่จริงมีดาวสุดาแต่จริงเนี่ยมีดาวพังเสียปีท้ายจะแก่ลงมาแต่จริงเนี่ยมีดาวนี่จะมุ่งชีวิตไม่ได้ไปเสียอารมณ์ชานายจริงมีดาวดูตาไรเนี่ยแต่สายตาลูแต่ชีแต่ตาวารายเนี่ยแต่สายเนี่ยอดีตกาจารย์อายาจะคุเรียพี่เองแต่ชีแต่ตาวารายด้วยอดีตกาจารย์อายาอัตตาพี่พี่อ๋ออัตตาเกี่ยมเหตุวารุเชนเนี่ยจุ้งเจียนยี่เดียช่วยแกน่าแต่ผมไม่ใช่นายมาอูทีนี้ลูกเว้ยแต่ชีแต่ตาวารายมาชิซิมีดาเกี่ยมเนี่ยนั่งลงตาเลยอดีตเป็นไม่ใช่นายอูแต่ชีอยากชิซิมีดาเกี่ยมเพราะว่าตีตัวไหนตาลูอัลลาดีอันเนี่ยกินวีตัวแต่เองดิโลเน่ชิชิมีดาลีพอว่าเนตัสไนเนอดีกาอยาวาชิชิมีดาวจะมูทาเจียพอว่าจะมูทาเจียมาบีดิโลเน่เบชิมีดาวจะมูทาเจียมีชิชิมีดาเนปัตตาบีเตสาชีเจียมีสุยมีมีพอว่าจะมูทาเจเทลุอดีเบก้าวอยู่ในเนชีเนมาชิชิมีดามยามยามชีในบีเมตะกูเรชีเนอจิโกจะมูทาเจียมีมีมีเยเยเนมาอจิตเตติเมจากันอาปนีแต่มูไม่ใช่เอเซมิวเพียดเดียดีซีซีเมียดาวแต่มูท้าทุเรียวดองไอ้แค่ไอ้เคยเนี่ยยินสั่งจงด้วยอาบิโอวีกว่าในบีเมซีซีเมียดาวไอ้กูอันนี้เป็นมูเจ้าเพียงเลี้ยงสูสีกันยานายเนี่ยแต่เกิดส่วนซีซีเมียดาวส่วนติงยูติงได้ดีประมาณลาป้าส่วนอนาคตติงปีท้ายติงจะไม่อุ่นในตัวไอ้ยามอยู่บ้างยามานั่งแกมยาวไปตีท้ายมาเส้นตะเพียนในพงเลยท้ายนี่อะไรพี่ชายแต่จะอันวิทยาเชี่ยนในวิโอนี่เนี่ยแต่พงเลยทวีอีไลเนี่ยพี่เดอยู่กูวิวิมันอยู่นี่สุเอสกาได้ปวินเจมาอยู่นี่นี่แต่พงเลยทายลีอยู่เงยตรงโตมิวมองดาวายนี่แต่ไลเนติงได้กับม้าสุเอสาได้ติงกูวิวิมิวจีไซไซสุเอชี้ยาตาเกสาได้เอ็มยาพี่อีไลเชี่ยนไลเนี่ยรีบะยาพี่ดีตามันนี่จ่ายได้ยินทารีมาทะลุดีแบบเยาวันกระเชิงเชิงเมียมาลุมยูรุย้อนนู่นนี่ทางใจเองยี่เกตอนนี้ยี่เอเนียมาว่าสุนีพูดไปว่ากูสุนีกูนี่ทางใจเองมาดีดีตามานี่ทางใจตัวรัวเอ็มยาอัพเดทเจ้าอย่าลงแงนัวสิตัววิมิวเจนเอเมลัยเจนเจ้าหมดจะโจววิมิวเกตอนนี้ไม่ซื่ออับบาวีแต่จะยาวชาลุย่านในสีเป็นสีมีดีชาวยาวชาบิโอเวนซาชาบิทารีเมียวไปที่ตาเรียมานี่ทางจากตัวเมียสัวรอเนื้อกู้เกิดตัวเรียมาเลยแต่ชัวรอคริสเตียนพาตาอุจงจีเจ้าพิมีเมียสัวรออยู่อย่างเนื้อกู้ตาจงจีอาที่ตาแค่นี้ผู้จอบพาตาเรียนเนตียารอโตเน่เต้าเน่เน่เพียงดูเตียนแต่สายเน่เน่อาซาชิอารูบาเอ็งไหนมาเลยเตวารีเน่เนสินีสาวลูกโยจงจีมูชีเอตาผู้จอบพาตาเรียนโตเนื้อกู้ผู้จอบพาตายามาทำไมเนี่ยเอเยเนตาผู้จอบโยเจนเนี่ยเดี๋ยวปูโซจ้ามาโรเจวัดดีปะแต่ปีโอเลปูโซปาตาระที่ปวินจะมาในทางจ่าเรียรยาโรชีซีแต่ละเร
สิ่งคู่เวมีกูอเมียบอยู่ในทางใจสิ่งคู่เวมีกาลุยอาทิตย์นี้สองอาทิตย์อยู่มาเยี่ยยกาตามแม่ตายตาสีวิมีโบยอาทิตย์ยาวไปตายใจวิสีไหลเนาะสีสีเจนีทีนี้อาจะไว้สีใจยอดีเดมาแม่สียอดีเดียวเอาไว้มาเอ็งจีงานได้จบแค่สิบเดียวลุงยูส่งหนูในทางใจเต้าโมยอดีวะแม่สียอดีมาดีมาหนูมีตาสุดในทางนี้ตัวมามีตาสุดอะไรยาวตาสีอุปาเชนตัวเจมิโรมาตาเนี่ยเอาเชียตาเงี้ยนี่มาวันนั้นสังหารในอายุแค่ชีวิอากูพี่ตัวเยี่ยมาว่ารออาจารย์นั้นเสียชีวิตในอายุแค่ชีเงี้ยกูเนี่ยเอาสโลเอ็งเอามาพิวเทเบลูบิวลูลูบัวเนี่ยมีบาดอยู่เล่าจุ้ยเองตัวมีตาสูมาตีเนี่ยสักแค่ชีเอเพนเอ็มานัวเวตโตเซจะชูเลยมวยทารีทาร์เบนนี่มาเนี่ยเยี่ยมานัวเล่าหน้าเรื่องเช่นนี้มาดาวโมเดตโตเวมิโออเมริกาเนี่ยสี่เมียสี่อูเต็มวิสาเลตมุชีแต่บอกว่าทว่าพี่สี่อยู่ชาวิยาจ้าจีจังสีว่าเอาสาบีส่งเช่าเลยทีนี้มาโรนีมองในเชียงมองนู่นนี่อากูนี่อากูเจ้าพี่เอาไหมในมองในเชียงมองนู่นนี่กูนี่เอากันอาแต่เอวยตรงนี้แข็งกว่าไปไหมเอวยเอเยอมากูลองกูที่จริงอ่ะแต่เอวยเลยพี่จ้าตัวโยยี่จริงอะไรอัดจอดูเลยไม่ได้เห็นอมานี่กูพี่เดินลองเทียนสิอ่ะทวีอยู่ตาจีเนี่ยกูจริงที่อ่ะก้าวมุ่งจริงอะไรดูเลยทวีไม่เลยตัวนี้ยามามาดูร้านรถเสียแต่ช้าลงมาหอบในมามาเช็ดตัวยี่สามชีดีไหมเช่ามามาเช็ดตัวยี่สามชีนี่ฮะเช่ามาเช็ดตัวแม่สีว่าลงมาหอบแม่สีว่าในโต๊ะโต๊ะจังจังลงตาชาเองคู่บ้านยามาอเมียวตามีตัวมามีอ่ะสวยลีเพียบอยู่อัตการนั่นสั่นลีในเอเยแค่เสียเชียววันอเมียวตามีเดียวตัวมามีบ้านอยู่อ่ะสมองแทนเนี่ยโต๊ะก็ลีเพียบอยู่สมองแทนจวารุจีเดียวตัวมีตาสว่างคู่บ้านยามาสีว่าอุตส่าห์พี่ส่งจังเดียนตัวเองชาววันตัวอีปาร์เนสวยเลยอะไรอาตาผิวผิวเนี่ยกูลงกูเทจังเดียมีอ๋อชาวโมลาปาตัวเจ้าแต่จังเลยกูบ้าอยู่มาตามกันแต่เจ้าอยู่มาลูบิวกาลาตาเรียเลยลายเอาปูเป็นอ๋อที่เทมามาสวยเลยเยี่ยมมีดาวและแขกพี่เกล้าเยี่ยมมีบารีพี่เดียอุปาเชิงตัวเจมีรุเนสวยเลยมีบารีพี่เดียสมองแทนเนี่ยโตก็ลีรัวเลยเขมียินเนี่ยไม่สวยที่พี่จ้าจ้าเยี่ยมเนี่ยสวยเลยรุเนี่ยเอาเย่ชิคกี้แล้วอันนั้นฉันคิดเช่นส่วนนี้เพียงผิวตายานี่เกิดเรื่องแบบนี้ดูจี้อ่ะตัวนี้อากูลามีหน่วยอุปกรณ์ดีมาแล้วเธอบีบุเล่ได้ไหมท้าบิดาเช่นมาว่าเลยสวยเลยเชื่อกูอยากเห็นยังมาเข้าเองเนี่ยไม่จากกินแล้วเธอคุยยาโรมาพี่ตาจังยาสวาเปลี่ยวเช่นนี้แม่สีวันนี้กูพายามาโมวิลาจังแล้วไอ้อาทะลุเชียงยาทะลุสวยเลยที่เอาตัวเอาบีบุแล้วเธอบุกเข้าเลยได้ไหมเปลี่ยวสุดท้ายสวยเลยอารุณีมีกระสังจะเนรุ่งไปเปลี่ยวอาจีเจดองมีกระเบื้องพี่เอาลูกไปมีนี่ไว้มันเต่าละอารอนี่เนี่ยดูนี่อาพี่ยาวามีเจนารีอารอนี่ตาโบไม่บอกอะไรนี่เนี่ยดูดูนี่อารอมาจุยเบียวคู่กันเนี่ยพี่โอนี่นี่อยู่ตีเจดาวเอสเวลีเออะไรนี่อยู่ตีเจดาวามีเวลีอาพี่โอนี่เชี่ยวเมาหญิงเวเนอจุยเวลาเชี่ยวเมาจุยแปดท่าไรเทเชี่ยวเมาเนี่ยเวลีรู้เอสเอ็มพีเนี่ยตัวมาลูลานี่ตัวเดชูรอชีแต่ชาวเรามาพบคูบายว่ามานี่แทนลงแทนลงว่าคูบายว่ามานี่ท่านี่จะรู้มิวเนวีแต่การนั่งสังหารนี่เอเยแค่จีบอ๋อเอเยอามาว่าปูเองตัวสวยลีมีดาวชาบูนี่มิวมิวในจูซาบิมีสวยลีอาซิมุนซาวแต่แต่กูอยากดาวจบอ๋อแต่จ้าอยากลูเดียกูยุ่ยเชียจ้าปูบิโอไม่จีบแน่พี่จ้าแทนลงว่าอยากมากระลาตาเขาหลังพี่จ้าจ้าตัวน้องมาเราไล่เราปาลูเดียจูซีลีเนียมยาพี่จูมีแต่เนี่ยการสาวนายเนี่ยเทียนลูกแต่ตัวแต่อุเลี่ยเพียดเองทีเจ้าสวยเลยยาเลยยิ้มยาเจ้าเชี่ยมเอาเนี่ยดูเหี้ยขายตัดที่พี่เองเชี่ยมเอาเนี่ยเงาตัดที่ยาลุล่างเอาวันต่อมาเองทวีเมติวานี่ติวานจ้ามาโจ้เจ้าเนี่ยช้าเนี่ยตัดที่เนี่ยตัวเนาะติวามาเนี่ยมันจีมันเนี่ยพี่เนี่ยลุยจีเองเอาตัวเบาไปติวากาลาตาเก่าเนาะแทนว่าเนี่ยมียาเนี่ยเอามันจีมันเนี่ยพี่เนี่ยงาตีทวีเมงานนี้เนี่ยไม่ดุยมันนี่นาวพาพี่พี่ลาบมาไหมลาลุลาบอทวีเมเรียนนี่ลายอโพลีบาลีโคลาบาลาเนี่ยมันยี่เดียวชีเหมือนละสวยเลยอ่ะยี่มั่งมันยี่เงี้ยเดียวชีเหรอแต่ยังจำไม่ไหมดุยมีบูเจนอมิชิโอยี่ยอชีเหตัวที่ลมมิวรีเต็มไปลูกชิโอถ้าจำไม่โคระงาด้วยที่เราซีมาบูเนี่ยแต่ที่ทวีตัวไหมงาดูแลแทบีโลนี่อยู่ช่วงโคตัวไปเนาะที่เอเนียร์อยู่วีตัวมาบ้าซีอีทาวายามาว่าเจ้าตัวกูปุ่ยแปดไทยเนี่ยเนี่ยเต็มมือปีเจ้าตัวรู้ชาวเดลันอะไรแป้งกินแล้วหลุดตาสูบีมีเยี่ยมเอาเนี่ยสวยลีรู้เจ้าตัวน่ากลัวรอแค่ยาวแล้วพอมาชาวเหนือตัวเลยเ
Chine ma ro su yi bu bè mu yi ne shi ni a. Ni mong nu ni e mè zi yuwa ma, en ji miya piya la re yuwa ji de yuwa ma ho bè me, si ho yuwa de yuwa ba, da ju wa ro ne ji e yuwa de yuwa pi de lu ti mi yu sa re, di yuwa ne an ni da wai ma, shwa tu yuwa ta ri ma piu lo po, da mi e ta ra ri le shi e. Shwa shi e ni a da wai ma, du yi nene ma tu ya, mi bo ji ru le a chen cha mi de di, mi bo ma po ma ta ya, mi ji e du yu le, ten chun wa chun, แต่ตาสูนี่เนี่ยแน่สอนมาดูยาวแต่แกรู้ดีเอเชียเดียวมาไล่หน้าไปพิลโลมีแต่ยัวลงเงี้ยเลือดตลอดอาสาอุ้งรีอยู่เลยเปลี่ยนสีเหตุที่อุปเทตเองแต่เจ้าเนี่ยไม่ใจเดียวเอเชียเดียวมาพิลโลโก้ยัวรู้จี้ยาอเมทอบิโอตามีจะทบเปลี่ยนตาเองแต่ก็เพี้ยเพี้ยเกย์เพี้ยเพี้ยตะกูเปียวเอาไหมแม้จะยัวอุตจ้าดีตาพยองช่วยหลานเองมีตาสูเรียชี้ยาชี้หน้าเดียร์เนียร์มาชี้ด้วยตู้รอด้วยเนี่ยเนี่ยดูยังค่ะเอามาแต่เราตะกูแค่เ
င်သူဤပန်းထွက်လာကြောင်းထိတ်လန့်သွားတာမရှိမတော့မှာပဲမြေကြီးကလည်းငရင်လှုပ်တယ်လို့ပဲလှုပ်ရမ်းလာကြောင်းတချို့တဲတွေအဆောက်အဦတွေပြိုကျပျက်စီးကုန်တယ်တရေကြောင်းရွာလူကြီးရတဲ့အခါစီကံမလိုက်နိုင်တဲ့ဒီမိသားစုရွာနေထုတ်လိုက်တယ်တခါလည်းနှစ်သက်ကူပွဲတော်ရေလို့ပို့မိပေါ်မှာမိဖို့ကြီးကိုတညာလုံးပို့ထားတော့ငရင်လှုပ်တော့ကြောင်းကျောက်တောင်ပေါ်မှာကျောက်တုံးကျောက်ခဲတွေလိမ့်ကျလာပြီးရောရွာတဲ့အထီကိုကျောက်လာကြောင်းလူတချို့သိဆုံးခဲ့တယ်။ဒါကြောင့်လေနောက်ပိုင်းမှာတော့ဒီရွာမှာနေထိုင်ရင်ရွာမှာကန့်သတ်ထားတဲ့စီကံချက်တွေကိုလိုက်နာဖို့ကျွာလူကြီးကအမိန့်ထုတ်ထားတယ်။မယ်စီရွာနဲ့ကိုပေါင်းရွာလူကြားမှာတေတောတတော်နဲ့တောင်မြင့်တလုံးရှိရင်ဒီတောင်တော့နေပြီးညပြောက်တောင်လို့တော့အမည်ပေးထားသေးရာရှေ့ကတော့ဒီတောင်နဲ့ပတ်သက်တဲ့အမည်ရှိနိုင်ပြီးမယ်။အခုနောက်ပိုင်းတော့ဒေသခံတွေကဒီမြညာပြောက်တောင်းလို့အမိပေးပြီးခေါ်တာအဲ့ဒီလိုထူးထူးခြားခြားအမိပေးထားခြင်းကြောင့်လေဒီတောင်ကတော့နေပတ်မှာမြင်ရပြီးတော့ညချိန်ရောက်တဲ့အခါမှာဖြောက်ကွယ်နေရမျိုးတော့မဟုတ်ဘူးဒီတောင်ရဲ့အနောက်ဘက်မျက်နှာမှာကူပေါဝါသုံးပေါက်ရှိရာလူတယောက်ချောင်ချောင်ဝင်သွားနိုင်တဲ့ကူပေါဝါမျိုးဒီကူပေါဝါနေရခါမှာအတွင်ကိုမြင်နိုင်ပြီးမြင်ညချိန်ရောက်လာရင်တော့ဒီကူပေါဝါတွေကပိတ်နေတတ်တယ်အဲ့ဒီလိုကူပေါဝါပိတ်ပြီးပျောက်နေတတ်တာကြောင့်နေမြညပြကူပေါက်တီးလို့ခေါ်ပြီးတော့ဒီတောင်ကိုနေမြညပြတောင်လို့ခေါ်ခဲ့တော့တယ်တခါတည်းရနေကြုံသွားတယ်ကျွေးနွားစိတ်သူစားရလို့လေဒီကူပေါက်ကဘဝင်းကျင်ကိုရောက်သွားလို့ရှိရင်ရှာမတွေ့ရင်လည်းပျောက်သွားတတ်တယ်အဲ့ဒီလိုပျောက်သွားပြီမြေကူပေါက်တီးအတွင်းကိုဝင်ရောက်ရှာဝင်တော့မပြုတ်နိုင်ဘူးတချို့ကလည်းဒီတောင်ကိုနတ်ကြီးရဲ့တောင်လို့ယူဆပြီးတော့နတ်ပူဇော်ခြင်းနေနဲ့ပူဇော်ပါသားရင်ဒီတောင်ကလည်းပူဇော်တဲ့တောနဲ့တောင်နဲ့နတ်ပရင်နဲ့တောနဲ့စားရလို့ပူဇော်ပါသားတယ်လို့ပဲဒီတောင်ကိုလည်းပူဇော်မှုတွေပြုရင်မယ်စီရွာမှာနတ်မကြိုက်တဲ့ကိစ္စတွေပြုလို့မိလေငရင်လှုပ်ခြင်းတွေတော်လဲတယ်လို့ပဲဖြစ်တတ်ခြင်းတွေအားလည်းဒီတောင်ကိုစောင့်နေတောင်နဲ့ကြောင့်ဖြစ်တယ်လို့လည်းထင်မြင်ယူဆတယ်။ညီမတို့မိသားစုကတော့တိုင်းရင်းသားလူမျိုးစုတွေနဲ့စုပေါင်းနေထိုင်ပြီးမိမိတို့ယုံကြည်ကိုးကွယ်တဲ့ဗုဒ္ဓဘာသာကိုသာကိုးကွယ်တယ်။ဒါပေမဲ့လည်းဒလိထုံးစံနဲ့ပတ်သက်တဲ့နတ်နဲ့ပတ်သက်တဲ့ကိစ္စတွေကိုလည်းစဉ်ကျင်ခြင်းမလုပ်ဘဲအတိမိတ်ဆွေရာလည်းရိုးရာပွင့်နေပူဇော်ပွဲကိုလာရောက်ဖို့ဖိတ်ခေါ်လို့ချိန်နေတွားရောက်ပြီးတော့လိုအပ်တာတွေကိုလည်းလုပ်ကင်ပေးရင်ဒါကြောင့်လေနေမောင်တို့မိသားစုမန်စီတရွာလုံးကခင်မင်းနေနေမောင်နဲ့ယမောင်ကလည်းညီအကိုဖြစ်ပြီးမိဇရရေဟာမတူယမောင်ကအိမ်မှာမွေးထားတဲ့ကျွေးနွားသူ့စိတ်တွေနဲ့ပတ်သက်တဲ့အလုပ်တွေကိုလည်းလုပ်တာအေးအေးနေတတ်သူဖြစ်ပြီးမိနေမောင်ကတော့အိမ်လိုမဟုတ်ဘူးအိမ်မှာနေပြီးအေးအေးလုပ်ရတဲ့အလုပ်တွေကိုသိမ့်မလုပ်ချင်မင်းနေတော်ရဲသွားတောင်ပေါ်တက်ပြီးအမဲလိုက်တယ်ဒီမီစီဦးရီရှောက်ဝေးရဲ့အလုပ်ကိုသာလုပ်ဖို့ဝါသနာပါတော့ဒါကြောင့်လေအိမ်မှာရှိရဲ့စီးပွားရေးလုပ်ငန်းတွေကိုပြင်မောင်ကလုပ်ပြီးတော့ပြင်ပမှာစီးပွားရှာတဲ့အလုပ်ကိုတော့နေမောင်ကတိုင်ခံလုပ်လို့ရှိရင်နေမောင်ကတောင်ပေါ်သွားရင်ပြင်မောင်နဲ့သွားလို့မရှိဘဲနဲ့သူနဲ့အတူညီလာရင်ဇော်ဒီငမင်းအောင်တို့နဲ့သွားလို့ရှိရာတခါတည်းရင်လေတယောက်ထင်းသာသွားတတ်တယ်နေမောင်ကတယောက်ထင်းဖြစ်စီတကြားဖို့ရင်းနဲ့ဖြစ်စီအမဲလိုက်ဖို့ထွက်လာတဲ့ခါတိုင်းနင်းမြင်ညပြောက်တောင်မှာရှိရဲ့ကိုဘဝအနေကိုရောက်ရင်ခေးတထောင်ဝင်သားလေးရှိရင်ဒီတောင်ဒီကိုပေါက်တွေတွင်မှရှိရင်မြင့်အပ်တဲ့ပုဂ္ဂိုလ်မမြင့်အပ်တဲ့ပုဂ္ဂိုလ်တို့မြင့်တာပို့ပါတယ်အမြအတန်လည်းဝေပေးပါတယ်ပါလာတဲ့အစားအသောက်တွေကိုလည်းပေးပါတယ်တောတောင်ပေါ်ရောက်လို့ရှိရင်အန်နေနဲ့မတွေ့အောင်ဖိရှားပြီးပါတွေ့လို့ရှိရင်အကူအညီပေးပါတောကောင်တွေရဖို့လည်းအကူအညီပေးပါတားကောင်ရရင်လည်းဝေငှပေးပါမယ်လို့ကတိပေးလေးရှိရင်အဲ့ဒီလိုပြောဆိုပြီးတော့တောကိုဝင်တဲ့အခါအနေနဲ့မတွေ့ရပါနဲ့တားကောင်နေလေးလေးရလိရှိရဲ့တားကောင်ရလာရင်လေကတိပေးထားခဲ့တဲ့အတိုင်းသူ့ကိုတွေ့လေးယူကိုဘဝနာမှာခြတဲ့တလောက်ခြပေးထားတယ်တရားကစောတိနေငမင်းအောင်ပါမိရင်တ
ตาวยาประตูตัวตาแกเลยที่กูเรียนมาชินีตุรีตัวบ่ที่กูเรียนมาประตูดีชินีเลยอะไรที่ที่จะจะไปที่บ้านเลยถ้าเนี่ยมีอะไรก็สวัสดีอาจารย์เบียบเบียวจะเข้าอย่างไรดีที่รู้เลยไปหูบ้านเลยเราก็มาคดีเตะสาวสาวไอ้ยี่จีเตะสาวไม่ใช่คดีไม่ดีอันนี้เนี่ยตัวอาจารย์เนี่ยเราพิเศษไม่มีอะไรพิเศษคดีไปทำเป็นอ๋อไปทำเลยคดีตีเอาเลยลูกพี่อะไรไอ้ตัวทะเบียนเนี่ยดีเราโลกาตาเรียเอ็มยาแต่วีบีอาตุโรเนปัตตาเดกติติอาเรียเลยนี่แต่ตะโพจานิตอนนี้เงี้ยไม่เห็นว่าเนี่ยมองเนี่ยดูดูด้วยหลานอาจารย์มีเพียดอาจารย์เดียวอาจารย์เดียวตีตุรีเพียดอาเนี่ยดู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 เราไม่เพียวเราอากูจะเข้ามาหรอเยี่ยมเอาเลยมาป้าตอนนี้เงี้ยไม่เห็นเลยมาป้าไม่เนี่ยเนี่ยมองเดียวเทต้องมองแต่หลานเลยเนี่ยมีญาติเราคู่บ่าวนายาดออาจารย์ต้องดีชาบีอ๋อเพียวสุดแต่เทมุรีพิลล์บีมาจอยเรื่องเนี่ยซาเจนิชีเอเส้นเจ้าเนี่ยยาวดอชี้เส้นเต่าเนี่ยกระดูกเนี่ยกองตุยเองอาทิตย์เด็กกองอาม่าเด็กกองเพียดเองกระดูกมวยมาสีกองยาวเบียวแต่ไม่ใช่เองถ้าเจ้ากระดูกมวยอีกบ้านเลยอาทิตย์กองอุซาปีปีปูปีเนี่ยกระดูกเนี่ยกองเลยชาวเมียวเนี่ยตัวตุเดียวเทียวมาฮบูแต่ชาวเลยใช่เองรูมอสูรมาฮบูโตเป็นยี่เพียดเองกูร้องจ้าเด็กกองเนี่ยมาว่ารอตากองตาอายุสั้นเนี่ยเนี่ยตัวเป็นกูร้องจ้าเด็กกองใช่เนี่ยรอแต่ดีไม่เพียวมีอยู่เนี่ยมาว่าอาเซียนที่เพียดเองกันอาทิตย์ก่อนเปลี่ยนเองเนี่ยเลยมวยล่ะเนี่ยกระดูอาทิตย์ก่อนโน้ที่เองญาติอันเนี่ยอันนี้มาชี้เนี่ยกระดูอาม่าก่อนว่าอุติยาได้อาแต่ปีลุ่มยาวทวีปย้อนญาติที่ได้เนี่ยกระดูอาทิตย์ก่อนเนี่ยทวีปย้อนตู้ทวีปย้อนแบบกันจ้าเช้าเนี่ยเนี่ยมวยล่ะเนี่ยเนี่ยมาว่าเลยจีนจีบีอาเปลี่ยนแบบทวีปย้อนกระดูก่อนเลยจ้าตอนเนี่ยเนี่ยไม่ได้มวยยาวจ้าเช้าเมื่อเนี่ยจ้าเลยทวีปลาบีเนี่ยมาเอาจีบีแม่ปีที่เรามาเนี่ยมาว่าตะโบเป่าตอนเองโจมูซูจีกระโดงบ่ที่กูโดมิตบ่เป็นเลยนี่มาว่าเลยกระโดงกองท่าเกมีอ๋อชาวทั่วทั้งจ้าได้แค่มาไม่หอบเป็นเลยตัวพี่ท่านเลยกระโดงกองตาชี้อยู่ตัวมาแต่เกลือนี่มาว่าเลยกระโดงกองเล่นไม่รู้เช่นอ๋อจ้าเนี่ยยินสามีอันใดได้ยามาอาจารย์เนี่ยมาเลยแม่หน่อตีตัวสีมาแต่เนี่ยแต่ละพาร์ลัยมาเต้าดาบีเมลีอากูลีเนี่ยมีอ๋อแต่แต่ละพาร์ลัยลีเนี่ยมีอ๋อลีเนี่ยวิมาเต้าเวมีอ๋ออันนี้แกได้ยามาอ๋ออ่ะเต้าเวมปาลายดาเลดาชิมาโฮเป็นีตาลีดาพี่เนี่ยจ้าได้ใครมารอเทนตะลออากูยาเราไม่มาเทียวไอ้ลูเนี่ยตัวเนี่ยยินสายยาเมจ้าเลยอากาวจีถ้าไปไม่เลยนี่มาว่าช่างตัวบัวใส่กูไม่ชีเป็นีได้ใครบูตาส่งเพียบินี่แล้วด้วยกวนเพียมาได้เลยตัวจวบอากวนไอ้ยิมยาไหนเป็นีจอยนี่มาเตเป็นีอากาวอากวนเนี่ยเปลี่ยนเลยได้ใครลูเชนีอากวนไอ้ยิยาไหนมาเอาตีอันนี้จอยใส่กูพี่เวนีจ้าตัวเจนซิวยิมีเฮนีเราก็หนีเวไล่ไล่ได้ใครเดเนี่ยมาว่าเลยที่เป็นนี่อาการอักเวยอยู่บีอ๋อจ้าเนี่ยเปลี่ยนเลยได้ขาดทีที่เป็นนี่ชงนี่ชี้นี่อาจารย์จ้าเห็นได้ขาดมือวิ่งอะไรมาที่ยาวไปพี่ทีเนี่ยมาว่าจะรอเย็นตัวเนี่ยคว้าผู้จูซ่าบีอ๋อเอสไอลุ่มยานี่พี่ผู้จูซ่านี่ที่อาการมาเวจ้าชี้นี่นี่อาพม่าจูจ้าเลยแต่นี่ปวดทรมานเลยจ้าเลยย่าเลยแต่รอโมวิลานี่นี่มาเอาเล่นตัวละเราจะพาพี่เราเล่นสุดสังจีนี่บีมีแต่จ้าที่เราเราจะพาแต่มาไม่ช้าอะไรนี่สิเทอันอ๋อนี่อ่ะแต่เจ้าเราที่นี่อาเป็นมาดูเดียวทัวร์ลาเราเลยแล้วมีอะไรตัวนี้แต่เอี่ยวมาเกาหลีดูเดียวปะตัวแรกเดี๋ยวมาจีนเนี่ยพิลล์ทารีตุสีที่ช่างไก่ทับอยู่นี่มาวิ่งอาเป็นกูเล่นจีนเนี่ยนี่มาว่าแต่เป็นกูมาอาเป็นเป็นกูทัวร์ลาดีมีไปตัวเลยงานเนี่ยมีแต่ก้าลูกคนงานเนี่ยมีอันนี้มาวิ่งแม่สีว่ามานี่มีอะไรมาเนี่ยเลยมีงานที่มาเนี่ยงานที่เนี่ยจะไหวมาเวเนียนี่มาวิ่งเดี๋ยวมาเออจีนเราไม่เพียงมีจะหาไปยาวตัวเองงานเล่นเช่นในทีวีแต่ตาตู่การท้ายเองจีดูกูพยาบีอ๋อยี่ยี่โมโม่ในพยาบาลนี่นี่มาว่าเลยที่นี่ยาวตัวจีอ๋อแต่นี่ยามาอัตแอบยังหนีวิพีเดียจะเอาตัวยาเลยจะงานอยู่ตัวไหมมีอะไรก็ดูเก่าอยู่ตัวบ่ไม่เก่าละแต่ตาพยาบาลนี่นี่มาว่าเลยเล็กแค่ไม่อันนี้เนี่ยเขาหนีไปอะไรดีถ้าวิเมจ้าตียาแต่มูชีงานจะพามาอัตโนมัติมีความอยู่ตัวเมเนงานเนี่ยไม่สวยพี่ใจนี่เนี่ยและสองปีอ่ะที่สุดจะมาเองว่ะทีนอนี่มาว่าเนี่ยจ้าตี๋จะกูคอยอยู่อ่ะแต่ตาก้าพาวันกูไปเองที่เขามาแต่ตาก้าไปแล้วคนอาชีอ่ะยังมีด้วยอะไรนี่มาว่าจ้าตี๋ที่ใครเพี้ยนมาสู้ว่าจ้าก็ยูใส่ปีความนี้สิแต่ตาก้าอาซาทว่าไรจ้าตี๋อยู่และในกายมีอยู่สวยกว่าไรท้อจ้าตะเขายีก็สู้ไรตะลุเวอาเจ้าไรจู่ป่าลารอนะเราดูจ้าตี๋อยู่ในมาอุปถัมภ์เก็บจ้าตี๋อยู่แทนมีอ๋อแต่ตาก้าจูเรียเปลี่ยนวันตัวนี้ในมาว่าเลตันยาเรนในแต้มบูชีกระดูดตะเขาในจ้าตี๋จะยากแค่ไหน
จีนเนี่ยสอนอยู่เอาเปลี่ยนกันเลยในบ้านเราเขาเราอากูยานี่ไม่ซื้อที่เอาปากกันเลยเว้นตาในมีอยู่เลยนี่หรือเปล่าอยากที่เอาหลายร้อยเยี่ยมเอาเนี่ยสวยเลี้ยวเนี่ยก็มีเงาสองปีบุลูจีอยากเสียเสียนี่มีบ้านเป็นเปียวสุนีนายมีเงาสองปีไม่เยอะแต่ไม่ปีบีที่เอามาเรามีเงาสองบุกิซาจวนนี่เยี่ยมเอาอะไรกูบ้าอยู่ในแม่สีว่าไม่เจ้าคณะสุดเลยกูจีแต่จีตอนนี้ไอ้แต่ขาดเลยตุ่นออกมาอ่ะพอปาบีอ่ะแต่ขาดเลยอ่ะพอไม่ใช
တော်ပြီးရင်ရမောင်မင်းကူပါရသွားရင်တယောက်တည်းမသွားနဲ့အဖို့လေးပါလိနေသွားကိုကိုချစ်တဲ့သူရှိသလိုမုံနဲ့သူလည်းရှိရင်ရှိနေတယ်အေးပါငါတတိထားပါမယ်မင်းကလည်းကူပါကိုတစ်ခေါက်လောက်လိုက်ကြည့်ပါဦးလားဒါမှမင်းရဲ့မကြီးတော့ဘလောက်ကျော်ဘလောက်လိုက်ဆိုတာတွေ့ရမှာပေါ့ဒီရက်ဒီမှာတော့ကုံရောင်းစရာရှိသေးလို့ငါမလိုက်နိုင်သေးဘူးမင်္ဂလာဆောင်လေးရက်ရောက်တော့လိုက်ခဲ့မယ်နေမောင်ကတတိပြီးပြီမင်းရင်မောင်ကတော့သူ့ဇော်နဲ့သူဖြစ်နေရကြောင်းသွားလာနေရတယ်။မင်္ဂလာဆောင်ရက်နေ့ရောရင်မောင်ကိုဆွေလီပါပြောရွှင်နေရ။မကြခင်ပန်းကင်းလင်းပေါ်မှာပြတ်တန်းစားတော့မှဖြစ်တာကြောင့်ပြောရွှင်နေရင်တနေ့ရောညနေပိုင်းအချိန်ရောက်တော့ရင်မောင်တယောက်တည်းရွာကိုပြန်လာစင်မှာတော်လန်တနေ့ရရောက်တော့လူလေးရောက်ထွက်လာပြီးတော့ရင်းနှောင်ဝိုင်းထားလိုက်တယ်။အားလုံးမျက်နှာပေါ်မှာအဝိတ္တိစီးထားနေဘယ်သူပေးဝါမယ်လဲမသိဘူး။တယောက်စလုံးမှာတော့ဒါလန်လန်နဲ့တည်းခြင်ထားတာဒီအခြေအနေကိုမြင်တော့မှတော်ရဲမှာအဖို့မပါရင်တယောက်တည်းသွားလာနေမိခြင်းတွေနောက်တားရမိပြီမြင်သူ့အတွက်နောက်ကြပြီမင်းတို့ဘယ်သူလဲလဲဘာလို့ကြောင်လို့လဲမင်းကတခြားရွာနေငါတို့ရွာမင်းကလေးကိုယူဖို့ကြံစီနေအောင်မကြည်နဲ့လို့မင်းကိုတတ်မလို့စောင့်နေရမင်းတို့နဲ့ငါနဲ့ကရန်သူတွေမဟုတ်ဘူးမင်းတို့မှားမင်းနော်ငါမမှားပါဘူးမင်းကမှားတာမင်းကငါလူချင်းနဲ့မင်းကလေးကိုရှားအောင်ယူနိုင်နေသူဆိုငါအတွက်တော့ရန်သူပဲဒါကြောင့်ရှင်းမထားဘူးအဲ့ဒီလိုပြောဆိုပြီးတော့လူလေးယောက်ကဒါလည်းနေနေဝင်ရောက်တိုက်ခိုက်တော့ရေမောင်ကလည်းသူ့မှာပါလာတဲ့ဓာတ်နဲ့ပြန်လေတိုက်ခိုက်တယ်။ဒါပေမဲ့လည်းအများနဲ့တယောက်ဖြစ်နေတာတဲ့ကြောင့်နေမောင်လူတိုက်ခိုက်မှုမကျွမ်းကျင်တာတဲ့ကြောင့်တိတ်မကြခင်မှာပဲဓာတ်ချက်လန့်ချက်ထိပြီးမြေပေါ်လေးချသွားတယ်။သူသိပြီ။ငါတို့တော့ရောက်တယ်လား။အေးလူချင်းချင်းပြောဆိုပြီးရွာဘက်ကိုပြန်သွားတယ်။ဒီညရေမောင်ပြန်ရောက်မလာနိုင်တာကြောင့်မိဘတွေကလည်းစိတ်ပူနေမောင်ကလည်းအကူဖြစ်သူအတွက်စိတ်မအေးနိုင်မဖြစ်နေတာ။ပထမတော့စောတီနေငမယောက်လို့ခေါ်ပြီးတော့ကူပါရွာကိုလိုက်သွားဖို့စိတ်ကူးမိသေးတယ်။ဒါပေမဲ့ညာဘက်ပိုင်းကျော်လာတာအချိန်မရှိရွာနဲ့မနဲ့လေးမှာလိုက်သွားဖို့ဆုံးဖြတ်ပြီးနေလိုက်တယ်။ဒါပေမဲ့ညာဘက်ရောက်တော့မှပြန်ရောက်လာမလားအထင်နေ။အပြင်ဘက်မှာထိုင်ဆောင်နေသေး။နေတော်တွေမှာရှောက်လာရဲ့တရံကိုလမ်းမြင်တာနဲ့ကြည့်လိုက်တော့ရင်းမောက်ဖြစ်နေအောင်တွေ့ရနဲ့ဝမ်းသာသွားတယ်။ဒီအချိန်ရောက်နေမှတယောက်သေးပြန်လာတယ်။အဲဒီလိုပြောဆိုရင်းရုပ်ပြီးနေရထားရင်လိုက်တယ်။နေတော်တွေမှာတစားဆိုင်နဲ့ရှောက်လာရင်းမောက်ကကျန်ပါဝနာနေရောမှာဖြက်ကနေပြန်ပြောက်သွားတာ။နေမောင်စိတ်တည်းထင်ကနေဖြစ်သွားတယ်။ရေမောင်တို့အနေနဲ့တွေ့နေပြီထင်တယ်။အဲ့လူတွေ့မိပြီမင်းညာချိန်လိုက်ရှာဖို့မဖြစ်တာကြောင့်မိုးလင်းနေချိန်ဒီဆောင်နေရင်မိုးလင်းတော့မှစောတီနဲ့ငမယောင်တို့ပါခေါ်ပြောလိုက်သွားတယ်။တော်ရဲမှာတေရွာနဲ့တေရွာသွားရမှာအသုံးပြုဖို့ဖောက်ထားတဲ့လမ်းတွေရှိရာကြောင့်ဒီလမ်းအတိုင်းပဲလိုက်သွားတယ်။မိုးလင်းချိန်ရောက်တော့တော်ရဲမှာအလင်းရောင်တွေရလာတယ်။တနေရာရောက်တော့တော့ဆက်တနေရာမှာလဲကျနေရေမောင်တို့ရနေပွင့်ယူကြည့်လိုက်တော့အသံမရှိတော့ဒီမောင်စိတ်ထဲမှာတော့သူအတန်တန်တတိပေးနေကြအခုလိုအပြေးဆုံးနဲ့ကြုံတွေ့ရတဲ့အချိန်မှာအကူအညီမပေးနိုင်တဲ့အတွက်စိတ်မကောင်းဖြစ်တယ်။ငါ့ကိုခွင့်လို့ပါကွာ။မိမဘီရဲ့အနေနဲ့ကြုံတွေ့ရတဲ့အချိန်ငါကောက်ွယ်ဆောက်ရှောက်မှုမပေးနိုင်ခင်တာငါစိတ်မကောင်းပါဘူး။မင်းကိုရရက်ဆက်ဆက်တက်ခဲ့တဲ့သူတွေလို့ပြန်ပြီးကလစားကြည့်ပြီးမိ။အဲ့ဒီလိုရေရွပြောဆိုပြီးကြည့်လိုက်တော့အလောင်းရှိနေတဲ့နေရာအနည်းမှရှိရဲ့ကြောက်တုံးပေါ်မှာသွေးနဲ့ရေးထားခဲ့တဲ့စာလုံးတချို့တွေ့ငါ့ဟောထန်လို့တက်တာဒီစာကိုတွေ့တော့နေမောင်ကအန်ကျိထားလိုက်တယ်။နောက်တော့အလောင်းကိုပြန်သေးသွားပြီးရွာရဲသွင်းခွေမိဟာကြောင့်ရွာပြေမှာပဲမြေမြို့တချို့လိုက်ရတယ်။ဥပရှင်နဲ့တော်ချင်မီတို့ကတော့တားနှစ်ယောက်ရှိရတယ်။တယောက်တည်းဆုံးသွားကြအောင်စိတ်တော်ခါရောက်နေ။နောက်ရက်မှာတော့နေမောင်ကပြင်ဆင်စရာရှိရာတွေကိုပြင်ဆင်နေစဉ်တညမှာအိမ်မက်မက်နေတယ်လို့လို့နဲ့ရင်မဝင်းညီနဲ့ပြန်တွေ့ရင်။ငါ့ကိုတက်တာထန်လို့လို့ပဲ။သူကဆွေလီကိုပိုးပန်းနေရမရနဲ့။ငါ့ကိုရန်ညိုးဖွင့်ပြီးတက်ခဲ့ရပြီ။မင်းသူတို့ကိုကလစားချပြီးပါ။နောက်တကွာဆွေလီကိုငါရဲ့ကိုစားဆောက်ရှောက်ပြီးပါ။အဲ့ဒီလိုပြောစုပြောက်ခွဲသွားတယ်။ရေမောင်တီဆုံးသွားတဲ့တတိကိုဆွေလီမိဘထံကိုလူလူအကြောင်းကြားရခါဆွေလီကတတိလေးမိမျိုးသွားတယ်။ခြေတူပေါ်ကနေလက်ထပ်ဖို့ရက်ပိုင်းအလိုလောက်မှရောက်တော့မှပြီ။ရေမောင်ကတီဆုံးသွားခြင်းကြောင့်စိတ်ထိခိုက်နှလုံးသွေးပြက်သလိုအခြေအနေမျိုးဖြစ်သွားတယ်။တတိပြန်ရတော့လည်းဘသူကိုမှစကားမပြောနိုင်ဘူး။ငင်းငင်းငယ်နေတာမှိုင်းနေတော့တယ်တယောက်ကတည်သွားခဲ့ပြီကျန်တယောက်ကစိတ်မမှန်တော့တယ်လို့ဖြည့်ချင်ခဲ့ရကြောင်းသမုတ်ထံတို့လေးမရအောင်လည်းဘလို့လို့အောင်မသိအောင်ဖြစ်နေရ
အဖေမင်္ဂလာဆောင်ရွက်ကနေနေပြီရမဝဘယ်တော့လာမလဲသူဘယ်သွားနေရလဲရမဝအလုပ်ကိစ္စရှိလို့ခရီးသွားနေရပါမကြခင်တော့ပြန်ရောက်လာမှာပါခက်လိုက်တာဒီမှာပြန်စိတ်ပူလို့သေးတော့မယ်သူကတော့ဘယ်တွေသွားနေရလဲမသိဘူးအဲလို့ရေရွပြောဆိုနေရစမုံထန်နဲ့ဒေါ်ကုတ်လီတို့ကလည်းပေါ်ဝါကန်ဆူလာတယ်တမီးဖြစ်သူကိုကြည့်ပြီးများစွာစိတ်မကောင်းဖြစ်နေရရမဝငါ့ကိုတကယ်ချစ်တာပါဘာကြောင့်မျိုးခုလိုချင်းမျိုးရောက်မှာငါအနာမရှိမနေမနေဘယ်နေရာသွားနေရလဲမသိဘူးတော့ဘီမင်္ဂလာဘောရရက်နေရောမှာအဖေနဲ့အမေကလည်းဘာဖြစ်လို့မျက်နှာမကောင်းတာလဲမသိဘူးဒီအိမ်မှာဘာတွေဖြစ်နေရလဲတော့ဘီငါဘာဖြစ်နေရလဲဆွေလျာတရားဦးထင်းနေနေစဝေစဝါဖြစ်ပြီးတွေးတော့နေရသူမအတွေ့ရလဲဝေဝါးနေလျက်ဖြစ်တယ်တရက်မှာတော့ခုပါရွာလန့်အတိုင်းလူတယောက်လျှောက်လာတယ်သူကအဝေးတက်တဲ့ကိုပေါ်မှာပတ်ချုံထားပြီးတော့ဦးကောင်းပေါ်မှာလည်းခံပေါ်ဝိုင်းတစ်လုံးလည်းမျက်နှာတဝက်လောက်အထိဦးစောင်းထားပြီးတော့မိတိုင်ကျိုးနေလေချင်းနေအောင်ချီထားတယ်။လက်ထဲမှာတော့လေးနေမြောက်အစင်သင်ခြင်ထားတယ်။သူကရွာလန့်အတိုင်းရှောက်လိုက်ရာထန်လုံးနေအိမ်ကိုမေးမြန်းလာတယ်။ထန်လုံးနေရဲ့အိမ်မှာရွာအစွန်ဘက်မှာရှိရတယ်။ဒီအိမ်ရောက်တဲ့အတိတစားအိမ်မဲမဲနေရှောက်သွားတယ်။အိမ်ရှိရောက်တော့ရက်လိုက်တယ်။အိမ်ရှိမှာလူတယောက်ရက်နေရောထန်လုံးကလည်းအပြင်ထွက်လာတယ်။ရက်နေသူကဘာမှမပြောဘူး။ခြင်ထားတဲ့မြားတက်ထားတဲ့လေးနဲ့ပြစ်တော့ထန်လုံးကရှောင်ပြေးလိုက်တော့နေရွက်နာမှာဖြတ်ပြီးတော့နေရံမှာစိုက်နေဒီတော့ကတော့ရွာလန့်အတိုင်းရှိကိုဆက်လျှောက်သွားပြီးတော့တန်လုံးကစိုက်ဝင်နေရဲ့မြားတက်ကိုနှုတ်ကြည့်ရောစာရွက်လေးတက်လေးပက်ကြည့်ထားတာကိုတွေ့ရနေဖြုတ်ယူပြီးတော့ဖက်ကြည့်လိုက်တယ်။တန်လုံးလူတယောက်ကိုတိုင်ရင်မင်းအသက်လေးပြန်ပေးရမယ်။ငါတယောက်ထင်းနေမြညပြောက်ကုနာကနေစောင့်နေမယ်။မင်းတတိရှင်တယောက်ထင်းလာခဲ့။တတိမရှင်နောက်ကလူတွေပါခေါ်ခဲ့။မင်းမလာရင်မင်းနဲ့တက်ဆိုင်သူတွေရောတယောက်ပြီးတယောက်ငါလာတတ်မယ်။တတက်ကဒီစားအောင်မြင်တော့ထန်လုံးကလည်းစိုးရိမ်စိတ်ဝင်သွားတယ်။ရေမောက်ကိုတတ်ခဲ့ပြီးကြတဲ့အတဏီကြရင်အဲ့ဒီလိုအနေအမျိုးတွေရောက်လာနိုင်တာကိုတော့တွေးမိရင်တကယ်တမ်းကြုံတွေ့ရတဲ့အခါတော့စိတ်လုံရှားနေရင်ဒါပေမဲ့ဒီအနေအထားဘလို့မှရှောင်လို့မရတော့မှန်းသဘောပေါက်တာနဲ့ရင်ဆိုင်ဖြည့်ရှင်းဖို့သာဆုံးဖြတ်လိုက်ပြီးရင်တော့သူ့အဖော်တွေကိုခေါ်ပြီးတော့အကျိုးအကြောင်းပြောပြပြီးလက်နဲ့တီးပြင်ဆင်နေတသက်ကားဆိုတာဘသူလဲ။ငါလည်းပဲသိပါမလဲ။ရေမောက်မှညီတယောက်ရှိရင်လို့တော့တတင်းကြရင်သူညီဖြစ်မှာပေါ့တယောက်တည်းလာဖို့ထောက်တော့အတော်တတိကောင်းနေပုံပဲတယောက်တည်းစောင့်နေမယ်ဆိုပြီးမယ်ဟုတ်ကြမှာဟုတ်မှာတတိရောထားတော့အဲ့ဒီနောက်မှာတော့လက်နဲ့တွေကိုပြင်မျောခရီးထွက်ကြတယ်စုစုပေါင်း၅ယောက်ဖြစ်ပြီးဒါလန်လေးများတို့ဖြင့်တူမီတနဲ့နှစ်လက်ပါယူဆောင်လာတာနေမြညပြောက်ကူမှာကူပါရွနဲ့လည်းမဝီးတယ်ပြောရရင်တော့ဒီကူပေါင်းရှိရဲ့နေရာလေးကူပါရွနဲ့မန်စီရွာရှိရဲ့နေရာကြောင်းမှာရှိပြီးတော့ပဝင်းကျင်တဝိုင်းမှာတီတော်ရီယာဖုံးပွေထားတာကိုပေါင်းနဲ့မနီမဝေးနေရာရောက်တော့ထန်လုံတို့မှာတတိနေသွားတယ်ကိုပေါင်းနဲ့နေရဲ့အခါကိုပေါင်းနဲ့မဝေးလာတဲ့တောင်ကုန်းတကုန်းပေါ်မှာလူတယောက်ရဲ့နေအောင်လဲလမ်းမြင်ရတယ်တကူလို့အဝိမေကြီးကျုံထားတဲ့လူတယောက်ရဲ့နေအောင်လဲလမ်းမြင်ရတယ်ဦးကောင်းပေါ်မှာခမဝိုင်းတစ်လုံးစောင်းထားကြဘယ်သူဘေဝါမဲတော့မသိဘူးသူတို့လာတာမြင်တော့ဒီတို့ကလေနောက်ကလိုက်ခဲ့ဖို့လက်ဟန်ချီဟန်နဲ့ပြပြောကိုပေါင်းသုံးပေါင်းရှိရဲ့အနက်အလေပေါင်းအတွင်းကိုဝင်ရောက်ပျောက်ကွယ်သွားတယ်တယ်လုံးတို့ဖွေရတော့သူတို့ထံမှာတူမီတနဲ့နှစ်လက်ပါလာတာတဲ့ကြောင့်လူတွေများတာလေတဲ့ကြောင့်လူခွဲပြီးတော့ဝေးလိုက်သွားတယ်အထဲရောက်တော့ကိုပေါ့ကျေကြီးအတွင်ရောက်သွားပြီးဘာမှမတွေ့ရဘူးငါရောက်လာပြီလေထွက်ခဲ့ပါတော့လားတယ်လုံးအော်တန်ကကိုပေါ့တွင်ရနေပြီးတော့ပဲတင်ထပ်သွားတယ်ဒီပဲတင်တမ်းမဆုံးခင်မှာတနေရနေဖြတ်ထွက်လာတယ်အစိမ့်လူများတဲ့တဲ့ကြောင့်လူတဲ့ရောက်ကိုထိပြီးလဲကြသွားတယ်လမ်းကြည့်လိုက်တော့တနေရမှာရက်နေလူတဲ့ရောက်မျက်နှာကိုမြင်ရတော့မျက်လုံးပြူးသွားတယ်ဟိုမှာရေမောင်မဟုတ်လားသူမသေးသေးဘူးလားမသေးတော့လေထက်သက်တာပေါ့အဲ့ဒီလိုပြောပြောဆိုဆိုနေထန်လုံးကတူမီတနတ်နဲ့ချိန်ပြီးတော့ဖြစ်တော့တနတ်တန်ကလည်းကိုယ်အတွင်းမှာပဲပဲ့တင်ထန်နေမိကိုရီကလည်းကင်းသွားမှလမ်းကြည့်လိုက်တော့စောစောကနေရာမှာဘာမှမတွေ့ရဘူးတာကြောင့်ရှီတိုးလိုက်ဖို့ဟန်ပြင်းလိုက်စင်မှာသူတို့ဝင်လာတဲ့ကိုပေါဝါသုံးပေါက်စလုံးပိတ်သွားတာကြောင့်အလန်တကြားလှည့်ကြည့်လိုက်တော့ကြီးမာတဲ့မြွေကြီးတစ်ကောင်ကကိုလုံးနဲ့ကဲလှန်ဖြတ်ထားကြောင်ကိုပေါ့တွေပိတ်နေရပါမွေကြီးအဲ့ဒီလိုပြောနေစမှာမွေကြီးရဲ့ဦးကောင်းပိုင်ကလည်းထန်လုံးတို့သုံးယောက်ရှိရဲ့နေရာကိုရှော့ကနေဝင်လာပြီးတော့တနတ်နဲ့ပြည့်ပေးမယ်လေထန်လုံးနဲ့ပါလာတဲ့လူတွေဟာမွေပါဇက်သေးကိုပါသွားရင်ထန်လုံးကလည်းတနတ်တကြလူတကြပြည့်ပြီးတော့ကျောင်းလန်တကြနဲ့ကိုအတွင်းကိုဝင်ပြီးတော့တနေရာရောက်တော့ရှိမှလူတွေရောက်ရဲ့နေရာကိုလည်းတွေ့ရတယ်မျက်နှာကိုမောကြည့်လိုက်တယ်ဟင်ရင်မောင်ငါရင်မောင်မဟုတ်ဘူးသူ့ရဲ့ညီနီမောင်ပဲငါ့ကိုမတတ်ပါနဲ့ချမ်းသာပေးပါမင်းရေမောင်းကိုတတ်တော့ဒီလိုဖြစ်လာမှမတွေးမိဘူးလားမင်းလိုလိုအသက်ရှင်ဝင်ပြေးတိုင်း
lưu cao này đâu có dòng mà bộ. Nhi mà hoa lưu ý thái này đâu để yên cho lại đi. Ở chi anh em hẹn mẹ đi ô. Thế lưu hoa này nào cháu biến lệ bì ô. Nhi mà hoa thả cái mình nào cả lại là đi. Đến này là cháu đó, chỉ mà mùi chí là khả này là cháu. Bì bao cả bì tòa này. Đi chế mà nào mà nhi mà cháu là bì ô. Thả này thả lưu tất phía lại đó đi. Thả lưu nụ tập huy lưu tốt tiền bì ô. Nhi mà hoa thả thả cao chí dư tiền giá bì ô đi. Mình cũng nhìn bì lưu. Lưu yếu mà lưu xí này là. Ngà mình hữu chí dư tiền mà đi. Jesus tiền giảm lưu bao quá à. Mẹ nè ngà nè à, mấy suy nghĩ về. Đâu nè đâu, ấy cái xa chén của nhị bị àm à bộ. Ngà lại mấy hồi Jesus tiền àm à về. Bà hát rồi lì. Ngà nè ấy cũng rêu. Lưu rì yào khó là bì lưu bộ. Ngà trò gà rồi chết ở trò chào, ở biên trò giảm lưu. Ở xa trò xin bì tay. Ngà lại tì cụ rê tà khá mà huy mì chì bù. Ở cụ mình khó mà về cháu ta. Cụ bà hòa rì bì nè à, mình lê chà cụ. Đà tà gà yì nè. Tì cụ bà ở trên bè ở trò xì là. Mẹ nó nè chua áo ạ thị hồ chì đi. Thái tạo nè mẹ nó yu ạ tuyên tuyên. Ngá hồ thị ạ. Ở bò ạ mì bò ạ lè ạ bù ngùi ạ vui lại. Ngá mẹ khen ạ lù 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 Nhi màu mà, đi yên hù ạ khu mà thả yào phù chê mà. Nhi màu mẹ nó sắp mâu thả nè tàu có lì lùa, nhá dọa vãn tạo tòa nè. Nhi màu, mẹ yào là ngà rù vãn tạo nè. Xe lưu chả mà yì bèn gào lòng cú nhì bì bà. Xe chá bà xe lại, chả nó trả nè tà lạ cú nhì bì bà mẹ. Ở bò mà xoay lì xì yè, mẹ đẹp tòa lại bà. Ở đi lù bìu à nè khao nhì bìa vì ở bò lì gà nì trả nè. Ở đi lù trả là gì mà tu xe đề mà lâu xá nì yè. Tu nì nè yì màu hẳn sao nà yà bì mẹ. Ở xe mà bì bàm là lù xe bù nì à. Ở bộ đầy đồ bè đình bảo nà mà thả mì ô. Ở vui hủ mưu dì nì xuê lì ô. Nào gà mì à lì. Nì màu đà là lì chì tàn chà nì. Xuê lì à lì chì. Tù mì nò bà dạ à hông nà bè tòa là. Nào mà quen tà lì à mù ấy à nì. Nì à thả là bì ô. Nì màu hù phà bì xà chì tàn nhìn ngù lò. Bà thà mà rò nì màu kèm nhò bà lù lò à mè mà tì vè bì nì. Nào đò à lai tìm phà bì nì tì mù bì ê. Ở đàn chà rò mà xuê lì à lì à ngù yà bì. Lù chì mìàn khóa bì bì ô lì. Nì màu, nì bè tòa nì lù. Thì lâu trả nè à lì, mình là bói yên nì mà, nì yếu mà là rồi mình là bói biết đâu mẹ thêm yếu. Ngà nì yáy ngủ nì à, ngà tao mẹ mà lì xoay lì yê. Thì yên nà nì yếu mà, ai yáu mẹ kì xa nè khí tòa tòa ra. Mà thì mẹ phê ạ kè châu nì lù, ạ khu mà mẹ phê yáu tòa nì. Thôi thì à bó, thà thà nì nì mà gào là, ạ tà nì tâm yếu phê nì lù vè. Hậu đế, khí yì tòa nì mà gào phê lò lù, ạ tà huy nì. Ngà rò nì phê yáu là thì huy tà mẹ. Thật ra mình là quê ở cả bế rốt lùm mà lì. Nì nì gào nà nì lùm mì. Ở cụ nì à tình nì mà gào thiếu. Thì ở thêm mà nì nì gào ở chú giá nó. Thật vì nì hấp dẫn tòa ông mà là. Nì màu à gào khá lại đi. Nì nì mà gào phía nì à. Ngà chú hấp dẫn lùm bế phía bạm nì. Nì ảnh đào mà nì bì phiêu sụ bì mì. Thì giá gà chá rò nì màu phát thai nì. Chì nè xóa nì phiêu nì. Nì màu xây thêm mà rò. Kèn xú là nì chết tù nâu trò. Xì mà gào phía nì à. Nào bà hẹn xì nì mà rò. Nì màu à lì xuê lì ảnh đào mà phiêu sụ bì hì. Chị tù đi yào lù hẹn sau nì áp bì mì. Bì mì nì mẹ tà sàn nì tù phía nì à nì. Tà đi thà bì nì à nì. Đi ế chì nìu tà đi thà mì ô xoay lì à mì ế. Nhi màu. Nì chì à rà à yì nì mẹ tù rò tà lù mì. Ngà hù mẹ chì tò ù lái. Chì bà ế xoay lì ế. Bà bì lù mì à lì. Ê yà là ế bùi rà phà tà lù đì ế. À kù ngà nà rà tì mẹ kẹp hù. Bà bì lù lì. Chì giá gà chào nì mà tà bò chà Nhi anh ta mẹ kẹt ra, nhi anh ni mà mẹ kào nì à. Thà đó, ý ý nì áo lù. Ngà đi lù nì à bà, xây thê tâm yu mẹ thị nì nó. Ê đi lù bìu rò mà chì nè tò nì. Thì ế ô nì màu yào nì kè ra tè bè lâu chà rò. Xuê lì xinh chì nì à tì nhì mù bìa nhà lại. Tè nì ô xuê lì à anh ta mà chì nì nì màu chì bì mì ế. Nhi à, ngà chết tù yì mà mò hù. Nhi bà tù lì. Nhi mà hòa tà bìa chà mì bìa bìa ế. Nhi bông mẹ xây bìa nhà lại nha. Ngà quen tà bà ế. Ngà nè mẹ yì mà mò hù bào. Nhi mà mà. Ngà yì màu yè nì bà. Yì màu à rò tù mà nì tì yào xì yè chào bìo bà lì. Nì ô khu mà mì bù rò lì. Nì à yì màu nì trò trù bà bì. Ngà gù à ngà ô trò chì tì. Nì ô nì ô lè thè kè nì ô mà tù tì tòa rà. Ngà xì mà kò màu. Xuè lì à oà yì tè là nì mì yì ô tù lại tì. Tù ạ tè khèn kì à màu là. Hò tì. Tì yò à thèn lò nù tà tà. À khu tù rù lì mì xì rò. Ngà Chị màu tí ế tình hình chá rõ, nên xây thi cài bí bông mẹ chị nì mưu mì xì hoa nè.
เนี่ยพี่อ่ะงาบีบาร์อยู่ลาพี่เอาคุณยีเต้าเนี่ยแต่เจ้างาเชี่ยมาวันนี้เนี่ยหันสามีอ่ะนี่นี่ก้าวหลังคุณยีลาพี่อ่ะเนี่ยแต่ที่ไม่ยากเลยเอชิมาเอาคุณเอี่ยยูเจนุลาเนี่ยไม่เอาเปล่าเสรียแต่เพียงแต่จะเจ้าอะไรดีงาตีบาร์เนี่ยยาวหลังอ่ะงาเชิดตัวยี่มาวลูกเบทีนี่มีอ่ะเนี่ยตาคุณยีอยู่ไม่สวยเอลเวดกูยามาไหมตอนเทมปีเกล้าอ่ะงาจีจูเดมาเนี่ยเชี่ยมาไม่ใช่เอาไปไหมเนี่ยตัวเอชิดตัว
ye mao ni chou chin tu lu ta khu lu a ku a nyi pe nai bi me tu ne ya lu yu ko lo sai ko ma shi ba mi ma wa thai ne ya ni pyan tha ni pi kae ra ri mi ne ao chou sa pyo ni kaung da ni ba ni be taw mulu le nga ta win ya ni sait de pou me pyan phi la bi yo a ku a nyi pe ya ba ta cha ba ma ma shi ba a ku pyan kaung la bi so nga ya pyan no me ni ba o mi ya le shi de lo mi ma wa pyan than lai de တခြားတော့မဟုတ်ပါဘူးငါ့ကိုပြုစုပေးနေတဲ့အချိန်မှာကျေတုတယောက်လိုနေရတာဆိုတော့စိတ်ထဲမှာဘလို့ခံစားရလဲဆိုတာသိချင်တာအမေပြောရရင်တော့လာတော့နေနေကောင်းဖို့အတွက်တတ်တတ်ပါပဲဒီမှာတူနေလာကြလာတော့နေကိုအချိကြီးကဲမကောင်းနေမိန်းကလေးတယောက်အနေနဲ့တနာလာမိရင်ငါအနေနဲ့နေပေမှာကျေတုတယောက်အနေနဲ့တတ်တတ်လုံးနေပေးခွင့်ရရင်ကောင်းမှာပဲလို့လည်းတွေးမိရင်ငါ့ကိုခွင့်လွှတ်ပေးပါငါနေကိုပြစ်မတင်ပါဘူးတကယ်လို့ငါပြန်မကောင်းမင်းနဲ့ပုံမှန်စိတ်မရှိရပေါ်ဟာမျိုးနေတက်တက်လုံးနေရရင်ရောနေဟာဘလောက်ကြောင်နေပြီးမှလဲနေချင်းနဲ့တက်တက်လုံးနေတော့ဘူးစိတ်ကူးထားတယ်နေရောက်လာတော့ငါချစ်သူရေမောင်လို့ပဲထင်မိရင်တကယ်နေကြည့်ရောရေမောင်မဟုတ်မှန်ငါအစောကြီးကသိပါတယ်နေနဲ့ရေမောင်နဲ့ဟာရုပ်ချင်းလေးတူတယ်ချစ်သူအပေါ်မှာချိန်နာတာတိစရှိရလေးတူတယ်စိတ်ကောင်းရှိပြီးတော့ကိုချင်းတရားလေးကောင်းတယ်ဒါကြောင့်မသိချင်အောင်ဆောင်ပြီးတော့နေချင်းကိုချိန်နေပြုစုပွင့်ပေးခဲ့တာပါကျေးဇူးတင်ပါတယ်ငါသဘောသိပြီးဆိုနေဘလို့လုံးမလို့နေဖီလာတော့သူကငါမိဘတွေကိုနေနေငါ့ကိုလက်ထပ်ပေးချင်တယ်လို့ပြောသွားတယ်။နေဟာငါ့ကိုလက်ခံပြီးလက်ထပ်ပါမယ်။နေမဝစိတ်ထင်းရှိရတဲ့အချိန်ပြောလိုက်တယ်။ငါလည်းစဉ်းစားထားတယ်။ပြန်မလာနိုင်တော့တဲ့သူကိုတန်တောက်ပူဆွေးနေမေးစား။တတလုံးကိုပေါ်မှာနားလေမူပေးနိုင်တဲ့လက်တွဲပေါ်နေလက်တွဲထားပူကောင်းမယ်လို့ထင်နေ။တကယ်တော့ငါကနေဘဝတွေကိုဒုတိယလူအနေနဲ့လာရတဲ့လူပါ။ဒါပေမဲ့တတလုံးတိစားရှိနေလက်တွဲသွားပါမယ်။ချစ်ချင်းမြတ်တာဆိုတာပထမနေရဒုတိယနေရဆိုပြီးတတ်မှတ်လို့မရတာသူမှချစ်တာမုန်းတာဆိုရင်နှစ်မျိုးပဲရှိရမဟုတ်ဘူးလားနေရငါရဲ့အခြေအူမဖြစ်ခဲ့ပြီမင်းဒုတိယနေရရောက်လာတယ်ဆိုပြီးမင်းပထမလူမရတဲ့အခွင့်အရေးကိုရတာပဲမကြည်နဲ့သေးဘူးလားနေမောင်ကနာမလို့တလို့ကြည့်ရငါဘဝတစ်ခုလုံးပိုင်ဆိုင်ခွင့်ရရဲ့ခွင့်ရည်လीနေဒီလိုဆုံးဖြတ်ပြီးဟာငါတကယ်ပဲဝမ်းသာပါတယ်ဆွေလီနေမောင်ကအနာမရှိနေဆွေလီကိုလေးကိုပွေးဖက်ထားလိုက်တော့ဆွေလီကလည်းပြောတယ်အရင်ကတော့လက်ပြားနေတော့မထီးပဲအခုကြတော့မှဘလို့ဖြစ်နေရလဲ။ယောက်စားကကိုနဲ့မသက်ဆိုင်တယ်လို့ဘာမှမလုပ်တာ။အခုတော့ကိုနဲ့သက်ဆိုင်သူဖြစ်သွားရင်ဒီအတိုင်းကြည့်နေတော့ကြမချစ်ဘူးလို့ထင်နေမှာဆိုလို့ပြောတတ်လိုက်တာ။ဆယ်လီယာအဖြုံနဲ့ပြောပြီးတော့ဤငွေနဲ့ကိုဝင်လာရင်းလောကမှာချစ်သူအတွက်ဘဝလက်တွဲဖို့ရှိဖို့လိုအပ်လာရင်ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့အဖြစ်တရားလေးစမ်းကြည့်လာရင်တချို့ကချစ်သူဘဝနဲ့အချိန်ကြောင်နေခဲ့ပြီးမှလက်တွဲဖို့ဘဝမရောက်ဘူးလေ။တချို့ကတော့ချစ်သူအဖြစ်နဲ့အစီမချခဲ့ပြီးမှဘဝလက်တွဲဘောအဖြစ်နေတတလုံးနေသွားခွင့်ရတယ်ဘလို့ပဲဖြစ်စီဘဝလက်တွဲဘောဘဝရောက်ခဲ့သူတိုင်းတဦးနေတဦးတိစာရှိခြင်းခြေကင်မြတ်နိုးခြင်းစစ်သူတို့အတွက်စာနာထောက်ထားခြင်းစတဲ့ဝိတရားတွေကိုမလွဲမသွေဆောင်ရွက်ရမှာအိမ်မောင်နဲ့ဆွေလီတို့အတွက်ကတော့မမျှော်လင့်မီတွေးကြုံစုံစည်းခဲ့ရပြီးတော့အခိုက်အတန့်ကာလတူလေးတွေမှာဖြစ်ပေါ်ခဲ့တဲ့ခြေချင်းမြစ်တာတို့ကြောင့်ဘဝကီလောင်အတူလက်တွဲပြီးတော့ရှောက်လန်းရတော့မှလီနေမောင်ရဲ့တွက်လက်မှုဟာတာမန်ထက်မြန်ဆန်တွက်လက်နေအေးများတဲ့အခါဖြစ်လင်ကစားတကူလုံးချွေးသည်ချွေးပေါက်သည်ပြိုက်ပြိုက်စင်းနေပကုံပေါ်မှာလေးတောင်ပုံနှလုံးတွေထားတဲ့ထပ်ဖို့ကိုလည်းချလိုက်ပြီးတော့နှစ်ဖူးမှချွေးဆက်တို့လက်ခုံနဲ့တုပ်ဖယ်ပြင်းစင်မှာသူအနီးကိုခင်မကြီးရောက်လာတယ်။မမကြီးနောက်ဘက်ကရေဦးတွေကိုကဲဟားတောင်းရီခက်ထည့်လို့ပြေးသွားပြီ။ကျွန်တော်ဘာစားလုပ်ပြီးအောင်လဲ။ညီမောင်မင်းတိတ်ပြီးမှန်းနေပြီ။နားကျင်နားပါအောင်လား။ရပါရဲ့မမကြီး။ဒီနေ့ပင်လေမလိုက်ရတော့အင်းရဝေယာဝိစာတွေကိုကျွန်တော်ပဲလုပ်အောင်ပါပေါ့။မင်းတော့ပြင်မဲခံနိုင်နေခင်မကြီးကနေမောင်ကိုကြည့်စိတ်မကောင်းပြောတယ်ဒီလိုပေါ့မမရဲ့ကျွန်တော်ကမရှိစင်ရဲ့လို့တပားသူစီမှာအလုံးလုံးနေရတာဝေတရားကြည့်မောင်အောင်လောက်ရဖို့ကဝေမလေးပါဘူးတာဝေမကြည့်ပါပဲစိုးရင်မင်းမင်းရောက်တာကြပြီကြာလာပြီတခါအားမှာတာဝေမကြည့်ဘူးလို့ပြောတယ်မကြောက်ပါဘူးမမကြီးရောမြင်လဲမမြင်မိဘူးရောက်ခါစားနေအောင်မတူအရင်တော့ဖြူဖြူတန်တန်နဲ့အလုံးတမနဲ့လုံးဝမတူအခုတော့လည်းကြည်စမ်းပါဦးတောင်းတင်းတမလာလိုက်တာတကယ်အလုံးသမားကြီးတိုင်းပဲခေမကြီးစကားကြောင့်မ
นี่มาว่าเบลมีตอนที่พี่มาเนี่ยยังเอาตาวงูจีเดียวเนี่ยยังรอใจเดี๋ยวใครมาอันนี้อยู่ดูเดียวยาวเลยเขม่าลีเขม่าลีอาเยาว์เองยาวจีนี่มาเนี่ยเขม่าจีโรจีบอจีเนี่ยมุ้งไม่ใช่เนี่ยยังมองจอยจีกูนี่มาอย่าเอ็งเชียที่นี่เต็มไปจังมะมีผู้ชายเนี่ยยาวตัวเบียมะยาเหรอนี่มาว่ามาใส่ไม่ตัวนี้อาชัวตัวบุปผาเลยจังเลยเขม่าจีอาจะส่งเดียววิ่งเบลไม่เบียมะ เขมาลีเดี๋ยวมาเอ็มยูได้ทาร์ลายเนี่ยแต่พี่เดชใจทาร์ลายทีป้ามาอยากแต่พี่นี่ไปชาลูบาล่ะนี่มาว่าไปเบียวตัวลุลีนี่มาว่าป้ามาเบียวตัวตัวเราดีใจได้เราเนี่ยจีเบียวเป็นแม่ลูกเบียวเนี่ยป้าพี่เลยตัวมาลีอยู่เราทำไมเราเชื่อเราทำไมนี่มาว่าเราทำไมมาเราไม่ชอบตีเบียวเลยนายจะสิ่งนี้มาขายมาเนี่ยยังไงที่จะก้าวเขมาลีมาจีนามิว ในเมาในแปดตาลายยี่ปีลูนี่ลูเทมีมาลีอาบาริมีนายแท้สิ่งนี้ขายหนีลูเลยป้ามาอย่างนี้ในเมาในแปดตาลายมีเรื่องลูลูเชียนี่ก้าซีก้าซีเบียวเจนเอาไว้ก้าซีก้าซีเบียวอารมณ์มาหูเผาเนี่ยไหมตัวเขมยาเลยเอซิมาพีลูลูเทมัยแต่บาตุซีมาอัลลูเวนลูนี่เอาไว้ไม่รู้จริงจังเลยเอาไปอ๋อกูเนี่ยช่วยดูแทนดูเรียเลยอากูรู้ขายเนี่ยว่าเชี่ยมาบ่ที่อยู่ร้านเชี่ยไม่เยอะตัวเนี่ยในทาร์เลยจีไลเอ็มยี่ลูเทนี่เอาไว้ ถ้าเราเกิดมาหน้าจีอารมณ์มาหูเผาตัวที่รู้เวนี่จะเดือดรุ่นเทมัยเอาไปยาวจ้าลีสอสิ่งนี้แม่เนี่ยเล่าถ้าพี่มาว่าเขมาลีอาไม่จีแม่เนี่ยมีสาวจะจัดทัวร์เขมาจีอารมณ์จะอู้เรื่องมีแต่ส่วนยามาลีอยู่จีเนสิบูเขาพี่เนี่ยเตยบีวันนี้อาชัวร์ตัวเหตุใดเขมาลีอารมณ์นี้อามาเยี่ยเลียตาเจนิกเองตัวมาลีไม่จีแม่เนี่ยทิ้งเจ้าเนี่ยเจ้าจะลงเนี่ยเทวีอ่ะแต่ทีนี้นี่มาชีเอาเรื่องจีนี้เตยบีมูบูเก่าเนี่ยลูก ตอนนี้ย้อนมาย้อนลูกเขาไปไหมแต่ในอาเรสุสุสิสิโอไม่ใช่หรอในทางเจ้าตัวเรียมยาสัวรอชีลูกเนี่ยเนี่ยแต่เมื่อวันเช้าพิวตุรีตอนนี้เอลโลมาเซนโยโอไม่สอนเนี่ยเต็มยุทธกอชีโอเปลี่ยนแดนนี่ชีโอเจนตมารีอะไรชูจานในทางใจเป็นเลยยิ้มแย้มเพียงไว้อะไรเงี้ยตอนพิมพ์บอกมางาสิงาแผ่นหลีเนี่ยไปเอ็มยูมิโรอันไหนพิอาชีชาวเดนเดชาวมารองาแผ่นสันหลีเนี่ยเว้นทว่ามือจังสุเนี่ยนี่ ชาวเมียนในสาวไปจะชาวมารอที่ลงเงี้ยเช่นนี้งาเช่นนี้ชี้ตอนนี้ย้อนมางาลงเงี้ยในปัตตาบีจีเจตงลงเงี้ยเช่นอู้มีอ๋อตอนนี้ย้อนมาชี้ยี่ลงเงี้ยเช่นนี้เอลูตมาอาลงลุลุนีบ้าอู้มีอ๋อจีจูเนี่ยเกิดดูชาลาเลยลงเงี้ยโอจีเจตั้งแค่ลูกการนี้อันนี้เลยแต่สามารถลาเลยก็เป็นอย่างอู้มีเอาเท้าอู้ได้ย้อนหลังพี่มาไปเอายาวไว้พิวเราได้อากูเลยอู้มีเอาเองสิเงาสั่งลีเนี่ยสิเสียชอบอยู่ใจใจลายจีโยเนี่ยงาเป็นสั่งลีม
male at Toburi tapi tapine. Tada boma geni, umia, luya, mummy meton geni pune. Lahi, mojodi. Did a bam yan lai lagui. O de ulia, piaciale, a yawe liniani. Did a bedo chetin piana rami. Dima piacio, sinti shiemola. Ya ma boga, pee peebo, ke, a newimo, e sisi sagapurabo. Nelda, a she quimpico shall lie. Quimpy bomang et all lani anymore. So do you mean like done in Yena show lie. So dear lenny mom, you may make you miss a hair and ya piace out lie. Let here to the amyala di lagwe, parily. Mamma you came a little mala de piacie, through she emo lowly. She bagwe, a name I'll say to any but he might. Umi only told Dinua, name on him a lamb again could be at the coop on my wind time like Danny. Ain't Dima came a little to a lie. Do my amuaya, Jordan, me like Danny, swim piatari. Oh, good Jordini, Pedro, yaw lali. A coop is a leak at Emily, the Jean Delara. The Zoa, silly get and jagria, tino tin like that. Mali, Mari, Pizzi, Parimola. Baba, Ribia, Holy Mama, the Bozaila, Tibo. Jordan, a two tier Pizzi, you, Nito Pia Kintari. Piabo don't jari. A yaw a three song lari at he. Longi, Besa, a lago, busy api. A yaw de lele tani, nine nello. Eh? La la da. Dina ilu, mali you ami. That's all, good or dinu, agu yara. Umiawaro, she mammy, will, gene henny, pion pioni genie. Melema gama, loloni, ni mawaro. Debugu, majimio, say good tain, elolote. Maliaro, ni mao, gibi, the boats are seen enemy. Mali, gene desway, we are to nepai bia. Nagule, diluve, we be amino, good or din. Say Saba, Malia, she ma tata, a piece you, a tear drill, piantene. Mamma in a shea quayami. A loose of your pui pipe, piantama, umia was a garbian setting. A yawe had seen a blue chili majority. Masuuli. Damn, senior. Hero, think Macaulao. A sarwa, guinea lobby, she.
အခုဆိုရင်မြေတွင်းမှာကင်းလင်းနေတဲ့အဆင့်တစ်ယောက်ရှိနေရ။တော့ရလာရသိမ့်မလွယ်ဘူး။နောက်ပြီးအခုဆိုရင်မြေငယ်ပြီးနဲ့တခြားပစ္စည်းကိုတမောဝရမတွေကခြင်ထားပြီးတော့ပြန်ဖြူပေးနေရောဈေးသိမ့်မရတော့ဘူး။နင်းနေလျှော့လို့ပေါ့ကွာ။ဒါဖြင့်ဘာကုန်ပစ္စည်းကလဲ။ဒီမိုင်းစီနဲ့မိချောင်းကြီးပဲ။ဒီတပတ်ရနိုင်မှာမလားလို့။ဦးမင်းဟောင်ကချထားတဲ့ဈေးတက်ကိုအေးစီစွာမိညိပွိုင်းနဲ့စကားပြန်နေ။အခုတော့သိမ့်မရသေးဘူး။တို့တလေလေတာငါဖမ်းရတာအရင်လိုမလွတ်လပ်တော့ဘူးကွာ။ဒီမိုင်းဆိုရင်လည်းလုံးဝဖမ်းပိုင်ခွင့်ရပိတ်ထားတယ်။မိချောင်းဆိုရင်လည်းအတူတူပဲ။ပလဲနဲ့ငါလုပ်ငန်းကလည်းချုပ်ကန်ထားပြီးတော့ဖမ်းဆီးခွင့်ကလုံးဝပိတ်ထားတယ်လေ။ဒါကြောင့်မိသွားရင်လည်းပြဿနာဝင်လာမှဆိုလို့ရှော့လုပ်နေရတယ်။ဒါပေမဲ့ဒီတဲ့ဘက်တော့ကြိုးစားပြီးဖန်တီးပေးပါဦးလေ။စိတ်ချပါ။အိမ်မှာလည်းလက်ကျန်နေနေရှိပါသေးတယ်။မပြန်ခင်လုံလောက်အောင်ရှာပြီးလိုက်မယ်။ဒါကြောင့်အလုပ်သမားတွေကြီးလွတ်တာစိတ်မချနိုင်လေတစ်ခါတလေကိုယ်တိုင်ထွက်လိုက်နေရတယ်။ဒါကြောင့်ဦးလေးကိုပဲအားကိုးနေရတာပေါ့မလဲမကမ်းမှရှိရဲ့နေမှာကဦးမင်းအောင်နဲ့ကြော်တင်တို့ပြောနေတဲ့ဇကားတွေကိုနားထောင်ရင်းနဲ့စိတ်မသက်မသာဖြစ်မိရဲ့ဝိတ္တမလောဘတမားတွေကြောင့်အခုအခါမှာပင်လေပင်တဝိုင်းတားငါးတွေပြုံးတိလာတော့လေလက်တွေလေဦးမင်းအောင်ကလည်းစီးပွားရေးအရာအဆင်ပြေမေဆိုရင်ဝေလာငါးကိုပဲဖမ်းမဲ့လူစားမျိုးဒီလူမျိုးရှိနေသေးပြီးတော့တားငါးပြုံးတိမှုတွေတိုးပွားနေအောင်တွေးမိရတယ်ရင်ထဲမှာမသက်မသာဖြစ်မိရဲ့တပြင်းတစ်ချက်ချပြောဦးမင်းအောင်ရှိအောင်တန်းကြီးလိုက်တဲ့အခါမှာကျော်တင်အောင်ငွေစက်ကိုတထပ်ထုတ်ပြီးနေရောလည်းမြင်ရတယ်။တဲအခါစိတ်ကန်းမှာငါးဖန်းလေးတွေပြန်လေစိုက်ကက်လာတယ်။စိတ်ကန်းတဝိုင်းမှာယုတ်ကြီးစုညံလျက်လှုပ်ရှားသွားတော့တယ်။ဒါကြောင့်နေမောင်ကလည်းငါးတင်ဖို့အတွဲကိုလည်းချင်းနောက်ကိုဆွဲပြီးဆင်းလာတယ်။ကန်စံမောင်စိုက်ထားတဲ့လီရီထဲမှာငါးမျိုးစုံပါတဲ့ဖြင့်ငမန်းနေပါတယ်။တခြားလီတစ်စင်းမှာအရွေတော်မိချောင်းတစ်ကောင်နဲ့လေးမိုင်တစ်ကောင်။ဦးမေအောင်နဲ့ကျော်တင်တို့သဘောကျမယ့်တတဝိုင်းပါလား။စိတ်မသက်မသာနဲ့ရေရွရင်းနဲ့ငါးတင်မှုချင်းအောင်ပြေးချပေးလိုက်တယ်။ဒီအချိန်မှာကန်းဆက်ကိုဦးမြောင်နဲ့ကြော်တင်းတို့ဆင်းလာတယ်။ဆောင်းလာရသည်ရဲ့နေလေပဲထွက်နေတဲ့နေရောင်ဟာဆောင်းနေပွေနေကိုဖြတ်တန်းလာရတယ်ဆိုရင်စူးစူးရေရေနိုင်လာရင်ထင်မိရဲ့။အဘတော်အေးကျွန်တော်ကိုလင်းမိုင်တောင်ပြောပြကြမှာ။ဦးဘုတော်ကဒီကလေးဘာစိတ်ကူးလာရပြန်ပြီလဲဆိုရဲ့ကြည့်နေကြည့်ရင်။ဘာဖြစ်လာပြန်ပြီလဲနေမောင်။ဘာမှမဖြစ်ပါဘူး။ဘဟုတုတာဖြစ်တည်ချင်လို့မေးကြည့်ရ။မင်းကွာရင်ညူရင်လေလက်ထဲမှာတိလစာခက်ကွင်းကိုလေအလင်းစလိုချစ်နေပြန်နေပေးပေးခက်ကွင်းတွေကိုကျွန်တော်ချစ်ပြီမေဒီမှာကဥဖိုးထွန်းလက်ထဲကတိလစာခက်ကွင်းနဲ့ရှော်ပင်တချို့ဆွဲယူပြီးတော့ကျွမ်းကျင်လင်းမြန်စွာနဲ့ချစ်နေတမဲလျှော်ဆိုတာပင်ကိုဟာချောနေဟာမကျွမ်းကျင်လို့ရှိရင်လေလွယ်လင်းတကူမရှိပင်နဲ့ချော်ထွက်တည်တတ်တယ်ဥဖိုးထွန်းကလေနေမောခက်ကွင်းချစ်နေအောင်ချစ်ပြီးတော့လေခြေနဲ့နေရနေအနည်းမှချထားတဲ့စီးတောင်တစ်ပွားနှစ်ပွားမိညိပွားနဲ့ပြုံးနေရပြောပါပါတော့ရဦးမြောင်တို့စကားဝိုင်းမှာလင်းမရဲ့ကြောင့်နေမကြခဏကြတယ်ပင်လေထဲမှာလင်းပါရင်လင်းရှုရဲ့ဆိုပြီးတော့နှစ်မျိုးရှိရင်လင်းပါရရှားပါတတဝစီးမှာပါတယ်လင်းရှုကတော့ကွာပေါ်ပါတယ်တခြားဝူးကြီးမရှာရအောင်ဖောင်ဝင်မြေကျော်ထဲမှာပဲတွေ့နိုင်တယ်ဟုတ်တယ်ပါလင်းပါဆိုတာအရင်ကဒီလောက်မရှာဘူးသူငငယ်ရဆိုရင်မြေထဲထဲမှာမတွေ့ချင်မမြင်ချင်ဆုံးပေါ့ကွာအခုတော့ဝိသမသမားတွေနှိမ့်ဆက်တာနေနောက်လူတွေဆိုမြင်တော့မမြင်ဘူးကျွန်တော်တော့တစ်ခါတစ်ခါပဲမြင်ဘူးလေလင်းရှုနဲ့စိန်တွေ့နော်ဗျအေးမဲတာနဲ့ဖြူတာပဲကွာဒါပေမဲ့လင်းပိုင်စီကပို့ပြီးတော့သုံးဝင်နေပြောပါဦးပါတော့လင်းပိုင်စီစေးဆိုဟာအယူအစေးအသားတွေကိုပျော့ပြောင်းနူးညံ့အောင်ပြုတ်လုတဲ့အခါမှာတိတ်ပြီးတော့သုံးဝင်နေတို့ကဟိုကျွန်းပါသမားတို့ဇမင်းသားမင်းသမီးတွေအတွက်တိတ်ပြီးသုံးဝင်တော့ပေါ့ကွာဟုတ်ကဲ့လင်းပင်းုံနဲ့အယူအစေးတွေပျော့ပြောင်းနူးညံ့လာပြီးတော့လို့တလို့လုံးလို့ရတယ်နောက်ပြီးတော့စေးပဲလင်းဝင်နေဒါကြောင့်များဈေးကြီးနေလားမသိဘူးနော်သိဟုတ်တာပေါ့တို့စီကထွက်တဲ့လင်းပိုင်စီကဝိသမလောဘသမားလက်ထဲရတစင်နိုင်ငံခြားအထီကိုရောက်ကုန်တာဈေးရလည်းပြင်းပြအောင်ရလျော့လင်းပိုင်စီရအစင်းနဲ့အတူရောပြီးတော့ရောက်ရတာပဲအတူဆိုတာအစင်းလောက်ပဲမှလာပြီးတော့အစွန်းထက်နိုင်ပါမလဲကွယ်တကယ်လို့လင်းမအောင်လို့ချင်းဘလို့ဖမ်းမလဲပေါ့ဒီကောင်မျိုးကရေတတဝါဆိုပေမဲ့ကုံတတဝါလို့ပဲလူနဲ့နီးစပ်တယ်ပါးရည်နဲ့ရည်ရှိရအနေအထိုင်ကျစ်လက်တယ်ရုပ်တရက်ဖမ်းမှုမလွယ်ဘူး။တခါတခါရေချောင်းမှပြီးပိုက်တယ်။စံနာရီတွေဝင်လာမှပြီးရမှပြီ။ဒါတော့ရှိရအယူသေးရဲ့ရေလုံသားတွေဆိုရင်မိလိုက်တော့ပြန်လုပေးတတ်တာ။ဘာဖြစ်လို့လဲပေါ့။လင်းပါရရေလုံသားတွေအတွက်ပင်လေသွားဒိမောသားတွေအတွက်ရေချောင်းပြားတွေနေရာမှာအားကိုးရတာ哦။哦။နောက်ပြီးလင်းပါရနူးညံ့နေသူ့ရဲ့သားထင်တည်တာပဲကွာ။ဒီကောင်မျိုးတွေဟာရေချိုထိတက်လာလား။မိုးတွင်းခါတွေတော့ပင်လေထဲမှာအနေများတယ်။နေတော်ပြာသူလာတွေရောက်လာတယ်။ဆောင်ကားတွေမှာတော့အထက်ဘက်ကိုတက်လာတတ်တယ်။ဒါပေမဲ့လည်းအလွန်ဆုံးရေချိုရေငယ်အဆက်ဖြစ်တယ်။ဖောင်ဝင်မျိုးရိုးလောက်ပဲပါတယ်။
ဥပဒေအရအငွေတည်လူဖြစ်နေတဲ့စီးတဲ့ကိုမင်းမသိသေးဘူးအားဆိုင်ပြောပွားတယ်။နေမောင်ကလည်းခက်ခွေးနေကိုလက်ဆက်သက်ကြည့်ပြီးပြောဥပဒေအနည်းကိုတွန်းပြလိုက်တယ်။ဥပဒေလည်းစီးတဲ့ကိုခဲနေခက်ခွေးတကွင်ကိုယူပြောမာမာမာစမ်းကြည့်ရင်အလွန်ညီလာပြီးတော့ခြေလေးသေးတတ်မှုရှိအောင်တွေ့ရနေကြည်နဲ့သွားတယ်။ဒါတက်လင်းပိုင်နေလင်းရှူနေဘလို့ကွာလေ။လင်းပိုင်နေလင်းရှူပါစင်ပြီးမယ်။လင်းရှူကတော့မဲနေကွာ။ခြေထဲမှာတွေ့လိုက်တဲ့အခါမှာကျွဲတွေရေချထားနေတူတယ်။မင်းလည်းတွေ့ဘူးတယ်မို့လား။သူတို့နှာခေါင်ကတက်ရှူရှူမှုန့်နေရပြီ။ဒါကြောင့်လင်းရှူလို့ခေါ်လာမသိဘူး။အတင်းကြတော့မပြောနိုင်ဘူး။ဒီကောင်မျိုးတွေကအုပ်စုနဲ့အနီးများတယ်။အရင်ဆုံး14 5ကောင်ကနေ60 90အထိများတယ်။သူတို့အုပ်စုတွေကိုရေးတက်တော့ရတာကြောက်တယ်။တရှူရှူမှုတ်တဲ့တံကိုဘယ်သူမှမခံတော့ဘူး။မိုးမိပြီးပေါ်လာတော့ပါပဲ။အတော်ဆူပါပဲ။နေမောင်ကရင်းရင်းနဲ့ပြောတယ်။ဒါပေမဲ့ကွာလူတွေပင်လေထဲမှာလေတွေဘာတွေမှောက်ပြီးတော့ဒုက္ခရောက်နေအောင်သူတို့အုပ်စုတွေတွင်မှောက်ပြီးတော့ကဲဟုတ်ရအောင်ပို့ပြီးဟာအဲ့ဒါကြောက်လို့လေချစ်စီကကောင်းနေပြန်ရောမဟုတ်လား။ဟုတ်တယ်ဘာတော့ဒီကောင်မျိုးတွေကလူကိုလုံးဝအနှောက်အယှက်မပေးဘူး။ရမပူဘူးဆိုခင်ဗျာချစ်စီကကောင်းနေတယ်အဲကြောင့်လေကျွန်တော်တို့တော့မိရင်ပြန်လှုပ်ပေးတာပဲတခြားလူတွေလည်းဒီလိုပဲအသုံးလဲမွေလာပါဘောကွာဒါပေမဲ့အစီရတယ်မဟုတ်လားဗျရတော့ရတာပေါ့သူလဲလင်းမိုက်လို့ပဲအစီ300,000ချီရပြီနောက်ပြောဒီကောင်းဒီမှာအထီးအမအင်္ဂါဆုံးပါတယ်ချီလက်မပါတာလွယ်လို့လူနဲ့တော်တော်တူတယ်ရေသူမဆိုတာဒီကောင်မျိုးတွေခွာလာမသိဘူးကြံကြံပန်ပန်ကွင်းရေသူမဆိုတာတကယ်မရှိပါဘူးပုံမြင်နေတယ်မှသာကြားတာငါတို့ပင်လေပြင်မှာလှုပ်တက်ကြလာပြီတကားမှရေသူမကိုတော့ဖမ်းမမိသေးဘူးအမေကဥဖုထုံစကားကြောင့်ပြုံးစားစားနေမိရင်ခုနေမြလင်းရှူအမကြီးကြီးတကောင်များဖမ်းမိအဘာတို့မလို့လုံးလဲပြန်လို့မှာပေါ့ကကျွန်တော်တို့မယုံဟမ်အာခွေးကောင်ငါကတကယ်ပြောတာအောင်မီလို့ဥဖုထုံကနေမောင်ဆူလိုရင်းကိုလည်းရေးမိသွားနေပြုံးနေလေနေမောင်ကတော့သူ့အတွင်းနဲ့သူ့ဥဖုထုံရဲ့ရှက်စနိုးမှုရောင်ကြည့်ပြီးသဘောကျနေရရှင်းကိုချီတလန်တူပြီးလမ်းလိုက်တည်းအိုင်းဆိုအီးနေတဲ့တဲမီနဲ့ထိပြီးမဲ့ထိရလို့မထင်မိဘူးအတွေးစားတော့အဆုံးအစာမရှိပြန်ွင့်နေမိရဲ့နေမောင်အတွေးတို့မှာဥပုထုံနဲ့ပတ်သက်သမျှကြည့်ပါဥပုထုံကနေမောင်နဲ့ဆွေမျိုးနီးစပ်မတော်ဆက်ပေမဲ့လည်းတကယ်သွေးရင်သားရင်တမျှခင်တွေ့နေရဲ့မြေသားတယောက်နဲ့ခင်တွေ့တာနေမောင်တောင်တန်ရွာကိုရောက်စားလူစိမ့်တသက်အနေနဲ့ရောက်လာခဲ့တာနေမြေသားမှာလူသေးမိသေးနဲ့စတင်ထီတွေ့စဉ်ဟာကံကောင်းတယ်လို့ဆိုရမယ်ရေလုံငန်းနေနဲ့မျိုးနေတဲ့နေရာမှာဒီလုပ်ငန်းဆိုလို့ဘလို့အလုံးမှမေမေရရမတက်ကျွမ်းတဲ့နေမောက်အဖို့ရောက်စားအတော်ကတိကအောင်ဖြစ်ခဲ့ရတယ်။ဒီအခိုက်မှာပဲဥပုထုံနဲ့ဆက်ဆက်မီးရဲ့ဥပုထုံကရေလုပ်ငန်းမျိုးစုံကျွမ်းကျင်သူဖြစ်ပြီးတော့နေမောက်ကလည်းရေလုပ်ငန်းအကြောင်းနဲ့ပင်လယ်ပြင်အတွေ့အကြုံနဲ့ရေတတဝါမျိုးစုံနဲ့အကြောင်းဟုတ်သားမကရာသီဥတွင်နဲ့တလီစိရိုက်တီပါမကျန်းစစ်စစ်ဆက်ဆက်တင်ကြပြီးရဲ့ရောက်စားနေမောက်ကဖြူဖြူသွဲသွဲနဲ့လူကြီးတန်းတယောက်ဖြစ်ပေမဲ့အခုအခါပီတီရေလုံသားတယောက်တပွဲကြံ့ခိုင်တန်ဆွမ်းနေပြီဥဖိုထုံရဲ့ကျေးဇူးတွေကြောင့်ကြာငမန်းဆွေငမန်းနေနဲ့မိချောင်းဖန်နီးတွေကိုလည်းကျွမ်းကျွမ်းချင်ချင်တက်ကျွမ်းနေပြီသူ့လက်နဲ့မိချောင်းနဲ့ငမန်းများစွာကိုဖန်ဆီးနိုင်ခဲ့ပြီဒါကြောင့်လည်းဥဖိုထုံကတဘောကြစွာလက်သက်မွေးထားတယ်ဆိုရင်မားရဲ့မထင်ပါဘူးတားငါးတွေရဲ့ဒလိပင်လေပြင်အတွေ့အကြုံတွေကိုသိကျင်လာတဲ့နေမောက်ဖို့ဥဖိုထုံကဘဟုသူတာဟင်းလေးအိုကြီးတပွဲဖြစ်နေရတယ်နေပိုင်းအတွင်းမှာပဲမိမိရည်မဲချက်တွေအောင်မြင်လိမ့်မယ်အောင်လေတွေးတော်ရင်နဲ့ခြေနှက်မှုဖြစ်နေမြာအတွေးကောင်းဆောင်နဲ့ရှောက်လာရာပုံတော်အလွန်မှာမလေးနဲ့မျက်နှာချင်းဆိုင်ပတ်ပင်းထိုးတယ်မလေးနဲ့တွေ့ရမှာကိုလည်းဝင်လေလာနဲ့ကိုေးရှောင်သွားဖို့ကြိုးစားပြီးမယ်အချိန်မရဘူးခုနိမောင်အနေရောက်မှကက်ပြီးခေါ်ရင်ပါလေမလေးကျွန်မရွာပြဘက်ကြေးတောင်းသွားစရာရှိလို့အဖော်လိုက်ခဲ့စမ်းပါကျွန်တော်ပင်လေထွက်စရာရှိသေးရဲ့မလေးရပါတယ်အဖေကိုကျမခေါ်သွားတယ်လို့ပြောလိုက်ရင်ပြီးရပဲတယောက်ယောက်ကိုအစားခေါ်သွားလိမ့်မယ်ဖြစ်ပါမလားဗျာတော်ကြအဆုခံနေရအောင်မယ်ရပါတယ်လိုက်မှသာလိုက်ခဲ့စမ်းပါရှင်မာလီရဲ့လေသားအမိန်ပေးတဲ့ဆန်လာပြီမယ်အလုံးရှင်နဲ့အလုံးသမားပြီမို့နှလုံးသွင်းပြီးတော့မာလီနောက်မှာကပ်လိုက်ခဲ့တယ်ရှီဟိုလေးငါလမ်းများလျှောက်ပြီးရတယ်မာလီကလဲကြည့်ပြန်တယ်တုံနေတုံနေနဲ့ဘလို့ဖြစ်နေရလဲမာလီရှီဟာလျှောက်ပါကျွန်တော်မြင်အောင်လျှောက်နိုင်ပါတယ်ဖာလီကျမနဲ့ရှင်ရှောက်အောင်ရှက်လို့လားမဟုတ်ပါဘူးမာလီတိတ်ခါကြမှာစိုးလို့ပါမဆိုင်တာမာလီကစကားမဆက်ပဲနေမောင်းမြန်တော့မျက်မှောင်ကျုံလျက်ကြည့်ရင်သူမရဲ့မျက်နှာပေါ်မှာလည်းမကြည်နှက်မှုအရိပ်အယောင်တွေရှက်တန်းနေရင်မာလီရှောက်စီခြင်းကျွန်တော်ရှောက်ပါမယ်ဒါပေမဲ့ပဝင်းခင်ကအထင်အမြင်သေးစရာဖြစ်နေပါမယ်ကျမလွတ်လပ်ခွင့်ကျမအခွင့်အရေးကိုတယောက်ယောက်ကချုပ်ကန်လို့ရမယ်ထင်လားမလေးစံကရမယ်ထင်ရအောင်လုပ်ယူခြင်းနေအေး
Kimi tingin le piang lo dadi, tawi. Tony moni shima kata tata ro, nima wale naugani gato gaya niwe emi lai harora. Lema tapete chasima, chenzi uri shibi elema lute yao shao tayo. Lenzingli pietane, ne yao shindwe bi shao te ka, pakon da zin ti jali ya. Nalong dama lo shao mugli meti mata ya kemiye. Lente shao lo malia zagari tatu tu pio labi me. Nima waro emelo emelo shini ya. Tu ying nima suyin mugli winiye. Tazong dawa umiyao malu dama. Koncho lai ma pieto, eilu adud akha ka ne tari ya ne miya. Emiya yao de ka umiyao ewa ma si bio a piet dine. Meya be shao doa niya lewa. Dini pini twa me zom di ula. Sano mali kolu lai toa ba uli. Nima wa mali shi yao lenji ye ka. Maliya ee si si mu ya ne. Ho de pi. Tami apo ma ba lu tu ko toa ba. Edi lu su bio tami piu mali tapwe. Po pa to le so e niyo uin toa ni. Umiyao wa ro tami pi tu ji ne. Pelu ma ma piu nai no be si piya soa kaung ka lai de. Ta da mi. Lu e zao pa ma ma di ve ni. E yen yen lu ja vi. Dima lu za te la ya de. Tuwa ni maula aam ko yao. Tami ngea pa ma si na nyam chiu. Umiyao wa in bago le huin toa e ka ma. Ni maula ata shu chao noa e. Aku lu zu bian no le. Ma liya tinta lao ma su ba la lu si tea dwi ni mi bian ne. Miao pa ma. Shu ma so na ne ma nyu nyu te do ji hui ne penna ya ne e. Taong pa ma mong pia pia tamio tako mnye ni aare pe le yi bian. Li ta piu piu ta ka ne laing cha ko kali ri. Ta pia pia ta ne e. Kui adwi o le li ta zin hui la e. Li bo ma ngā pāng kariya aso nu ne, lu tōng yau pā la ne. Li a yi bīn bo ma, a shi ne yu li a ne. Lu ngē na uye lo a chao, sa da pa ma miyān san la e. Ni ma? Ya? Di nya ngā kūrāng lai la ra, pa pi lu li a di la kwa. Mi zang tu pum ho la u li. Ho de. Ya ke a u mi a kūrāng lai de a kā ri ma, mi zang da kao no xiao tu sa miye bi. Di da ka mi zang tu mlu ma ho bu kwa. Ni ma ne ting ni an o ta ri. Akulu pinle pima, kiyi twa la gejiya le epyo ki moho me na le. Ta bin u miya wa, pelu a zang zang lai la le. Pienai damya le le mi damya tui to ne. Di ni niya, lin shu ji ji takao yao tum lu kwa. Ya? Ni yao salong an o ta bian ne. Ma jong sapu ma cha sapu zaka ba. Yake a pinle pima lin shu taku taka shabu ye lu ma shi keo. Teke lu ma lue me shang ta pami lai na. Pien lu bi li shi ya. Aku akan ma tutu caca linshu pen meh subala. Palo ku le uli. Asi cepu bo. Aku lima izi ya sya me yao sya ta bimula. Datang lima ya sa linshu asa tu pen meh si ce ama. Mahu da uli ya li. Padua yu ma le le. Papi lo me yu wa ma le. Linshu ma le lima ilu asi tong datang si da biya. Tapi me wele tu ya linshu si ma. Di ni le yu ba ma la uli. Minu de le a cha da u. Yu wa kao ni ya lima si me linshu si me. Lulu kwe cha di nai maare le. Tawi me uli ye. Tau ne luri apu maro. Ajo me shi bao. Uli lu jien li mai da kao jiao chano shabi ba me. Ni mong sa ka jiao. U mi yao to bo a toare. Mimi sana me tamya da jien da ka pu miya. Pien le sin ji me pe buhe tu ha. Aku da jien jama. Mimi yu pien le biyo su ni ane yi ni ane ao ta ta pien miye. Hey ni mong. Mi ngao ba da kuma pien le miyo atu ntapu mlu u kwa. Li mai ma ka lu wila ngawe pen bi pen mi ngam lu jien u. Nga di nya lu jay na lin shu ji ji ta kao me kwa. Nao te ngao pa tkuu ma ta me pyo niyo. Nga hai na lu ta bi. Ni mao sik piya toa ri. Mimi ko ju atwa ta cha tu ri atwa le atju ma shi. Ato mo hui ne ta ta wa ri piyong di mu piya mao dui miye ka. Si ne ma ma kao mu. Mo jay su ni mu piya niye. Ta bi me ne aku a ji ni ya. U mi yao ye ame ko nung san lu ma piya toa. A lai di lo sha bu ta sik ku tin ta ri. Sao yin nya jay a te si ni da lu na ni. Chao cha bu ya piya niye. Nemo nesa di zang pa wengi ha, mo mo mai mai pia ni e. Ta ti gui a dwi mai o jau dien ka, ma le me ke ma lin shu na mo ta ni cha e. Aku lu a lin yao a ne ni ha, du dwe te pen ta e. Ta vi me di lao a lin yao ni ha ro, ngā shi u te miya wa mo bu. Nemo, di nya salu ture ta wengi u ju a me. Li bin zwa ne kao nyi pia lai te, u miya wa ni mao li u pia o ta zi pi o, tu gu ra ya li wen a le u piao na mi. Ting ni ya li bè ma dè ma gai mu dàng wè yu rè. Ni ma wà lè li u u xiao dà ni tè bian nè. Sà lù gu gàu yu lai dè. Si si ni ni li bì o e zà dè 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 ya. Nà lòng dà tì yàng sè wè dà rè. Jù gùi lì a lè tù chì yì ma. Mù rì tè pùè a kùi lì a sì nì lì gù xì ni ya. Li gà lì a lè ting ni yè lò a zà. Dà zà ni. Lì shù o dì ni nì nà dà miak ni lì.
เอ็ดดี้ลูกเนี่ยแกงจีเนี่ยวิ่งหน่อยทำยังไงวิ่งหลังเนี่ยทีนี้อาจจะไปมาเยียอ่ะตัวเราทำยังไงในสายลาบอยู่ตาสางเงี้ยเนี่ยมีเจ้าหนี้ปอล่ะเนี่ยแต่แกลูกมีเอพีมามาเจ้าจะส่งที่อาจารย์ลีนี่แค่ลูกเนี่ยแกงจะมาจ้ะมาดูวิ่งเสียมูอาลงตัดที่เนี่ยลูกชายเนี่ยแม่จะมีเลี้ยงชูเอาที่เจ้าสาวลาวีนี่มาตัดที่เมียนะจีต้องการช่วยเปียช่วยนี่มาเขาเนี่ยเปียเนี่ยชิวเลี้ยงจีพี่พี่เอเลี้ยงเอาเสียแทนเนี่
เนี่ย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 เ
ชิวจู้เวลามีนี่มาแล้วที่อาสลุจู้สวยอยู่แล้วดิไอ้ดินยาวลูกพี่เนี่ยเลยที่เราหนีนี่เลยเราที่ยังไม่ทุนหนักนะมีทุลวารวิลางาเราที่มาบ่กูนี่มาว่าเลวันเอเลวช่วยทำมีอ่ะอุเมียกูรันเลวมาเนี่ยสลุกการมีมาได้ยังเด้เฮ้ยเต็งเนี่ยเลี้ยงชูเอาเดียวรอตัวนั่งว่าเต็งเนี่ยรอเจ้าเลี้ยงลีเลียเลี้ยงชูเอาอันนี้เอาเชนเนี่ยเปลี่ยนยาวลาเปลี่ยนเนี่ย แล้วเด็กแกก็เอาไว้อยู่เจ้าหลายค่ะอันนี้มาอยู่ที่ท่าปลาในลิงชูจีกองสรุปในทูชาไหลดีโต้สุดเรื่องมีแต่เนื้อดูยีรันจีโต้ท่าตัวเลี้ยวพี่เอาที่ไหนสรุปจะมีตัวในลิงชูจีอ่ะแต่เรื่องส่วนพี่รอลีกเลียแต่ยังประมาณนั่งกันในเอเชียนี่ปลาในเฮ้ยจะมาเอาพี่เอาที่ไหนจ้าเนาะลีกเลียยิ้มยันนี่พี่มามาอะไรที่เอเชียนี่พี่เนี่ยเจ้าดีเลี้ยเป็นยันทั่วตัวพี่ สองตัวจะเลี้ยงลงผิวตัวนี้ปลุกพี่เจ้าเลยกว่าเลี้ยเป้าพี่เอาจีกันจ้าบ้าเลี้ยมาลูกอาลงมาตาปงกูบ้าไหมอูมีเอาว่าน้ากูเลี้ยบีเจนี่ที่เอามาแต่ละวันเอเชียนี่สวยพี่นี่เองแต่จะแต่จะเนี่ยเป็นเลี้ยกุยมาเจ้าพี่เป็นเลี้ยบีเป็นกุยเจ้าแล้วเนี่ยแกจะอยู่เปียเปียมีตาพี่นายเนี่ยไอ้ดิลูนี่พี่มาได้ใจมาเลี้ยเลยจะเป้ากูแทบสองตัวบีเลี้ยโอชีดีวินาเนี่ยเป้เปียมาจะมากันเนี่ยเต็งเนี่ยนี่มาเอาไปล
แต่นี่เดียวเท่ากันใช่ไหมไม่เลี้ยงยืดอยู่แต่ปัจจุบันเนี่ยมาว่าแต่เพียงชอบอีหลอดแต่ก็เต้นอะไรเปล่าปัจจุบันเนี่ยยืดอยู่แป๊บเท่าไหร่ไม่จำมียี่เอาการแต่ตัววาจีสวยอาเปียวตัวเองมาตัววีเทนี่อุเมียว่าสรุปจะพี่พี่จิมเปียนสวยอยู่เนี่ยอาจารย์จะใจที่ว่าโชคดีจริงจีเปล่าเปล่าไม่จำมียี่เมียนเนี่ยเปล่าจุ้ยจีจะกำมามาเนี่ยมาเนี่ยเรียนโชคดีเปล่าเลยที่มาเนี่ยมาไม่ยากลูกปู่เนี่ยงามตีอยู่ไหมล่ะ ชีลงเงินลูกสาวละแอนโทนีบีกว่าตีละไอชีกุนเปียวเงี้ยเดาไว้มาอุเมียวเอโตตาแต่เนี่ยเฮ้ยทวันนี้น้าทาวนี้จ้าตุยาเลยเจ้าหนุ่มตีดียันเนี่ยมีน้าทาวนี้ย่าบลูพี่ลาจ้าลูเลยอุเมียวนี่มาเมลีมาลาชิงเจ้ากูเปล่ามาเจ้าสมมาบีบามีอุปโตมาสักการ์เนี่ยยันเซฮุยมีหลายเขมียาเวสินซาจีบีกูปุ่นย่ารอนี่มาลูกปงเนี่ยเจ้าเปล่ามีเลี้ยววันนี้สรุปทุกข์ขันเปียโนเลยจะเช้ามาที่ยามุโตโชว์ทูบีดี ลีเบียนี่เปลี่ยนอะไรลีมาจะมาเอาแก่เล็บยี่เดียวแต่แกรู้ได้เอรีเนี่ยมาลีมาเขาเล่าสิอารมณ์มาตาบอกคนยากอยู่ปฏิมีเปลี่ยนเดียวจ้าเขมียาเลยตีด้านนี่อุ้มมีเอาจะก้าวหน้าทางอุปโภคลีลีเนี่ยเนี่ยสินใจนี่มาวันนี้เอโดจ้าเล็บบนเดียดีเล็บจ้อยหลาดูเพลือเลยนี่มาเอาใส่ตาบอกเนี่ยจะลีเซียดูอัดแอนตีตาตุโมที่มียาลีลีเนี่ยเนี่ยสินใจนี่มาว่าเป็นเลือดแดงนู่นเนี่ยตีเรศุยเมื่อเลือดส่วนเลือดสาชีตัวเดียว แล้วเดี๋ยวสรุปจะแกกว่าอุ้ยมาชีเอพี่แม่กูอาจารย์เอ็กซ์มาอยู่มันเลยเอาทุนไหนตัวบ้างทวีแม่เลี้ยงนี่มาว่าอันนี้แกสรุปจะได้ป้าจังเลยแกอ่ะนี่ตัวทุกแกเรื่อยสุดแต่ว่าอากูแกจะมาเต็นท์ให้เลี้ยงชูเปรย์ละป้าจะดีเลี้ยงชูจีโอที่เนี่ยที่เตยอยู่ลาบาลีสุดอ่ะตัวเอี้ยเลยโชคชีสุดเลยเว้ยอุปโภคการเนี่ยมาพี่ล้วนเล่าช้านี่เจ้าจะวิ่งอยู่บ้านสมมาบีบามีตัวเลยไม่จีบเอาไหม ขมียาสมมาเมย์สุเลปียาเมย์ทวีเมย์เนี่ยพี่กูไม่จีนเนี่ยตาเราแม่เมย์เราจะที่รูปพี่เราเมย์สุนอ่ะจะตีไม่แค่ไหนหนอเปล่าตีมาเก้ามาเปล่าอุเมียว่าอุปโภคเป็นมาเนี่ยได้สวัสดิ์ไทยเนี่ยนี่มาสู้สู้เย่เย่จีนี่มาที่เด็กกับพ่อแม่จะมุขลุ่มละเมย์เราจะจีนสุนอ่ะสมถานะเว้ยที่เนี่ยอาจจะมีลูกอาการไม่ยังแกเชิงกูนะปลุกมาเราทูจามุขพี่มาตัวเป็นเมย์อันนี้มาชีเอพ่อว่าจุริยาเราแอบอมุ
มาจีนะมุ่ยเนี่ยอูมีเอาวันจีใจแม่เลี้ยงแม่แกมาหน้าส่งเลยอาจีอันนี้สองจีเนี่ยเข้ามาจีอ่ะอันนี้มาสามันนี่จีโนเรียละเนี่ยถ้าตัวเองอุปโตรอะไรเต็มมาลานายเนี่ยอาจีอันนี้เชื่อมีอันนี้จะส่งเดียววิ่งเบียวไล่ไปไหมที่แท้อาจีอันนี้สู้ละมาสู้อาจารย์ยิงเอาโนไปเบียวสีเดียวเลยไม่ยี่เลยพ่อเนี่ยอูมีเอาเนี่ยถ้าตัวเองเขาเอาดมารีอันนี้เล่าเล่าอย่าพิลาจานี่อุปโตรอะไรลูซูเคยไล่เด็กเก๋นี่มั้งไม่เปลี่ยนหรอ
边又出来了。像我有的卡一边白马边拉家的，给马里内做电路的白边多边没，面那瑞里也塞出去的。哎，有的卡米跟片多西就没。啊，面那里么搞嘛呢？把皮拉路来的。这边的菜草比较米给你白马稳下来的，米给你啊，见那庄的那铺山沙在外国不得便宜。阿哥卡嘛，野马片毛呢，找到第二日抽你表哥那边呢。到后没表的么啦？第二路苗里啊，简单呢。别买那一双，到过来对对比毛了。给，到医院这里没皮袜的有了，没钱那难的有了。没有就能给你背他给的毛了。今年过年，到医院这里皮袜呗，提老多少毛米耶？喏，米啊，这给说呗。过几天，过把他 A A C C 你来买了呢。啊，别买个米拉拢呢，这给老多毛钱呢，就来着。中午么啊，大皮都也来毛来用牛来不等。有你哦，你妈妈来的包家咋表呢？阿妹，他们啥比了？没啥了吧？哦，打我少年，明家爹爹对毛不黑呢，可能阿打出脚胎哩。阿多呗，他们啥年呢？给啥家没哩？大明年他们啥不比你些吗？哎，我留着要要来，去马子。哎，你要怎的拦着来去马呀？哎，对马子你又给看你中午么？你妈问他呢？你妈妈去马子阿不要没对没他给看几年？没，你搞咩啦？搞嘛嘢？他咩？他咩？这卡嘞问啥吧啦？那啥罗吧？没，没啊别啊！妈妈呀，做那路人家吃点牛肉，他咩没有啥么的啦？没的路没表呢喏，问啥来路？大米你要啥吃的？他咩黑呢？工作没的啦？哑巴嘞？他咩？谁的那他阿弟感冒啦？那比他咩黑呢？不巴的，这代表啥吧？没啥咋吧？阿弟路做人聊天嘛，阿点头又来嘞，我再顾着吃过来。中午某些我来差别来的，嗯，他，第六话没，明天个楼上你呢？你毛楼阿家先没别来面呢？古楼来别呀吧？你毛话咯，都这么钱大的买票，找不好多那么丢。中午某阿达阿古马都包包多还呢，平平一片来的。你毛话咯，起码这这么票你们哪里别没？毕竟这什么刚片马苏啊呢？不如我们票罗为刚我人先打的，他。地的卡路阿嘎呀，地苗瓦拉贵，好点没？苗地阿米苗路呢？对吧？哎，不比来打吧？哦，怎么变红妹妹？大刀子贵，啥肉包没？是在哪里挖泥巴比？多没弄泥巴？泥巴哇，千瓦阿地来不比？没把阿妈他阿都没得钱呢咯泥巴？没谁他没谁在哪里老崩开毛牛？妈妈阿姐阿龙的包包的。妈妈姐也是在那淘宝包包贵，妹妹谁钱大了，面前难算。妹妈妈也是在那里拉别人哟，来看一下嘛不？你妈这边查来的，今年嘛表哥在家里洗白了，表哥弄搞婚礼呢，他到看妈姐面闹谁谁进来？妈妈也记住这样的，谁在那这样有就那弟妹表白的，来看嘛的。他到不露面变色，我们来录阿面对你面，等你哟，妈妈姐记住了。变色款表白喏，妈妈。阿多阿英爸呀嘛，来看嘛喏。表姨呢，下话耶。阿玲表来的呢，皮嘛搭配大耶。是的喏，薄片片表母表叔的露天那里拆迁变表的。妈妈姐在那阿呆，平时也话没变啊。明皮皮不嘛，不露嘛的不么他好喏。皮皮阿弟露呗，阿露呢白带来，阿棉露谁做你的事耶？那比皮肉来皮也话呗。明不嘛嘞，都等有人洗白的。这边是不一旦那种偏的表述里面哪里没耶？就那屋里爸妈不如嘛，他爸妈他爸哦，屋里啊就那老些没哩，一路没表白呢哩，没有爸妈妈妈说一路的马路没啥啥嘛哦，给妈妈这边没，没那张老些个喏，就另外这边的我爸妈高年表来着呢，他们表妈哩的陪，看到都泪垂多人，看妈姐固定那里有嘞，水田上阿没样，但比我阿卡卡唱你该。老板讲，每个月可等咱们一年后便来问给你。
ตอนนี้ยูเอาเจ้าหนี้จ่ายจดเงินว่าจะพี่พี่สองสามเดือนไว้อยู่อ่ะหรือว่าเด็กคงพี่สี่พี่สองดูหนี้พี่จ่ายเนี่ยเปลี่ยนเจ้าผู้พิเศษเนี่ยแกจะเช่าเอาตัวมาเลยเช่าเช็คแค่นี้พี่สี่เต็มตัวเลยเต็มเช่าตัวเลยเชียร์เลยตอนเย็นบ่มาเลยแทนเนี่ยถ้าไม่เลยอุ้มไม่เอาเองบ่มาชิลี่เนี่ยอุ้มไม่เอาเนี่ยเป็นเนี่ยเป็นลายตัวบีคิมาอี้อ่ะช่วยเลี้ยงตัวเนี่ยจ้าเอ็มมาคิมาเลี้ยงเดียวเท่านี้เดียกับเอ็ม
Majizah ugu jodin, pibia penle ulai tuarin, mama jia cuali petuarin, ugu jodin udih jadane cuajamala. Hote maling, kau ni sonya ujai lah. Tiada lau dua mbi sonyu, tapi me laya jod nelau no jawarin. Jale uli ye jizu hijau mami, pibia penlau masau no lah. Kale, niu ma jengi lu luan ni bila, yudi ye piolai de ke maling zakaja. Jodim ye na piatuarin. Tapi me yojim ye netau le pihine, ki malim ye nao sisi jibio pio lai di. Malia le bia, ku ma ta miyam shi babu ulu khanna khanna pio ni ee cha. Ta gu be thakha thakha pio ni, singi zi aivi. Ki malia makku ti yu li ne pio ni. Me yo mao, te jani ya ima niya. Nao bi ku jo dinu lu yao cha liya yonjin ziama mshi cha aivi. Di lu zin mali yo ao, blu ma me pio tapu, lai ji le bala. Oh, saka. Kimaliya apyong yabhi mojiye, susu yeye jiniye cho tingye miyalong sone, yen saan to miye ka, yene maa tekhane pietoare. Tudu cha cha teise nye dhane chini cha, yene maa suyye meken pietla mibi me, endri me piet kaangong ni laite. Cho tingyaro yashi laare achi anine akku ayyeo, lalu bichyen matu, pawinjin ule khanna miya aye ichi jibi, kimali aniyo duka laare. Ko pumu nile me pio piasi. Mario ku cini mi, sih, oke, satu gaya Mario seguin sa gaya, Mario lekam esui, uli udah kaya pun mewah letha biasa, tapi ma, melalui metui jalan melu mewah metari sekarang, tegaran jalan yari ka, mana mata down pini pini, yang esok ma dama hote akom mianai, memewah le metu mianai cina, siompe siangchuan nai mu kakek ni menale lai mi, sama. Jemaah di zaman ini masih sangat baik. Tapi kujat itu jemaah yoyo tak tak kemana bah. Jadi yang sesi lagi sih jemaah mewah, kemari mewah jiwi amlu amya pelan ini. Aniu gabi atau mayen lagu pensel kain lagi. Oh, kujat ini. Malih, kau menyenang mana yo? Aku ada kaya pipi lagi balak gue. Jemaah lagu lu jemaah, adi lu melu ni. Jemaah macam apa kujat ini? Mewah. Ku jinna lang api bi malu nama. Kembali adua aji ania aji injaba. Asai bi yompe bi meli. Aji memia ani kena adua mami. Jadi ingui niu caw mami di yau tarori. Xiaojia dia ku ayong lue jin, layo mi jin, xiaojia mi jin a mimi adua ania aji malajang. Adi dia tu ma adua nauja longsua tiga. Dia kai enwau lu dia xiao lai. Nima, nima wa memia li me mi laya li mi wenjang. เอ็นวิวสาวเวลาเขาโน้นเปลี่ยนทัวร์ตัวเขาโน้นเปลี่ยนเองทับไปไม่เลยจอดินเองเขามาเรื่อยๆจีนิวจะโดนจะจัดที่ท่านเองอะไรดีส่วนนี้ช่างทัวร์ผู้เปลี่ยนไรเด็กคุณนี่มั้งแล้วก็นี่ก็แต่จะไล่จานิเล่นจีไล่จ่อเขามาเรียนแรงก่อนเนี่ยด้วยอะไรจะมาเอาเก็บเอาเฮ้ยก็ไม่ได้ไม่เสียตัวคุณนี่ไม่ใช่หน้าวิไม่ใช่สันนี่จอดินอาเอาทุนนี่วิเอจีนิอาเลยที่ตลุ่มห้องมันที่ไล่จานิเอ็นวิวจะจอดเปลี่ยนไร อันนี้อยากได้กันเฮ้ยลูกลูกอะไรบ้างเอ็ดดี้ลูกสบายจอดีเนี่ยปกคงแค่เจนเนี่ยสวยเพียบเลยจ้ะน้ากูพี่อยู่เพียเนี่ยเลี้ยจ้าตัวเองขมยาบ้าลูกจ้าเลยเฮ้ยก็ไม่เนี่ยไม่ใช่น้าบ้าพี่ลูกวิ่งเชียวจ้าเลยทั่วตาจังวะขมยาดีลูกไม่ได้ยาสกันเนี่ยจอดีอาจารย์ไล่ไปจีนีวิพยันทั่วตาไม่เอาละขมยาเลยจะเอาลูกเสียงทำมีสวะขมยาไม่เนี่ยวิละไม่จอดลูกบ้าวะจอดีอาจอดตาแต่จีนีนี่มาวิ่งทุเรศ เนี่ยมาว่าเลยเด็กเช่นเนี่ยลูกเอาช่างบินเนี่ยจอดีปูมูจอดตาพี่ละเฮนี่ลูจีปูอินตาปูจูซาร์โอเนี่ยมาว่าเลยเลดี้เนี่ยมีสิ่งอุทุลัยอ่ะเงาเช้าปงจารีเลยจอดตาเองเขามาเลยพี่มาอินตามามาเนี่ยสิเนี่ยจอดีอยู่ที่เปลี่ยนท่าลายค่ะเลดี้มาเงาเช้าคุยตามมาจะช่างบาลัยเขามีเรื่องเนี่ยอากูวิศวกรเลยจุดที่ไม่แค่นั้นที่จะดูแลเขามีเลดี้อยู่เลยอ่ะไปมาช่วยพี่อะไรไหมจอดีอยู่ที่เรื่องอะไร มาเลยมาแกมาชี้เล่นตรงนี้ยาตัวพี่อ๋อนี่มาโอ้ไม่ยอมแต่ลูจีนี่เอ็มมาว่าเลยอากูจะตายนี่ยามาเอซีซียันนี่สิ
Kamiya ee trot waza ma. Me lo gao miu shim tawi. Edi lu jeng wain la tiya ta ne tere zang wing koya. Nema wa da di jizo ni shang de ni. Ta za di zang zuri bai di ni. Nga tso bia, ain ti ni ma bao bia so bia go ni. Kamiya li ale te len da jao o hi ni. Te jeng do da da di ni ko la ri ta za gu lu ang o shang ni. Ya no la wa zong ni kesa sa ko lai jo. Jo di mo miyo shi u hakeni ngai jao doa ni. Sa bu u li tebi yai cha lai jo. Nga tau po nyaryo le jao doa ri. Yeah, metala nino. Suzu nyanye adani jao. Alo da ma de chu piu in lani. Jo di yin te mo alo da ma ri mi ne ka ni ma wa. Kam ya ru siyao te mo re u pui ko ta cha ba bia. Di za ga jao te mo ta ri. Ma ji ma ne piir bi yo. Jo di yin u pui yu bi te mo pa gu bian sin doa ri. De cha alo da ma ri ro a yi ma ji jang pong pong pi pi ne piu piu. Lu zu kwe lai de ka. Ma jao mi en rui ma ni mao ne ma li ta jang yi. De ka. Bian jen so bian ni bi si ru shi ni pe cha bu bian sin ni. Nima wa niyo ke ma li yao lai. Go nima? Ba li ma li. Le me jiwe alo go da bi yang sa lo niye. Shin wo te bi ji zu di ma li. Go nima na xiang ma lai. Cha ma bua ra ma dwe wun siya vi. Na go sin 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 ni po. O? Di alo di wo ta za ma a yi mi ji bao. Ma ho po. U li bian lai ti ma tu kai ni alo di ma bi. Cha no lo a ga piya ken ni a ba mi ma li. O? Shin. Ke ma li si ma gong piya toa miye. Jalo wa ni mao lo a ka apya khen aya tariyo. Tu ma cha di tha kewi pya lo po bhi yang kyu na ta la miye. Jama ma ha ko jizu shen di yao to ka yao. Pyo lo po di yo yo ma e sik tham yu ma shi di bao shen. E yin wa ko ni mao a tin di ke mi baari. Jama ma ha lu lu jin lu den sa kwe cha jene. Nyan zo ri shi ni ke baari. Aku ro e di sik di chao. Jama po wa to ka ni yin san ke ha ra wa bi. Tegero lu de yao ye e bhi mea u jiwi. Ma song pya te mu zwa. Nali ke bai shi. Jama ho kunu pa gu ni ma. Jano si di ma balu ma ma ao mi ke mi bao. Tegero lu de yao ye e yi e jing u sin ye ra. Chan da rao ji bi ma song pya te mu zwa. Jama di ke bai. Tegero gu ni ma o su yin. Sin ye ra lue bi yu ta yin. Alo dao yu shu di li za yin. Da ba du ye ji zu le ti da ta. Kim mi li za zi ya e yi jing ni zwa. Jama ta po pao ke bai. Ma li im yi me ya rao wan da bai yin. Kemalia, shun shun sa sa piyo yin ni, ni ma ho mo ji yin. Ni ma wale eni ke mi ni aare kemali yin miyo wo otawai ma. Lu wen ne shang lao ni, pa hi di di e pi riu na li la zi wu, ju za sha pui ni. Di a kai ma, a piyan a piyan lai kemalia, en duya ni ji ni u mi ni ka, mi mi miya si u rong mi yung ji na o piya toa yin. Ta wi me le ni ya ma yo ji piyan le toa yin. Gen za ma di a le kao, a ji eni ni e chi nga ria le kao. Mimi ye sei jai tapo aliyao piu piin panti lu miyao nai za kao subi tui to le ka ni. Aku ganja ma diya miyane ta pila ke pi lu subiyo. Tinti e lao o. Ni mao po wa ma apyao le pi lai. U miyao gura ya mi. Ka lai ne matu. Ni mao u titi ta ta akun yi pila ke re. Ke ma ya ka lai ta po bi titi nyingi pi la ama apa. Ke ma li zui po piyo ni mao po ma. Ji ji pi piu lai yo muri miya lai. Di a chi ani re jao. Upo duwa me tati pi zaka su lai. Hei kong ni ma. Mi akku dolo tati tabi ni gwa no. Pa bhi lu le pa dunga. Mi u ke ma liya te biyo kun yi pi ni ba na. Yuu ta ta ki na ma pa ya. Pe ho ma ni. Mi a ming li yi e chong pa ha ma na li e kong ma ho pung. Akku ki ming li ya kati. Na bi di ha ma liya ta su tu li. Doja tu pi upo miyo bi e chong hai ni mi khen to a li mi no. Haa pa dunga li bia. Jangan pernah mengelia atau hanya lu jam jabu. Aku majabu di bumi. Jaja kau tu jom lama apa tuh jual mana dia pialu jom ni nih. Jadi apa tuh sekarang si momo ni nih mayu tarik bumi. Di sekarang tu alin di nai, pialu caya ni mih. Tapi saya mesti dengan tadi yang ni mih. Kau ni mau? Ya. Pialu sun sun sata tu haram, pialu mula ni. Pialu ni ya lu lupa hubam ni malih. Tudapa sen saro ni, tahun itu cium orang lobi ya ramah bo. Jangan guna ni di luar alam yuri watan apa hari. Kuni mau mizau main tadi orang awe so, di luar awe biar. Jaga tali cuma lagi je ni, lagi bala adui jauhnya bo. Tapi me jauh de. Ida u cahaya biar, ani mau kuat apa ni? Di luar awe, ni mau pini metua awe, ema alu tahun cahaya jadi ma, zaga masih zaga shalih, ani u lani jadi. Dia kari ma ke ma ya malam ke ma we ni dah cang, kuni mau tadi piu mi. Oh,
นาเลียคับบาบีมาบ่ายเตนีตอนนี้ว่าแกจะเอาเตมอตรงนี้ใส่แกไรก่อนเนี่ยเตมอรีมาหูแม่มีเอาเนี่ยตีอาจารย์ชัวร์ลงจุนีบาสิงจีใจเตมอมาไล่บาลายเอาไปแกมอจะไรไงเจ้าสิงบีมาเอาลูกชูเนี่ยนี่มาวะจะลาดูรีไปกูเลยจะเชลันจีอาปลุกเจ้าหนีบาลีลูกจุยตอนนี้มีกูนี่มาอืมไปเอาลูกเรียนมาตีอยู่เนาะมีว่านี่มาบ่เตมอรีอาเราเป็นเรนี่งานลงเงินทานาไหม ไอ้เจ้าชิโนนี่มาบอเขมารีมาจีนเนี่ยปุ๋นี่มาว่าอมวยเอาจีบีเอาอ้อมหรืออ้อมยาพี่มีเวลาเนี่ยเอาไปเอ็นวิวเอาไว้หน้าบีอแม่จ้ามีลูกนี่เอาทรัลลาบีนี่มาว่าดีดูเรียวมีไรเด็กอ่ะยังสิมีหน้าพี่ตัวแม่มีแฮปปี้เนี่ยเฮ้กูจ๊อเวลาตัวเจนี่เห็นเนี่ยพี่ไปเลยอ่ะโชคดีเนี่ยนี่มาเนี่ยเขมารีรู้ว่าเจ้าหน่อยเฮ้ลูกพาเจ้าหนี้อะไรจะนอนรู้แม่แม่มีลูกละเขมารู้ลูกมาเนี่ยบี จนนั่นเองกูจะมาหอบูนี่มาอากูมาเราล้มนี่จะมาเนรอย่าจนนั่นรู้เล่นรูปไปลุยชาจีนยามีแต่บีเมื่อกูลาเรกี้สาวเลยเขมียาตีเมย์เราบีอุจจารณ์กูเลยไล่ล่าราสุยนอสเปียนี่เรามาไม่พอนี่มาเมียนาบีมามาใส่ลูกชามุเอเยเอียนี่จู่ๆจะพี่ปอตอเราเปียเอเยเอจิโอเกะแค่นี้เขมารียาตีพิมีเกะแบบยาเอเนตอย่างเขมียาอุจจารณ์เลยตีบีด้วยจีนี่นี่มาแต่พี่เดชชาลายบี เนี่ยนี่รีบินจะทายปีแล้วก็ตัวเนี้ยเนี่ยดูเอเนี่ยอู้ไล่ตัวเขาเขมารียาเราก็เนี่ยก็ต้องเกี่ยท่าไล่ลากเกเรเอเนี่ยมาเอเดรีไล่เอาหน้าท้องนี่ตัวนี้ปีเจนี่เนี่ยมาเอเนี่ยอู้เว้นตัวนี้เขายิ่งเป็นมาอาจารย์หน้าท้องนี่แต่ตอนพี่บิววาว่าพายมาเนี่ยยังไม่ได้ท่าเรื่องอาจารย์งาเสวยเนี่ยยุ่ยแค่เสียลูกจี้อ่ะจงชื่นสอนในเรื่องมีโน้ตสิเป็นเนี่ยเรื่องมั่วจะเจ้าเชิดตาเก่าหน้าจีละกูเอ๋ไม่หูชาเลยอะไ
มีมีโรนี่เล็ดด้วยเลยนี่ปูมวยว่ามาช่างเป็นเลี้ยบมาส่งส่งซาซาลูกกันเนี่ยนี่มาว่าอากูรอเลยแต่เพียงยี่โมเนี่ยเอเดลูจีเนี่ยยี่นี่นี่เพียงเนี่ยไปอยู่ละนี่มาว่าเพียงเนี่ยซาเต็นตีสีเปียวนี่เอเดนจ้านี่ลาเก็บมาอากูมองจออูเพียงนี่เปียมีเมนทว่าตัวบิดนี่เราจะกันแต่ยังส่งเงี้ยนี่อ่ะเฮ้ยมาซาหน้าช่างไม่อาเกวพาเลยจะตัดลมยาเย่ลงเงี้ยลูซาโรไม่ลมยาใส่กูบอกลาลูละกูเอ้ มาหอบเอาเองเจ้าที่มาเนี่ยเราใส่หุ่นซาลูวะที่เราตารีเอ๋ป่าวแมวอันนี้แกส่งจุ้ยกุญยาเราแต่พอเจ้าเนี่ยมีลูกว่าเองอากูรอพี่ส่งเดินเราพี่ส่งมีมั่วละนี่มาเอาเงี้ยไปเลยที่เราส่งเนี่ยเอาไว้หมดเช่นจอยบอกว่าจะได้มีทุกอย่างมาเมนูเราคิดเป็นยังจะลุงเงี้ยลุยเรียลูกอายเอ็มยาจิโร่เนี่ยบีกว่าอากูเองเงี้ยรู้ดีว่าเจ้าลายอะไรจีเวจักกันเลยแต่เจ้ามาหอบดีว่าลูจีเย่เย่เราตารีอาลูเนี่ย ตัวนี้ได้ไม่หมดลาลาไปเองเว้ยอาลองเสวินซาตัวนี้ทีนี้ก็ทราบว่าน้าไปนี่ดีมาเป็นเลี้ยบสิ่งแต่ไม่ชัดเจนมีเจ้าหนูลิ้มไม่หนูเพ่งเว้ยแล้วว่าไปเป็นอะไรไปอาลองเอ็นออตัวนี้เข้าไปจนรู้สิมาสีโลแกนโลแพนิโลมีร้องรูปพี่นี่เอาเนี่ยเป็นเลี้ยบเทนี่น้าไว้ทับไปไม่รู้ว่าไปเป็นอะไรจ้ารู้มาเข้าไปอาลองตัดเป็นชาไรเดอคุณลาเรียกยูเอจักกะที่ว่ามาเยี่ยงเงี้ยแต่มาว่ายามาจะกูเพื่อสิบุเบ ไอ้เราที่ว่ากันดูเรื่องสนุกที่จะมาเลยอาลองวันวันสวยๆเชี่ยวตาอาลองตาดูนิ่มยากแข็งซะแสนสายไม่เอี่ยมูแต่พอจู่เล็กแข็งใจอุ้มยังกูร้ายเลยตัวเองอามาเรียวเลยแต่ส่วนแต่จะพูดหาวิ่งแค่นี้แต่เจ้าฉันรู้เลยกูจู่สีว่าจะกูเรียกจีบอ่ะไม่รู้ตีนารีอ่ะรู้ตีนารีอ่ะรู้แค่บ้างเองแต่ไม่รู้จริงๆที่รู้รู้ใจอ่ะกูจู่จะกูเรียกเลยบีอาลองจะนิ่มหนามูพี่แค่เราฉันรู้ตัวมีบ้างเอง แต่จะอากูรู้จีเมย์จริงใช่ไหมก็ที่เบี้ยไปนับไปงาแพนตมาวายมาเนี่ยผู้บ่าวมีลูกกันมาเราไม่เบี้ยอาลองแต่พอจะตายดีจะก็ยี่ลงเงี้ยนี่เอ็ดวันนี้ยี่ลงตายเอ็ดวันอาชีพเวสก้ามาหูละแกเนื้อว่ารอปฏิกรรมมาหาลูกมีดวงเงี้ยไปไหมมีจังบอกลาเจ้าจะจ้าจะจ้าเนี่ยยี่ลงตายเอ็ดวันจะพยายามมาสาบิวบิวมีจังจงลูกมีดวงลาละที่จงเงี้ยยี่เป็นบ่มาลูเลี้ยงกูเตะเตะไล่ลีเดซินจูเลียวิ่งเอาไล่ อุ้มเอาอุปโภคนี่มาเต็งนี่นู่บ้าเนี่ยมาว่าเลยอุปยาเต็งนี่อ่ะเปียพยาจะแต่มาเจ้าลงเวลาไม่จังเอเชียเนี่ยปีล้วนนี่จวนจีนตุรีปีเม่เปล่าเพียงมีเมียนเซนเซนโลเจ้าปีเม่จะแต่ยี่แต่ปอดแท้จริงอ่ะไม่ใช่หรือลาจันเย่เย่มองพยาเรื่อยอย่างว่ามีเปียเมียนอ่ะปอดอันนั้นเวียงเซนท่านี่ใช่เลยเบิกลีเสียใจปีล้วนเลยอ่ะหลังจากคุกลีอยากจะเพียเพียท่าตายเอ็ดดิโลหลังจากคุกลีใช่หนี้จ้า
ยี่โมซูรู้อะไรอาคุณเอี่ยตายลูกเราอุปโภคมาไม่จากันอาเปียวเลยป้าจางเลยส่อมีเจ้าอันนี้ก็ปาเลยปู่พี่ว่าที่ไหนนะเจ้ามาแกมบอกมาแล้วเนี่ยแกเรียกอสงอันนี้ป้าเลยแต่มันนี่ตัวเราเลยมีอันนี้เอาตัวทารีสรุปกูเลยขันแค่เนี่ยนายนูจูรีเนี่ยเสด็จทับีแต่จะเถอะว่าสิพ่อหลงนี่ว่าด้วยจีทารีที่พ่อหลงเนี่ยตากงเลี้ยงพี่ไม่เชียร์ก็โมซูรีส่วนในย่านนี้ทับีไม่เลนเน่อตัวทลายทารีจามีโอซองนี่เลนเน่จะมีที่นี่ญาสลุทูตาวินอยู่ว่าไม่ตัวนี่มาแต่จ้าเพลมูชินี่ที่ญาป่วยอะไรตัวจ้าน่าสงป่วยสิมีไหมอสวงของจูซาไลเมลุเซกูทารีมีจ้าวยังอุจจารณ์หัวและส่งปีไหนไหมอภัยนี่เวมัทเอาแก่บ่าวมีตาเวทาบีอ๋อแค่เป็กูเลยแค่ที่นี่เป็นทารีมีจ้าวยังเนี่ยพิลูทารีแค่เป็กมาอตัวชาวเลมาเขียนชีอตัวทลายชาเจลกูเชื่อใจทารีเช่นเขียนผิวเรื่องอะไรนี่เราไม่รู้จักยูซินซินพี่นี่บีอ๋อแล้วมาแล้วพี่ยังอุตส่าห์ปล่อยเนี่ยชีตลงน่ารู้อะไรจะตาพี่มีทารีมีอะไรกว่าที่เกิดตาเดินจ้าเนี่ยบีมีจังด้วยยี่เรื่องสิ่งนับเป็นลมอยู่สิ่งเป็นลมไม่ได้ไหมบ้าด้วยอะไรบีอ๋อย้อยไหมมีอุคยามังอารมณ์นั่งย้อมยี่นี่มั้งทีจะก้าจะอาลงสิ่งไม่กังพี่ตารีที่จะเข้าเปลี่ยนอย่างนี้นี่มองอยู่เปลี่ยนโน้มองเลยตีท่าจังพี่เต้เมียและเสด็จตัวพ่อยาลุงเงี้ยเดียวส่วนทุบยิ่งคู่มาตีกันยังไงตัวเป็นแม่แค่ไหนนี่มองมากกว่าชีลูกตาเรียดแต่ตัววารีเนี่ยแต่บ่าวและจุยลีลาจินุบาปายาฉันเอาแต่บ่าวเราเลิกจะคุยเลิกจะไม่เห็นส่วนอะพ่อเห็นเอ็มยันเอ็มเลิกเชื่อและจุยซีซีเสสลีลาปีมาไหมเลิกเชื่อหนูบ้าเมียเมียเลยตัวไล่ย้อนหน่อยมาเองกว่าปฐมาสีจินชาซาโรไม่อาจพบมิตรทวีเมลต์พี่พี่น้าวิ่งปูซาอารมมาบีลายโอเกล่ะอะคุโรไม่เลสิฉันตาบาบีอะโจเซเนตังเงบีไม่อาจยีโลดารีเอตบาวะยีตัดตัววารีเอจังตีเจนารอติญญาโรไม่ช่วยไม่ฉันจะไปอารมาบกุยเกะเฉิงรู้ดีเดนิยามาวิมีนายอาอาลงตบอดูอันนี้ลีโอแต่แม่พี่ตะคุอัดวิมาวิ่งแก่ไหลดีปีมาไอ้มาอดีตเธออยู่ไหนยินวิจัยทำไมจอเนงเงาพูดอยู่เลยยิ่งเราตารู้จะรีทงแน่ได้เต็มยาวป่าตาบีซาเต่าเดย์ไอ้ที่เราซาเต่านี่เดี๋ยวมาโอ้ก็ประกันแต่นี่เราว่าอาจจะมีสิบกิโลเมตรอะไรยาขาดใจเสียงแต่นี่เดี๋ยวมายิ่งเป็นจะชอบไม่พี่บีอ๋อจู่ใจเงาได้อาจจะมีจู่วุ้ยเสียงนี่จะไหนน่าจะมาเกะฮีซาเต่าบีจังยิ่งเราเล่นไหนไม่เสียงลีวันเนี่ยยิ่งเนี่ยสิจ้าลูกเนี่ยสูชาตลอดมีจังเงี้ยแม่สุดเลยแต่ถ้าว่ามีเรียลิชีเรียมาเราวิ่งไปเลยถ้ากูอันนี้แข่งกันเนี่ยแต่ถ้าว่ามีเว้ยที่รู้แต่ส่วนใช่ไหมคิดจะมีมาป้ายเชนเราตาเขยจ้าหนีลงไม่พี่ปูเราเงี้ยจวนยิ่งเลยมาบีอ๋ออาจุยอาจงยิ่งเจ้าตัวเยสก้าวน่าแข่งยังไงที่นี่หลายอ่ะอันเนาะจำเนี่ยลงมีเนี่ยแล้วเนี่ยมีอยู่ต้องพี่ว่าไหมที่เรารู้เรื่องสูบไหมถ้าพี่ตัดดีไปยาวไหมมีจังสัวแต่ปริยมยังไงยี่จังจวนยิ่งมุชีเอเปล่าจีเอ๋ก็ไม่พิจิชีวมาไล่เด็กสักลีมามาท้าวนี่ยังไม่ช่วยสั่งสอนไหนเนี่ยอะคุโรเอลิยาอาเน่เชนีมาติดตัวเนี่ยไม่กวยพิจารณาถ้าตอนนี้ยี่เหล่าตาอดมีมีอาสุยตุยเอ๋ละอูมูยาจาราบีชีวมาไล่เด็กสักลีมามาท้าวนี่ยังไม่ยุ่ยนี่นายส่วนลีโออะคุโรเอลิยาอาเน่เชนีมาติดตัวเนี่ยไม่กวยพิจารณาถ้าตอนนี้ยี่เหล่าตาอดมีมีอาสุยตุยเอ๋ละอูมูยาแข็งราบีโอเดนบาโตจนเราติดตรงเนี่ยมามามีไม่ทูบไปเนี่ยอันน่ายอมมาจีเวทีอะไรตาจังคุยเชนี่มามีอย่างวะมีจังชาพุยจ้ะอะก้องตรงไหมตัวเลยมีจังเป็นมาชีเอสวะชาพุยนุ่มเปล่าเลยไหมยาแบบอะคาริมามีจังเนี่ยยี่บ่มาตาอันนี้มีอะไรบ่มีหลงวะอะเส้นพุ่งทับไปอะมีอย่างเนี่ยที่มีมีจังเอ็มยังวะใครต้องยาอะก้าววิ่งเนี่ยมาการเอามีประมาณเย่เย่นี่นี่จริงหรือจริงไหนจ๊ะอาลงน้าเลยไรใจแต่ถ้าเลนเต็มมีเอาไหมที่เรามามีจังเหวี่ยมีลงจะคู่เรียนนี่นี่อะไรบ้างมาหัวบัวกว่าลูอันนี้ปีไหนเนี่ยแต่จะว่าแม่แต่ไม่เอามีแล้วมีเอาในด้วยนี่นี่อะไรมีจังเงี้ยแม่เงี้ยเซนเอซ่าชี้อันนี้บอกว่ากงบอกมาส่วนเลยจ้าเสด็จมวยวันบริรีมีแล้วอะไรดีใจไหมลูเชื่อมมูนายเนี่ยแต่ไม่ได้เหรอเหวี่ยมีลงนี่จ้ารู้มีอย่างในด้วยสิ่งนี้ไหมวะโจมิวจิมาก
ก็อตัวอะไรอันนี้เกี่ยวมีนี่มีสิ่งคุยจาตาตุลุนี่มาบ่อู้บ่ดูเหี้ยอู้บ่มาไปไล่บ่อาลงอัตบ่จ้าตัวนี่ดูใจใจยี่โม่เลยนาบีมีเจ้ามาตาบ่าว่าจะเสียนไปทารีแล้วในจีนักกูเชี่ยมูลาแต่กูว่าแต่มาลาบีใกล้อาเก้าเนี่ยมีอยู่จีนี่เอาแต่กูว่าแต่มาลาเนี่ยมีจูเนี่ยมีใหญ่อาบีดูเล่เล่ากันหรอใช่ใช่จะเชื่อเราเถียงช่วยเมียตัวบ่ก็เองอาลงจอยเสียงหน่อยนี่ ยี่ปีนี้จะทำยังไงเนี่ยลิงเอ๋บมาเนี่ยเราเราใช่ไหมล่ะเนี่ยตามยี่ปีคลีอยู่อ่ะยังสิอารมณ์แบบนี้วะเนาะอุปโภคทั้งหมดเอซีซีซีเรื่องอะไรเนี่ยยี่ปีเอซีอันนี้ซีซีเสียใจเนี่ยแกยี่ยงได้ช่วยอ่ะอาจจะไปไล่ตานี่กูจะวิ่งกูอัดเต็มเปลี่ยนอะไรเนี่ยมาว่าสรุปจะเรื่องเช่นมีสรุปกูกันเนี่ยอุ้มยาวามีทูปีบูจะมีอุตสาหกันเนี่ยอุปโภคทั้งหมดจู่ก็เรื่องเช่นนี้ไปบ่ แต่เดี๋ยวลีไปมาเร็วไปเลียเนียมาจะยืนอยู่ในสถานที่ถ้าขาดได้เอาหมอนพยาบาลชีไปไหมตีเจ้าจะช่วยเนียริมาเอาหมอนยี่จีซูนี่อาการอะไรจะมีอุตส่าห์มาเลี้ยงยังวะเช่นเอาเนี่ยเปลี่ยนแนวทัพปีนี่มีอยู่แต่ชาวพยาบาลเดินเนี่ยยังไงก็เลยเนี่ยปูมาเร็วเลยที่เป็นบ่มาลูกชายมิวจูนี่แต่จะวายเล็กๆมีเนียร์เนี่ยมาสถานที่ถ้าขาดแล้วเดินจะไป ตาบีเมย์อพยพตาอาลงเสียอาจจะจอดตอนนี้ลูกชายหนีใช่ไหมที่อาเลตจะจอดในมีจังจงเวสันเอสันเอาเจ้าหลายที่ใครลูกชายเนี่ยมีอยู่เนี่ยชีกายเอ็งเงี้ยก็วิ่งไปบ่มาแต่ยี่ปีนี้แต่เรื่องตะกูมีอะไรแต่ดีสิจ้ะใช่ไหมตาของด้วยนี่มีแม่แม่แกเอาเจ้าหลานเนี่ยใช่เป็นบ่มามีจังยี่แต่เราเปียเปียเทนิโอมีอะไรแต่นี่คุยเรื่องอะไรเนาะ คุยเอเปียงวิลูอามีสามีตัวไหมเอเปียงบอกมาเอซีซีมีอันนี้มีจังเนี่ยอันนี้ยาวเลยยันตัวด้วยไรจังเนี่ยเชื่อกูจะพี่พี่งูชูสาบอยู่นี่นี่มั้งจะรู้เพี้ยแต่ที่เดนเนจะจะยีไลน์ท่าแต่นี่ยังจะจะเทปปอทว่าไรไลน์เราลีกันได้เป็นยาลู่ตัวเองจู่กูอยากมวยเด็กกำปั้มมาเอเชนี่เซ็นตัวรอุปโภคทั้งหลายช่วยยินสวาชอบไปนี่มั้งที่จะกูจูบแบบมีเมตตาดีจ้ะใช่ปะ ช่วงนี้ตัวเรจูซารีก็นอนนี่ลีกลีมาชาเกนี่เลือดทวบอยู่นะกูป้าตัวเรจีเซนพี่ลิงก์จ้าสวยอาแต่ละนี่แสดงยิ่งประมาณยิ่งแสนละเรลิวมาเจ็บเป็นนี่ท่านนี่เลยลิวมานี่มาดูกูลงช่วยช่วยสุนี่เวคเลวิชาวจานี่สวยอาแต่นอนรออุปโภคมาจูเรียลีเอ็มยิ่งเป็นสวยตินี่เพื่อตัวสวยตินี่อันนี้อาศัยอาศัยไม่จ้ารู้เป็นเนี่ยโชว์ดีจ้าพี่นี่เชี่ยเอามาแต่จะว่าเลือดทวบตัวเรอะล่ะ ช่วงอาไม่ใช่วันนี้อาลงแต่เนี้ยสิเนี่ยลูกจีตัวเปล่าเขาดีจู่อาตีอยู่นี่นี่มั้งอาตีเอชาที่เราอยู่เขาอยู่แล้วกว่าอาตีเจ้าที่อยู่บ้าไปดิลูซินตัดที่วันนี้ท่าจ้ะแต่เจ้าเปลี่ยนเวลานั่นเองเจ้าลูกเราไม่สมีมาวงเงินในยี่ลันท่าแต่เนี้ยจู่เชี่ยเอามาไม่เมตตาเดินเดียวเลยบอกมาลูเรียวเต็งยังชาไรเจ้าเดียโมพยูพยีพี่ตัวละจู่มีเลี้ยงสวยก็ลาวิเปลี่ยนสอนนี่พี่นี่มั้ง สรุปจะเห็นเพียงเท่านั้นอุปโภคทั้งหมดผิวหามือประมาณสิ่งที่จะเปลี่ยนนี้นี่มาว่าเลยลีเวมาอุ้มยังแรงเบี้ยสรุปจะเจ้าแรงอยู่ไรเดนเราได้ใจย้ายใจเขาสรุปเนี่ยมันรู้เดนทูชาไรเดนที่ได้ใจมาอุ้มยังแกงสูชาวีเราแต่สรุปยังจูเรียวตาแกยูซานี่จะมาเป็นธรรมสรุปจัวชีเราคู่เปรียบเอเชนี่สวยจ้ารอวัยวงดงานในยี่เดียวทูชาตัวเองแค่นามยาเปลี่ยนโบราณนู่นเนี่ยเจ้ามีอดีตนี่จ้าบีเม มาบอกเราเรื่องนี้สรุปจุรีอสิ่งใดใดแต่เจ้ายูจีสุดลูนี่มองยี่เดียวทูสิ่งไรเดแต่กูเอาทางเอเชียในยี่เอากูเจ้าต้องมีสิ่งพึงใจเชื่อมาจุรีในยี่เป็นมุจฉาเชื่อแกยังแกเพียงเนื้อมีเอามีอันนี้เอเลเอเมียกูแค่ตัวบิจูจานในเพียงนี้เดมามีมีรู้เชียวจูเวลามีเมตแต่เดนจูมีไรจานในปิวจูนทูไลอะไรเชื่อมามีเจ้าในดวงเขาไม่เอาเอเมียช่วยกันเอาจูจ้าเนี่ยเราไปท้าหน่อยมี
แต่เอาท่าจะวิพีจานี่เสียงปืนทะลุมาจากเพียงนี้วิน่าจะใจนี่กุยจานี่เพียงนี่หลายมีจานี่เข้ามาเอ็มยี่เอ้ยชอบการมีตัวเรื่องทุบปีละจ้อมีจานี่เสียงปืนหัวกันเนี่ยทุบปีตัวเองเยี่ยมยามาเอ็ดกูจะว่าจีชูตัวนี้ใช่ไหมเสียงนี้สุดจะตัวเบียดดีเลยตัวเองนายมาเลยสุญญ์มือจะจ้าจะวิ่งกว่าตัวเองสุญญ์มือจะจ้าเปลี่ยนเลยวิจารย์ยานี่เนี่ยลงเลยอายุวิพูนอะไรเด้ตัวชายเลยเลี้ยงจ้า เนี่ยสิเจ๊งจะมูแข่งอะไรแต่จะเทกูแค่นั้นเนี่ยมาแต่ยารีอะไรน่าจะมูเร็วแต่ที่พิมพ์มีเงินเงินเนี่ยมาอดีตจ้ะรู้บอกกันไปดีเมียนาวเนี่ยเอาส่งอันนี้ด้วยเนี่ยท่าแต่ที่ยาลายไปเลยแต่ตาเขาเนี่ยพี่เนี่ยท้าบุปผีเนี่ยโอ้มาท่านเองเลยกูมาแต่ยารีเนี่ยเขมารีเอซุยเดจีพี่เอแต่เนาะแต่ตาเนี่ยนี่ไรเด้เขาเนี่ยมาพี่เขยเขยแต่เมียวเนี่ยจะจ้าสิพี่เอด้วยเนี่ย มีเจ้าจงเวสัยโทษได้จริงเนี่ยมีเจ้านี่ที่เอาเราชามุรีอาซาอาซาไม่ใช่เพียงเลี้ยงเมียวในมีเอ้อุเมียวอุเมียวเราก็ยิ่งอยู่ในเมียลงพื้นจีไรเด้อุเมียวเป็นมาตีเอ็มข้าชีบายละมาหนึ่งมาอุลีดีมาชีเอกว่าเมียนเจ้าจะอุลีบ้ามาไม่เพียบบุในมังสีเดียมาเจเนชวนแลนด์ตัวเองมีเอ็ดเดอร์จะเอ็ดเดอร์จะจังเกตินกุญยาเกเรมโหละอุลีพี่เอ็มมีมุรีเอ็ดเดอร์ไม่ชีรบ้า เมียนไปเลยแต่ไปชิบารอยกว่าถ้าเจ้ามีอุปโลกจีสุเสียมันไม่ตีไหนเนาะไม่รู้ว่าอุลีเออุลีเอ็ดเด็กกูเกิดถึงวิญญาณเราไปจีนให้เราบ้างไหมเอ้ยกูเมียมัวเมียเดชใส่เจ้าเนาะไม่จีจูเบนเอวไม่นี่ไหนวะถ้าเจ้าเนี่ยเอียมีเอ็มบอกมาอัดเทียนตีสอนเองสักสังเคมีอะไรอยู่ด้วยเบียวใส่มาเก้าพี่เนี่ยมีอากูรู้อุลีเลยน่าด่ายานี่บ้างไหมกูสีวายจะคุยเรื่องจีบีอ่ะไม่ใช่ไม่เจนโลกแค่เราเลยเปลี่ยนเส้นมาเราไหม อีบ้าที่จะก้าวจากเราเว้นได้ใช่ไหมเขมียาสิยาเลี้ยงไม่สิเนี่ยมีเจ้าอี๋มองกูเต็มด้วยเนี่ยตัวเล็กแล้วกูเลี้ยงมาเดี๋ยวเอพันแค่ไหนอ่ะรู้แต่ที่เจ้าหลานอีบ้าที่จะก้าวมาเลี้ยงมาแก่มาทานี่อุจจาระวิ่งเบียวไล่เจนที่จะก้าวเจ้าจดจิ้นหัวไปสักแค่เต็มตัวเบียวน่าเลี้ยไล่เจนอีบ้าจะโน้ตจดจ่อมาเก็บไว้แต่ก็เขมียาสินใจจีบเอาไม่เอาที่เป็นปัญญาการยาเลยอภูเรนเจ้าเมียยันเอาเนี่ย ต่างอาเป็นคนนี้เนี่ยแต่ผู้ชายมีเจ้าอาซาชีต่างอาเรียเจ้าเดียวกันจู่อาจจะไม่รู้เต็มอากูมีเจ้าอี๋สิในเงี้ยจะสิกว่ามันยันเนี่ยเป็นหลานเนาะจะโน้มยามาในเงี้ยเรื่องวิ่งวิ่งดูเราบ้างถ้าเจ้าเนี่ยอากูที่มาลาบีอ๋อเชี่ยลงเงี้ยแต่มาวายมาพูดสิที่เท่านั้นเลยอาลงตาดูยิ้มยาอาจจะแข็งใจกว่าเราหรือเปล่าบีจะโน้ตบอกเปล่าบีถ้าเจ้าเนี่ยจะโน้ตเสียอารมณ์ทำไมเนี่ยสู้ป้องป่าวไม่หมดอันยาชีมาเกิดที่บีบาร์เลย แต่จ้าเลยสกาแต่ในสีวีจ้าเนี่ยพอทรายเลยเอ็มว่าในแขนจ้าเนี่ยเรื่องวีตนาเรียวเจ้ากูเอ็ดตัววีปีตีเพียงมีแต่เมื่อนี้มาจะขายเปลี่ยนลายตัวเรามาละโอเคที่อาเปลี่ยนลายพีตูเปลี่ยนเนี่ยอารมณ์เอ็มอารมณ์มือซีเซนท้าไปอืมไม่รู้ลืมอยู่อะไรเช้าไปอารมณ์เปลี่ยนเนี่ยอารมณ์อะไรเนี่ยมันในคุยอารมณ์มั้งเซ็งมาก่อนเพียงเนี่ยอาสูสมารอเข้มมาจีเนี่ยเข้มมาลีรู้ เมื่อวันตะคุมาเมื่อยี่สิบสี่สุสุเลียชินีแต่ย้อนสิ่งสัวอดูนี้สิ่งมันตีดาวคุยกับยากันนี่เอเชนเอาหงเนนเอาลงดาวที่ไข่ลามาหูลามามาจีลายองเนตมีอดคอมยินยาเรปิงเลียเปลี่ยนไปกูเมียนาโมบิโอเคมาจีอาน่าเป็นมาขอแต่งเจ้าเพียงยินสอนเลจีลายมามาจีปารีสินซานี่อะไรจนเอาอย่างนี้อาจารย์เราไปอคุตโลจโนปาพิลูชาวนี่อะไรเอพีทรอมลาเวเนตเป็นชาแดนเดชชาตาปอทรายสกาแดนี่ แต่พี่ชอบแล้วเนี่ยแต่พี่ชอบแต่จะชอบพอทรายสกาแดนี่ยังตัวนี้ปวินที่อะไรเปลี่ยนเลยใจสีตัวเปลี่ยนเลยนาอุดาจะมีอดคอมีนี่อะไรต้องมีปะกูมีจริงเนี่ยแต่มีกินเส้นตัวนี้พี่สิ่งนี้แล้วยังว่าสิ่งนี้มองพี่ยามีนี่อะไรองค์ดอกเป็นสิ่งนี้องค์ยังจริงแค่แต่เนี่ยยังเงี้ยอดานี่จานี่อะไรเป็นเลยพี่หัวพี่แต่ใจใครอะไรสั่งเลยจะลีนุอีอะต้องพี่มองมาทันเนี่ยเข้ามาจริงเนี่ย นี่มองหนูถุยปุยจีเจนี่ไปไม่เลยเอ็มยามมุมพี่สีจ้าบ้างมามาจิโอเอเอซีเจนเขาเสียชนะนี่แต่ก็เลยโดนดีๆยาลายไปเขามาจีเมียนาวมอจีลายเดนอยู่ในมือเดียวเลยส่งเทมยี่นี่อะไรน้องมาเสียเจมันให้เราเมาดีเมียมามารูปวารีอาทาวราส่งขอตัวเราไม่สว่างมามาหน้าเล่มีบ้างแต่ย้อนจะไปทำไปท่าเก็บไปคุยกับเราไม่เมาละจนเรามามาจิโอเนี่ยมาคุยกับเจมา เราไปมามาอยู่สกาวรีอเมียจีเปียวจีนี่ถ้าไปเมย์ยีเนียเปียวสิอาสกาวรีอันเมียนี่อ๋อเปียสับเปียวไม่น่ามาตีรู้
เกี่ยมาจีอาเนี่ยมองยังเอาสูสายจีเนี่ยเปลี่ยนไม่ยินเลยอาสักการุคุ้ยจีมาเปลี่ยนลุ่มลู่รอบเอามองเลยวิธีน่าสักการุมามาน้ำมาทำยาจีเนี่ยกูเนี่ยมาว่าเลยเกี่ยมาจีสักการุเจ้าเจเนสุนีมูจะตายเจเนมาติงสีทากีสักการุเปลี่ยนกันตาบาลีไม่เปลี่ยนอะไรเราเวเนมูพิมีมามาจีเนี่ยกูกูเลยเนี่ยเราบีเจโน่เลยเนี่ยมามาจีเนี่ยมาเปล่าแค่ซานี่ยามเลยจวนเจโน่น่าเลย เอ็มว่าเข้ามาจีเสียมาเยียบไปเปล่าเนี่ยเสียมาเทน่าโนเวเนปะคนเนปะกูพี่เนี่ยสู้กันไรเด้เข้ามาจีอาเนี่ยเสียงยงเพจิมาพิวเวเนพิวต่อมาหนูเนี่ยเนี่ยแค่มามาจีเนี่ยใช่ฉันว่ามามาจีโอจะเข้าชิดเด้มุขเวไหนมูฉันว่าพ่อจะจริงจริงนานาเนี่ยเลือดตัวตอนไหนเนี่ยตัวฮอริยากิยูน่าเชื่อมาลีมามาจีเวเนี่ยมาว่าเปล่าเองเข้ามาจีกูแค่เดนี่ปุ่ยพับปีแต่ใช่แม่แม่เนี่ยเนี่ยเจ้าเหตุชูมีเนี่ยเนี่ย เจ้ามาปูหลังเรื่องสมุกอาพี่ลาซีเจ้าเจ้าเอ็นเอ็นนี่เอามาเอเดนเจ้าไม่โม่หนีไปหรอเข้ามาจีดูเต็งยันดาจอมีสกัดคนสุดเลยมาลีเอ็มมีเดาแม่มาหน้าเลยวะเอ็มถ้าเป็นแม่มีโอแม่มาจีเลี้ยงเท่านั้นเอ็มว่ากูจริงจังกว่าพี่เทเลนเดจ้าจีเอ็มแม่มาเอาตะเกียจเจ้าสิยามาเลี้ยวแล้วเถอะปะยาแม่มาจีไปรูปย่อไล่จ้าเลยเอ็มว่าอาทิตย์เดียวมีเฮ้ยเด้ ยามาเรียมีอบอมาเด็กเก๋วแต่งยศเป็นพี่นิชาวีแค่สามมือจีนตัวนี้นู้นเนี่ยตีเองยามาเรียปูบีแค่สามเนี่ยมามากูจีนสามีไปฉันเอามาเรียวมาเชื่อปูนาวบีจะนอนปลาล้อมเลยตู้ขี้น่ารวยวิธีที่มาปูนาวมีมามาจีจะเก่าหน้าท้องมามาดีเอ็มมามามาจีเอเจไม่ใช่เวทีสาวเลยเอ็งน้องยี่ตะกว่าใครมีมือชีเมลูเทนี่ล่ะนาวบีเอาแฮนซองยาเลยเอเจอาสาตัวยาเลยมีดามอยู่ แต่มุมชีบังตัวเลยจะน้องเสียงเหมือนเราในเมื่อสักการ์ดหนัวตรงยันลายโมนี่มองดีมีอุ้มมามาเปลี่ยวเปียสิแต่เราเนี่ยมาเรียตั้งนานสิอาวะตัวมีอุ้มมาเด็กเก๋วแต่งยศเสียงชี้ชาวาทวีเมลุงเอรีมาชีเอลุยมาเรียมาหน้าดีรึยะเมนูเอเจโกเอเจนเดียวพี่สิเนียวะมีมามาอยู่จะนี่จังจีจูเปียนเสมอสูที่รู้สึกมามาสักการ์ดมีหน้าท้องยามาปะโอ้มามา เนี่ยมาจากจะโค้งมาเมื่อเช้าตามีเขามาจีเมียนเอาจีลายเอาเนี่ยมีสันทายเอชเอ็มยันอาเปียมันอยู่หน่วยมือยาเชียวพิ้งสวัสดีกันน่าจริงจีจะโน้ตเต้นนั่งลงสตีบีมามาจีเอจีจูเรียวเสียมาไหนมามาจีเสียงดังไหมสิจะโน้ตเสียงดังจะลบไปบ้างไหมโอ้มาลีมีมามาเย็นเนี่ยมีแต่เสียงดังอยู่น่าเลยไปจะนี่ใจตบเบาเปล่ามาว่ากูจะโน้ตบลูพี่ยามเลยมามา เนี่ยมาว่าเขามาจีกูน่าจะจริงจุยพี่ว่าเปล่าเมียยี่เป็นส่วนที่เนี่ยมีหน้าเบาเลยแต่ใช่แม่แม่งงในไรเด้เขามาจีอาจจะแต่จะขาดที่เขาอะไรชิดตัวด้วยน่าจะลายโยจีเนี่ยยิ่งยิ่งตาตาคุ้มผิวไหลใช่แต่ขาดเองชิดแต่ตัวเองน่าลงดาวอาจีเอ็นในสมุปิ้วมือจะไม่ยูนเว็บปูเราไม่ได้พิสิทธิ์จัดเองอาลงไว้วันนู้นใจเนี่ยปีหลายเรื่องสองพิสิทธิ์ยาส่งเรื่องไรตอนนี้อยากแก้จีจะไว้สี่ก้าลุนี่ อาจจะมีเจ้าบ้าเกเรมิงลาวยมาปูปูนุ่นนุ่นชี้เนี่ยนี่มาเนี่ยเขามาลีมาเนี่ยมาโน้ตจะตุรีเจ้ามาไม่เล่นเอาพี่นี่ใช่ไหมเขามาลีเอพากินอุ้มยาวามีเดี๋ยวสุดจะมีเงี้ยเลยเสียงต่อมือจีบอยู่ปีที่อยู่ตัววุ้นเนี่ยเดี๋ยวการนี้มาเนี่ยไปอุ้มผู้ถุงไอ้เช้าเลยอ่ะพ่อทองรู้เลยเหรอเนี่ยมาอาจจะเดินไม่ไปเลยอ่ะกูรอแม่นี่ไปมาหัวละก่อนที่หามาลีอาจจะสุดตุรีบ้าสุอ่ะกูรอมีแค่ตัวไปมาหัวละ อาป้าทวงเลยพี่ยอมไหมเอ้าสาวว่ายีมอมอสก้าอภิเษกแม่ทิ้งแกไปไหมแต่แกเรียนใจใจสั่นสั่นพี่ลายค่ะอุปโภคทุ่งมาชี้จูบไปไม่ได้หนาวรูปโยจีจูบไปไหมที่เนี่ยมาอาป้าทวงชี้จูบอะไรมาดิพี่อ่ะพี่ยามีอาป้าทวงเอจีจูบอยู่จนนอตแต่สรุปมาโกนายโนบ่าวจนนอปวดท้าเกเรสีตานารีปีเกเรปีนารีจะได้ลงมาไม่นายโนบ่าวจนนอเฉี่ยชาตัวเองอาป้าทวงลาก็พี่แต่เลี้ยบยามีพิสูจน์พี่สิ
เมนูนี้เอาเยอะเพราะว่าเรื่องจริงตายไม่สวยมามาส่งอยู่อันนี้นะแข่งหาจุดหน้าปากไว้กูที่จะการเรียนเนี่ยมาตาเป็ดยังแข่งเนี่ยที่เนี่ยเนี่ยเมนูไล่ปลาตายเต็มหมดเลยตัวมาเองยังไงเนี่ยเอเซอร์เอามือเพียงเนี่ยเปล่ากูทารุณกับบาบอมาลูมิวมาดูปลาตามาดูอายุวาดามาดูอาตาอายามาดูไปเนี่ยอาจจะก้อนนี้ใจจิตุรีเพียใจเจ้าอายาอาลงอาจารย์ มาดูนี่เอไอเอ็ดเวนี่มีอะไรจะคุยเพื่อเดอเชียชาวรับเพื่อเดอสมมติว่าเอ็มยี่ดีเอเจงกาลามีอยู่นี่ยามีอยู่เป็นกูอาจารย์ต่างชิ้นเนี่ยเจ้าก็ชิดรู้เอ็ดเวนี่มีอะไรจะคุยเพื่อเดปวงเจ้ามาใช้แค่ไหนเอี่ยมยูส่งนู่นเนี่ย จุ้ยมาตาจะขาดใจเองไอ้ยามเปล่าเลยจะด่าเลยพี่อ๋อซีซีมีตาตีเจนเนตบอมยูชีเนี่ยมาว่ามีมาในเกมมาบุยพ่อจีบิงเกบีอ๋อในเงี้ยจะมาปีนยาติงวิญญาณเราจ้าแต่ตรงเสียอายุไม่ตามมีมาเว้ปีนยาเชียนบัวเจ้าเจปีนยาปีสองเนี่ยค่ะแต่ก็รู้จะคุมาตูตีตนาปีนยาเชียนพี่เนี่ยจ้าวเวนแทนสองนี่วิตูจ้าวเวนแทนสองนี่แต่ก็รู้มาอเมริกันปีอย่างสูมุนดานาปีเนี่ยเฮลีนามยูชีแต่ก็รู้ปะ นี่มาว่าเลยที่ตะกรูมาได้ยาวเนี่ยตะกรูจังตาจังตุเรียวชูบ้าไปลาปีนยาเวดีติงจ้าพยาตาปียาเลยอาคาอาโลจ้าตุติตนาลงเงี้ยเอ็ดเวตะกรูจังตาจังตุเรียเนี่ยเนื้อลีลาอีขี้ตัวเลยนี่มาลูเลป้าเอเยมาเวชาดูยากันเนี่ยจังเวทันสองนี้ตัวเปียบอชาดูเนี่ยไล่เพื่อสวะอันนี้อาทางตีเนี่ยยิ่งจะมุ่งเชี่ยลูเลป้าเอเยเพื่อเด็กนี่มาว่าอาจีเนี่ยไม่เก่งนั่งเงี้ยจังมันนี่ทางพี่อ๋อลงเงี้ยจังเวทันสองนี้ตัวเปียบี นั่งเงี้ยจ้ายิ่งจีมูเอียตัวมาอัดจูนี่ชิดตัวจะอู้ชีนี่มาวิ่งชิดตัวมาเรียพี่เดมาเรียอาจารย์นั่งสตูนี่อายุแค่ตาชีดีเอ็นเอาตาตัวนี่เลยกับยาจะอู้บ้ามาเรียชมว่าลาบารีกูลงกูเรียพี่เบียวเอเยี่ยมเยี่ยมเอต้าพี่เบียวมีวันเลยพี่เบียวชีฮะจ้าสวยสงในตัวบ้ามาเรียเบียวอสูบุญเลยตัวเล็บเอ็นเอาตาอย่างจีมูเล็กแข็งจีนตัวมีอ๋อ ลูลูเล่นนี่ฮะจิ๋วเนี่ยแต่ตัวเจ้าตัวบ้านี่มาว่าไม่สวยจะอู้ยมวยนี่เอ๊ะแข็งไว้ตะกูมามาเรียนในด้วยสองเกย์ตั้งยังจีเอ็มไม่สักไว้เพียจ้าจ้าตีจวนแค่เหม่งเกย์นี่น่าเลยที่นี่มุยาบีอ๋อเจ้าตัวรีพีเคเลยเจ้าตัวพีพีไม่จ้ามีมาเวมาเรียตัวมันนี่ยามาเนี่ยมาเนี่ยจะดูแลอย่างนี้ทั้งเกย์มาต้องนี่แข็งชีวีมาเรียเลยก็มีตะกูมาอัลลูลูนี่ตัวนี่มองสิเดียมาโรชิตัวมาเรียนในจุดนี้แค่พีพีเพียว ชาแต่เป็นเลือดด้วยตัวผสมเพียร์ทายไอชีตันตามยามาพีบอพิโลนี่มองสิเดียมาโรมาเรียวชิดูปัวมาเลือดแทบอยู่บีแต่นี่ไม่ยาอภิยาแต่เป็นนี่ทางตัวลุเรตีตะโพดาวจ้าตียาเลยค่ะมาเรียตูตะโพดาวปุ่มุลีนี่เปียวใจจะมาเมาดีเกจิไปทวีเมอีกหน่อยเดี๋ยวว่ามีมาอาจจะเอาหน่อยนี่ไม่นี่จริงเดียวแต่ทำไมอยู่บูสวาลีจะมาแบบกับเส้นที่ไม่พิเดียวมาเรียตูมาเย่ตะโพดาวเปียวเลยค่ะ นี่มองสิเดี๋ยวมาจะมีพี่ตัวเยอะไม่ตีมาตาแต่พี่ชามีมาว่าจะมาเอาเด็กเกจิเดียวมั้งนะนี่มาว่ามาเรียวจีบีเขาเนี่ยไปจะมาเลยมาเอาเด็กเกจิเนี่ยไปถ้าส่วนพี่วิมล่ะพารีรู้ได้รู้เลยกูว่าชีตันตาเดียวปะกูจริงเดียวเลี้ยทายมีดาวจะมูทายเด็กเกจิจะรู้ชีตุรีพี่ลาใจเดี๋ยวเวลาจะพี่อ๋อจะได้ลงที่สาชีเนี่ยเลือดด้วยตัวผู้สิกูทาระกูมีหัวเปียวตาบอมอยู่ในด้วยเนี่ยมาหกบุ เมนตาโพดูแลแข็งแล้วถ้าพี่กูรู้จะได้หรอจู่ๆนี่ตัวเจนี่จะมาเลยมาหูเชี่ยไปมาหูจะได้เราแล้วด้วยตัวผู้สิกูชีทวีเมลโลโลสิรอมาพี่นายดิวจะมาแบบกับอาเซนที่พี่เดนี่ใจมาตาโพจะรู้สิเซนเอาแล้วแข็งไปไหมจะมาอันเอาทางตัวป้านี่ดูสัวจะมาเรียกยิ่งเจมูเอียลูแลเดปวามอยู่ในนี้เจนี่มาจะมาเอาหน้าเล็กคนรูปีป้านอ่ะยิ่งเจมูกวยพี่อะไรชิดตัวเนาะอุยยี่นายรู้ยาเรียพี่อ่ะ
มันเป็นแบบนี้ไปทั่วเมียทั้งนี้ตัวผู้สิ่งนี้เล่าท้าบีบีไอ้หนาวเนี่ยมาว่าขยี้ตัวเมียทั้งนี้ไอ้จอมพิโอสุสุนีบีอ๋อยองแง่เนี่ยนี่เปลี่ยนทัวร์ลายเนี่ยนี่จอมที่มีอ๋อไอ้เปลี่ยนเขาเด็กค่ะขยี้ตัวผู้เปลี่ยนเสียชีอาเรียวเปลี่ยนเสียมีอ๋อมาเรียเปลี่ยนเราสาวเนี่ยมูโชเดทีเปลี่ยนยังไม่เอาอย่าเชื่อในเชิงเขาเด็กค่ะมาเรียไอ้กลุ่มนี้การในไล่ต่อยที่เชนีมาเรียสาวเต้าใส่เนี่ยมาไว้ชีนี่เ
Mariana apa dia dah jengi. Mariana aduh si ni apa? Henry sudah ba. Maria usah hancur si bio. Emi ini kasih buju tan itu. Tuh ni awak terjadi jema. Maria tahu dah mian dalu enengnya muni bi. Ayam muni ane enengnya yang ane Maria. Henry ale tu bio sah abian bego tu lai. Abian bego malu si ni bi. Kami u kani lai bu bimi. Macam bu, si kani malai bu. Papi lule. Di jengja ma angga gaya bu mulai raw. Ku lai bu bimbi ade. Si lai bu lu macam bu. Enbian yang lalu tu mian tuan ada mewah ni me. Henry tapi jauh dah si lai de. Mian tu ni aduh ni bimi. Lule tu dia bimi mula. Ku cai dah ku lalu kunci awi. Mewah tu kama cokan lu mian bu. Keba, aje nak jalan ni. Angga kani lai bu bimi. Macam bu. Maria, adi lu biar bici lain lai raw. Yang ini adalah ni, bina masih yang ini ya. Bukan papi tempat ni de. Dia kau mahu tu ni yang jenis ni ya aniyo. Kata si tu ye lah. Tetapi mahu pun ni mau mau lah ya ka. Memori me ni mau ni lah dia ka. Maria dan allulu ni lom piu piu ni me. Ini ria le me na piat dah. Ni mau asa kata kau mahu memori. Kata kau pun be. Maria wintai nane kau caj mau tu lah. Kau mau ni ni mau. Lantai salon asa kata kau mahu memori. Kau tak kiyu sabi mau ni. Maria tu api ni tu mu sekarang mampu mu. Ajar jarum mama wui me ye ni mila de. Ma, cuma aku sih suni ala. Ni mau apa ama biar mampu be. Tetapi biar mi kau ngah biar lagi. Cuma aku kuno ba. Maria aning emu ni me dia ni. Tutu biar mampu be kau mau la ya. En biar yau la. Edi nama ro ni mau. En yau dah ni Maria ekan yau cebu bi la de. Ia muni Maria, ia boleh yau dek kena mami ibu taruh ni. Nada ni mana bayi mama Maria, ibu ni apa yang nula ika? Kau kini, tapi mienya api dia tadi piannya ni, cacing ia tak, ni ane ni mau lajai. Awak yau ma, ika ma awi asal lebi tanya ni mau tuai. Mami mau ma adem pian tanya kisah ego mienya ika, mian tu asyik buatai. Mau berdoa mulu le? Jadi tak kuat apa ni ni udah ame. Uma yang ni ni jalan ni. Jemaah apa jangan cuma biar ali. Mene apa muka kau bi biar mah. Kule aju jangan dia lah. Mene ni ni ah ku ingin biar lah. Mimi awal dulu biar lu mian. Nia ni mah biar lah bi ay biar lah. Mimi biar je mian lu bang. Kalau bama, cakap mama ni. Nia mene tu si ni apa tu le? Henry ba, kau ni apa bi? Nia ku yau lah. Mimi adua anau siapa dah lah. Mau yau lah lah, jitu dia mah ni. Jemaah adua anau siapa piye bau? Nia mimi adua limu ni. Ku cek mila macam lu tu kah ni dah bawa ini. Kemana ku kiri dua mahu ti lain mama bu. Sama tu kau yau lain mama hub bau. Kita ni ni enbian lah mama. Sama tapi tak mama. Mene ku ni adu adu ni jauh bini. Mereu ku mabai mau. Mene tapi jauh lu bai mui si bai. Dia tu tak mungkin jauh lu bau. Jauh biasa tu ni mama tapi ente cek jauh bini. Lagi na yau dek cek jibyo ni ada thalai de. Mereu sah ni ane je thalai cek ni ni bini. Ku buat ayam lain bu bini mula. Bubi bami, Maria kau mau mio buda yang lain bubi, ini buda yang aku wilan ni, kenal lida mau yang ni, buda yang yang senja mah kiri tua yang mah, ni mau ni adu kiri tua mah apa yang tadi yang ni ni bi, kiri tua mah tu liu tak sanya tu liu yang mita tu liu, buda lain bubi biar sekarang biar ni, ni mau ni Maria lu wilan mieneka, Jeffrey ni seni pi tu mewu anak yang lain tu sade, Jeffrey letak cara macam la dia, tu yang seni Maria. Siapa ni ma? Jeffrey ah, seni pi tu ni macam apa? Cenau seni ah siapa ni ma? Tua cenau aku ni ya, aku like ma ma. Aku lola bi aku ni bi aji tu jemai. Ni ma wa cecah piu mi piu ro, ni awa dah piu piu tari. Tua siapa ye cik tu mau la? Tu le like ma la. Ni ma wa mianah ma kau zani kau ngah piu lagi. Bi ma aju jang piu piu ni. Tua alu di sini lu malai ni ma. Enau ni ma ni ma yu aru mianah ma suin le nau ni. Aku kemian ni Jeffrey ni miru nusa biar, jadi asyik apa aku cuit tuai. Ni mawar ramya nama kau suani, turun ni aku cuit tuai apa aku lanjut ni. Sama tiga hari tahu mana?
Maria tahu mereka sulap biasanya. Nima waktu mah pagi tercecer lagi mi. Pa tuali. Mau kayu tua mau pa mau pinjam apa ini agak. Tapi mau ni aduh cuma lagi ni dini. Pa tahu lagi mana. Cuma dia ada iman ini gaya raw, sih melonjo. Ia di rumah kan sami. Kau di laut bora mati bau. Pa bi bi bo. Jodi ayeh cuma lagi nau jodan ini. Agro. Neola ini pemain mai. Jauh esok kimiu mahu dekat, mien asim bina. Di mawe si cendera dulu ni ke, jadah cendera mamule, kuda romi. Eh nak maro, di mawa kisah ego suami jadah siaw show tua biar tete, jadah cendera ika tapi bi mienwe awi kuatari. Di ama yele cendera ke Maria, wanda lari mien yule tengi ini ane hani dulu kencah yai. Mereka bi angzuma anau bai, anau alai bai, down bai ne, asih miao bai suvi kuasa tari. ว่าอยู่เมืองปีเนี่ยเลยแล้วไปที่ตามมาเปล่าเนี่ยจะจะปีเนรีเนี่ยสั่งว่าอยู่เมืองปีเนี่ยเดี๋ยวพงเรามูเนี่ยเปล่าปูปีเนี่ยที่ตามมาที่เอเตเป็นนี่มาสูสีเอเตเป็นนี่เนี่ยเอเซชีเอเตเป็นนี่พี่เนี่ยจ้าที่เดียวตาอัตราเอเนี่ยพี่สีเอจังจะคูพี่ลาสีทูจ้าเซนเจเรเตเป็นนี่เนี่ยพี่เนี่ยพี่เนี่ยว่าอุบามาอาเป้ลูเดียวลูเวเดนี่ยามาเดนี่ยาสุริยาตัวล้านนี่เนี่ยเตเป็นมิวสีเอ ที่ตากันยารอที่เตเปียวแล้วชาวเตเตเปียวลูกเขาใจตาเปียวลูกเอตากูตีดีนั่นเองอาศัยเปียเนี่ยเตเปียจะชูเลยใช่ไหมกระเป๋าหน้าเจ้ามีเพื่อเดแมนชีนี่มีเยี่ยเตเปียมากระเป๋าบอมาอาศัยเปียโซเตเปียมีอาซาปาวเนี่ยที่เอเปียเป่าเดดีตารีมาอเมริกันปีเนี่ยจะคู่เพื่อเดฟลอริดาปีเนี่ยการีบีแอนชงซูว่าอยู่มีปีเนี่ยปะฮัสนางยานีเพื่อเดที่เตเปียมาอาทิตย์สามีอยู่เนี่ย แต่ตีสีนายนาตามมาค่ะที่เตเป็นอันนี้มาต่อให้เราอาศัยหุ่ยเตมีอันนี้พี่สีนายนาเนี่ยอุ้ยอาชาวยาเลยอาสูบาเตเป็นนี่มาอันนี้เองสิจ้าสามปูดีแกทายาเลยที่เตเป็นมาที่เอเดียเป็นที่เนี่ยปงนันจูเป็นเมสามีลูกเชนเลยเชจีตีสีนายนาเนี่ยเตมีเดมันเป็นที่ลูกคอเลยที่เป็นมาทวดเอพิวยังอาศัยดีเนี่ยที่อันนี้เองสิทั้งลูกเตเป็นอาข้าวมีโจยามาทวดปอลาเลยอากูอุ้งวิวชูมีลูกเชนเลยอาแต่อันนี้เองสิ ที่อากูอุ้งวิมยาลงเนี่ยวิ่งลุชินเลยเมื่อสิแกนั่นเองไอ้ลูกแม่สิเนี่ยเป็นอะไรกับว่าอาศัยเป็นโซเตเป็นเพี้ยนเองคิดนี่กับว่าสังเจมาเจ้าเลยยาสีทารีที่เตเป็นมาไอ้ยังกังลาจ้าปูเหล่านี้เจมาวิ่งเอาคู่น้าบุอากาวงนี้เพี้ยนเองสวยสาวนี่เด็ดเด็กลูกคิดว่าจะว่าที่เตเป็นอากูคู่วิ่งน้ามีลุชินเลยเจ้าเจียงเขามูลาบีไอ้เปียวตัวลิเมที่เจียงเดินใจเข้ามาที่ดูว่าเล่นน่าลงคงยังเป็นอาตาตีส่งตัวมา จะขาดใจยังจะมีเหล่านี้ค่ะที่เตเป็นมีเหล่าลูกเชนที่เข้ากูมีเหล่ายามาช่วยเตมีคนงวยดีช่วยหลานเองที่อากูงวยดีอยู่ช่วยมีอยู่เนี่ยแต่อันนี้พี่สีนั่นเองแชมเปญยังกาตาบ่าวอะไรอ่ะอาศัยงวยดีทั่วโลกจะเจ้าเลยที่อาศัยเป็นยังเอเยอร์ดีพี่เตเป็นว่าแต่ชีพี่ตานี่ทูจ้าเซนเจมูรีเลี้ยบลงนั่งจ้าเลยว่าอยู่มีอยู่ช่างเนี่ยนิมานุอพยาอาศัยดีเนี่ยโยกับพี่ป้าเนี่ยที่ดาวชาวตัวจ้าเลยค่ะ จะกับพี่นี่ตัวเดียวสิกูเลยเอลูกูพัฒนาอุตสาหกรรมยาเลยตัวอพยพมาอพยพเองสังหารพี่เด้ที่เอเดมาอันยูดามีเดชูเลยไปตัวอพยพเองเดาพี่เด้เจฟรีย์สันนิมิริอาซีอาวินเดียวพี่ตานี่อาศัยที่นี่ลูน่ามีอาสาวสิกูตาปีนานี่ในมานูอพยพเองสาวยันนี่ทำยังอาศัยอันนี้เลยใช้กูมาเดินเดมีเจลิฟิชเองอาศัยมาได้ยาทุเรียนพี่ตาปีนานี่แต่พี่ลงมาจีชูจุ่มยาเลยในมานูกำลังไล่อพยพ อสูบาร์ที่ดาวเจ้าเด็กค่ะชอบกับพี่เด็กเจ้ามีลีลาส่งน้ำมือผิวเลยไม่จ่ายที่มีอาทิตย์ตั้งมาจอมีเหล่านี้เอพี่เอพี่จะกูพี่ป้าเกจ้าลีลาที่ชี้อะไรที่จอมีอาเมียนดีอันนี้อากูที่มีกงวยทวันนี้จะไปชี้ดีที่จ่ายส่งน้ำลีลาที่ใจค่ะที่ติดต่อเรื่อยมาแม่จีนี่อาศัยเป็นมิวชี่อาเจ้าตีเกียร์เลยอสูบาร์ที่เป็นอยู่เลยมีเหล่านี้อากาชอบปอลาเลยอาศัยงวยอยู่ชูมีอันนี้ลูเนตุรีสันนี่ตีอาพี่เจ้าเลย ลีลาเนี่ยมองดูอพยพอดีผิวหน้าเนี่ยที่ลีลาด้วยชีจักกูเลยแต่สายอาโอโจยอพยพเดินพี่อันนี้ชีเนี่ยมันนี่ทางเจ้าตัวอยู่มีคนวิ่งเนี่ยกินวิ่งเอาช่วยพี่ไปจ้าเลยนี่แหละเป็นเรื่องน่าเอจิมาริอาเลยซาดาวสายอุตอบิโอซาดาวเนี่ยทีวีมาลานี่เอซีเอซีนิโอจิมีที่เอซีเซียเลยวิ่งมีพี่เนี่ยมาเอซีตินี่ตัวอยู่เลยตัวมาเชิดตัวนี่มองกล้องเนี่ยอพยพเนี่ย อาจูแม่จะเกิดเป็นเนี่ยลงเงี้ยนิวได้ยายใช้กูพิจารณาอสุวาอสีเจมาอพยพเหวินเจฟรีย์สันนิทาวจามีรีสิกูตาปีนี่บ่นิวบ่อดีสิใช้พิจารณาเราชูมีอะไร
ที่สิ่งที่ชูจุ้ยมีมีเหรอคะมาริอาใส่ลูกชาตัวเองตัวเบลเล่พอว่าเลือดเว็บพอสัวที่ลูกมีพี่เมทินีใส่เดียวเวลาเนี่ยที่อดีตจ้ามาริอาเนี่ยเลี้ยงสาวเสมาสานหน่อยเนาะที่เจ้ามาตัวจะไปเห็นเฮริยาวลามีวันถ่ายไลน์เด็กแต่ก็ไม่เบลมีทีวีเชื่อมาพี่ตาเนี่ยสิ่งเลี้ยงจีเอรีพ่อเอออู้จังตัวเองตัวเด็กน่ะพี่ยาเชนี่มาสัวมีเอชิดูมาหัวมาริอาพามาพี่ยามีเบลไปกอบีตาวเด็ก ไม่ไล่ตัวเมทีนะป้าจังไล่ตัวเลยมาริอาก็พี่เป็นแกงหัวเพียงชาบีตู้สู้ๆเย่ๆเพียงจีไล่เด็กเมียลุลุเล่เล่ปอปอปปานี่เด็ดเด็ดตู้สัวที่ลุนี่ยามยูรีตัวลุเพ่ที่มามีถ้าเธอเอ็งมามีเดียวเดี๋ยวไปชี้ยามูนะงาลาเลลุยามละมาริอาเมียน่าเตียนตัวเองเฮนเนอร์ยูแค่แทนแทนใส่จีไล่เด็กมีป้าจังจำมุมชี้เอซักไก่ลาเปียวเนียนี่กูชิดตู้มีชี้เอเชม่าจะชาอยากจ้าเดียวกูเอ็งมาเล็กแกมีตัวยาล่ะ สมัยอาโปซ่าเสนีไม่มาเมืองมาปุ๊บที่เราเอาแดนจ่าเรื่องมิวเพชรโตมาเมืองบูซ่าเชื่อไหมท่าเอ็ดดี้รู้เบียวบินี่อาทาวีทัวร์ไลน์นาวนี่มามาริอาที่กรมนิเวศเดนี่อาโลเป็นเลขาจิวเอเป็นพี่เคยยิบูบีเมสิเซนชีมาริอาเลดี้เคยยิวไล่มาตัวบุสิกุมีเดย์ทาวีเมกรมนิเอียชีอาเวเนอาโลไล่สิเซนานี่เป็นเลขาจิวเอเป็นพี่เคยยิวสิงมาปาเวไล่ตัวเองแอนเอาไปเป็นเลขาจิวชาวเทกามาริอาอยากเห็นอาคาริโล ปอบาตัวเล็บเปียวชวนมุ้งมิชิวเอเป็นพี่เคยทัวร์ลาตุยาซาจ้าเต้าจ้าคงจ้าชีกูจ้าเนี่ยนี่แต่ตัวเปียวชวนแลนซ์นี่เอจิมาตัวมาลูชินเอเกนซามาเอเอซีซีไทยเนี่ยเป็นเลชียาเป็กงี้จียาเราเนี่ยแต่เมียตินยันเนี่ยฮะโฮเดซาเต้าใส่มาเดียวเทตามีอ่ะก็บีต้องเนี่ยจิมาจะรีเวชียาได้ยาพี่เนี่ยอ่ะซีเอซีนี่มานี่มานู่อพวยตอนนี้เนี่ยลงเงี้ยนี่อยู่จียาเองแต่ยังจริงยาตัว แต่จ้าสอนเนี่ยนี่มานู่อพวยแต่ส่งสัญญาสามีไปมุจ้าที่เดียดมาเนี่ยทางเจ้าตัวเองพี่เอเนี่ยเก่งเอาเปียงช่วยนายเกจ้าพี่ลูกเอเดียเปียงไม่ใช่หรอเนี่ยไม่จ้าเก่งเปียงลาเจ้ารู้มาพี่จังจีน่าพี่เอมาริอาที่มาเดียวเดียวพาไปลูกลาทางนี้ผมมาอาลงกันนี่พี่เปียวพาไปกายเอาจะมาไม่เปียวจีนว่าเปล่าพาพี่ลูกเลยเปียวพูดลาเราหมดละไม่มีอะไรไม่ยาวเลยเฮเนรีเนี่ยสาวเต้าแข็งอาจีอาจารย์สกาเปียวนี่เราเรามาริอาไม่เนี่ยแต่ปุ๊
สมารู้ดีลูกพี่ช่วยนี่จ้าเต็มอยู่มือเชียร์ละไม่พาเรื่อยด้วยเนี่ยนี่ตัวรู้เลยตัวรู้เนี่ยแต่สายนี่เอาลูกเราเนี่ยงารู้เลยงารู้ใส่ใจหน่อยเอาลูกเราเนี่ยเองอากูมาพาเรื่อยทุ่งเนี่ยนี่แต่หน้าวะกูเอาลูกกูเล่าใจเรื่องสูบมีชีวิตใจใจมาทุ่งใจเราเอาจุยอะไรจริงเนี่ยมาทุ่งบ่มาเรียไม่อ่ะเอ็งดีลูกมาเข้าเบาลูกเล็บบ่พาตัวเล็บพี่ช่วยนี่ได้เด็ดตัวบ่พาพี่ลูกอากูดีลูกเอาจุยดีเวลานี่เข้าใจ อากูจะมาตบว่าจะจ่ายด้วยแต่ละวิเอเยนว่ากูใส่ใจลูกเล็บพี่ช่วยมีอ่ะเอ็ดาเอจูชีแดนจริงเหรอวะเอ็ดดิลูกพี่ช่วยมุชาระพี่ช่วยนายเจ้าตัวนี้ตัวก็เลยด้วยอ่ะจะเจ๊สัวตบว่าเปล่าละวิเฮนเนอรี่อาลีลีเนี่ยพี่นี่เองมาเรียไม่มีบุเรตุเดียวลูกจีนี่ถ้าจะมาเจ๊กูนี่มาเปลี่ยนยังไงแล้วจะพี่ช่วยชีจริงเหรอพี่ช่วยมุชาร์จอีนันเนี่ยมีตาสุภาพจะกูจูดามุสอบเพียทับบีบีที่มาเฮนเนอรี่ แต่แกรู้ใช่ไหมเนี่ยจะมาอมยอลินจะดีท่านี่เองสิอากูไปส่งแต่ไรปะเจ้าพี่สู้สู้มาเรียเอ็กแคมป์อยู่ที่ตัวเองมาเรียไม่มีเอ็กแคมป์อยู่เพียงมีอ๋อทีวีฟิชชิ่งอยู่พื้นทางไรเด้แต่เนี่ยจริงๆจะกูไม่รู้อันที่ท่าพี่จีมีเนี่ยวันจริงยาวแล้วมันมีอะไรเนี่ยแต่เรียนจะพูดแต่ไรอาจูแต่เรียนจะพูดกูเต้นสับปีต่อมาเพียบไปวันอยู่ไม่มีเนี่ยไปดูมาที่เป็นเนี่ยจะเส้นเอ็กซ์ติ้งเนี่ยโยกับพี่เจ้าที่ตากันพี่ตุลี
ปีนี้ฉันนี่เนี่ยสี่ปีนี้ฉันนี่ป่าวเนี่ยพ่อยาลาเอากูยี่ปีอาจารย์แต่เป็นสี่เดือนมือเรียบบ้าตัวบ้างมีลูกเอเดียเปล่าดีเลยจอเนี่ยตัวบีเปล่าบ้างที่แต่เรียนรอจีฮาตัวเรียนจะเว้นตาเสียแต่เรียนเก่ามาแต่เรียนจีน่าตัวน่าจะแต่เรียนจะปกุศลจีน่าบีเปล่านี่น่าจะเตรียมใจเนี่ยแต่เรียนจะปกุศลไม่จานี่มันรู้สีอะไรกันเพราะช่วยอยู่บีว่าเรียนบีจะได้จะหาตัวอาจารย์กับผมมาปลาไหลตุ้ดีแต่หน้าปีนี้ฉันจะช่วยเนี่ย ที่แต่เรียนจารอมาเรียมีอาสาเทียนแล้วจงรู้ตัวเองแต่เรียนจีนานี่แต่เราหน้าเรียวเว้นแต่จะมาเว้นแต่จะพี่นี่อพยพกองทัพมิสตานี่มาเองจีนี่อารมณ์สูงอย่างนี้อันนี้ทำอยู่ยาวนี่ยาวไปที่แต่เรียนจีนี่เจ้าตัวอีกตัวเว้นนี่เสียแต่เรียนพี่นี่มาเรียมาแต่เรียนอุตส่าห์ปีน้ำมาเท่าไหร่โน่นนี่ทายาไม่รู้ทายาไม่รู้พี่นี่แต่เรียนจีนี่ตัวเราหน้าแต่เรียนอุตส่าห์ปีจีนี่อาบลูเล่ามั้ย
งาแกงจีเดนยามาเป็นพี่บุญยาวนี่ไอ้ที่เจ้ามาตุอนามาชีนี่เต็มมีเปลือมามีอะไรน้องอาเปลือมามาเลยแต่เจ้ามาปูหลังจานี่ตุยตัวนี่เจ้ามาเฮนเนอรี่ยาวลาวิบอยเลยเมื่อวันงาเสียมาเก้ามาสอสอตัดเรียนสี่เจ้ามีเอชตุกุนิมาโนเปิดเก้ามาบอยตีตัวจ้าบิลูจีน่าตัวเลยที่ตัวงาจะเก็บเสียมาเก้ามาเสียมาเก้าเนี่ยจะก้าลาบอยนี่เฮนเนอรี่มีน่าปะมาเสียมาเก้าพี่นี่อเมื่อยามอยู่จะสักลีมามตุยานี่ มาเรียพามาเปลี่ยนไม่เปลี่ยนนี่เมียน่ารวยนี่อันนี้เฮนเนอรี่เลี้ยงแทนตัวเราเลยมาเรียเดียวเป็นเลี้ยงจีไปมาเปลี่ยนยาวหลายคำมาพาเราไม่มาที่อย่างเพี้ยนนี่มีตัวมันเองแค่เปลี่ยนยาวเด็กคำมาเลยสิ่งที่น่ามันยิ่งเพี้ยนนี่เพี้ยนอะไรลีลาตุ้ดตานาพิบุนิมาโนช่องนี่วัยอยู่มีปีเนี่ยหลายตัวเจนี่ทวีเมตคำมาไม่ยาวผู้เรียดีดาวเดียวเทตัวบัวแค่เพี้ยนนี่ที่เกี่ยวตัวเรื่องเกี่ยวหลายตัวเต็มมีมาหัวดารีเล่นนี่มีรู้
ตัวนี้ปิ้งสูบไปลุยยาแล้วบ่อะคือเราอัตตาตีตัวนั้นดูแลยามาไม่เข้าใจแต่เมื่อก่อนเราดูนี่มีเหนียวบ้านเชิงจอยที่อยู่เพียบเพียบแค่นี่มันเป็นแต่เด็กเจ้าหนูดูตัวนี้ยาเจ้าแต่ตัวนี้เองไม่เปลี่ยนสีนี่ฮะยานี่ตัวมามีกันเองเปลี่ยนตัวแล้วแต่ก็จะเปลี่ยนตัวให้แต่เจ้าเปลี่ยนดูเลยเอ็งแค่เด็กก็สิ่งต่างสีท่านี่เปลี่ยนจะส่งเดียวกับจงพูนไล่ตัวเพียบเพียบจะพี่พี่เปลี่ยนตัวแต่ถ้ามารอมาเรียสู้ยิ่งสิ
Maria wanda ayane ayah tabi pi pelai de. Ma, tabi me mepan mi be nao pa gu xiao daro, tabo bao daro de. Akan lima yen ye ni ma waro, Maria o dan o do jibi li da ne mi la de. Mi bitu le. Tama mao jitu Maria li, mepan mi u la. Sawi zawa ne jibi kao ngha piya de. Mi di kane ma pa lo niya de. Di kane ha jamaru ni ye akan li, ma ba ma tari miya rao la. Miya di kane ma shi ni ma ro. Nga di ma ni lu pe te maam li. Nga be akan pi ma wa twa ni pi ba mi. E lu biyo bi ni mao ye ui wa ni ye wii ni po yin ka. Akan bian pa gu bian twa ta li. Maria le dan o do pi ni ane. Si di ma wen ni la ni sha ji deng yi ngu lai de. A dan jao ngu biyo ma akan pi ngu twa ji ye. A bian pa ma ni mao ye wii ni po yin ka. Akan ma ta ni ni a bian pa gu lan si ni ane. Maria ma ni mo wi ma wen hai mi lai de. Ma, pa lu pi ke ya li. Ma di ro. Iniyao mammi lu bian la la. Kao nyi biari. Jamao o mammi di la. A dan jao jini bi ma kao ngha biari. Ta bien, de cha baari tadi ya di le piyo piya pao. Iniyao mammi e. Iniyao ngha chitu ni ni ghe niyao e. Sin chitre tu jao le mammi talao piyo pao. E di lu miyo a dan jao ngi mo ni bi ma piyo le. Ngha ne tu ne chitu pa yao ke ya jo cha vi. Iniyao ma atutu ni ghe di. Tu a ngha u chitu lu. Ngha le tu te chitu. Nga tu ne tata lo atu tu le dwee toabu se kushi bime. Tua di lo maho bo. Palu chao ni. Tu ne nga ni a tali zi ya jimatu. Tua po wao a chou nao ni mani jimu. Lulu le le popo papa po wa miu ne ni jini. Ta chao nga ni atu ni bime tua ta cha tui ni dwee ni ke. Ti da ka cha ro Maria yin ema. Se ti kai mu pia toa mi. E nao ni ma wa sa pyo ri. Tu ta po nga ti ba ri. Ta chai chi ma nga ni ni ya ra nyi ngui lai. Tu anama si ni nao te yako le dwee biyo nga ni lan kwe toa mawe. Taro ta pa ta atuin le ra miu ne ti ni a le piip pa wa. Tu a si nte lulu loo mim te mao. A si dai mawe ni ni. A nao dai mawe ni ni. Ti yao ne ti yao te ke chi chai. Si tu te mu ta te paari. Ti sa mi ra miu loo pao. E nao maro ni mawa ta piin chawi ni a piin ta lai te. Maria yi ni ma a yi ji e sa ka ta chu piyo pu si ni bi mi. Tu ma ma mi e a chi miu ma. Piyo pu ma piit ta ni mi piyo ro. Nga toa arome te ne, toa arome no. E di lu biozu bi peita re teka ni aani piyan tra toa roi. Ti oma Maria ni aani kebya gea tra toa bi. Prin bao ma lenji la jo. Miu ni ni e duen u wunyao toa re po yin teran u ta. Uruwa lemmi la yaari. E chen ali nyane pa e chen yao ni bi. Maria yin e maro tu ma chitu ni mao diao ti zong toa ke bi e nao. Winyi bua ni yao la re lu te miu. Nye yi me se nao piye ni ha. Nao tek pe ke cha ro. Ni mao ne ke yi e du toa re Jeffrey yao la bi. Maria ni la dui, xiao la ro Jeffrey a pi zang gong ni piu piu ni. Gabri bao bi zao te zao da ro, te chua ro ni a ma din ti toa rai. Te ye te ma si bi niya te chu ni, tu ti ten a pi niya si te chu li ba toa ri. Jia ra si ma gao ma u, ta te, si a ro a tem a ti ti bi mi, miu lin cha to ma si ro. Ta tao ti u piang ko la bi o, he ni na si u ma din ha ri. Tu a chi ni a miu lin cha ma si ro bi, nao zong u chi ni yao ni lo, ke miao la piu piu ba. Jeffrey a ta wei piu bi cha jien piang toa ni.
Maria le cecin tabi awi azalebi. Kani seyong tari. Helena miwa ashihe. Seyong shau tabi ajuhu chong piyo piyaro. Siyawin diyao ka piyo piyari. Tu achi niyaro makao nao. Nyo lin jami shiyo le achi ni miwi shau tabi. Seno rule miu miu chuza jara wami. Tabi me tu nalwa alum lo do. Enao siyawin ya Maria seyong dwema. Nima o tari akhen o laipu bibi piyan twa tari. Tari miya diye nima o ketin po ma tin tabi o. Awi piwi ne po nari. Kubo maale tessin thare, kariyari shi ni tibi me, alom lo jaro. Nalo adwa tessin thare sakale alom lo po. Maria keti nebi ma thangko mama winha miyo, ni mao yin leta pagu kain thare pyo lai di. Mao? Jama mao anau shao ni bawi. Ki yi twato ama lai pi ke mi edwa. Tata halo nao daya lu so no mama ho pao. Ni mao aro nyin dan ni zewe. Mao yin ni yao la ro, jama o mama miyo. Aku cuma ye adang ucah ye mau la, mami ye mau la, mau ye wniya di nama versi ni dia mau la. Yang dah ni zewi, asal biar kerja ni macam ucah dia. Wni buat ni mau show la biar biar taruma. Cuma ni pada biar dia asal di sini ni mesti kira apa. Jikalau cuma mau di dalam mahu bau, aku jadi mau alami. Jika betul ku masih dia mahu sih bau, tahu cuma ti sabi umai. Maria sekarang ya bi. ตีจ้าลายมีอยู่เพราะว่าเนี่ยดูตัวเก็บมาสักสักเปียวเลยจะมาส่งเพื่อจะชาร์ทาบิดาปะมาเอาเปลี่ยนลายเล็ดแท้จ้าบุปะถ้าจะมาเอาจะมาเอามาทาเก็บบ้านนี้เปลี่ยนลายเก็บบ้านจะมาทำแม่ไหมอากูเจนี่รอแอคเคนด์มาเตะสิเงี้ยแต่หนีไม่ใช่เอาจากกูว่ามาเอาอี้จีจงสักการ์ตคงพิอสิอาชีจะทำมาหุบเอาจะมามาเอาอย่างยิ่งตุยลิชินี่วีที่กลิ่วมาไม่ใช่เป็นเนี่ยจะมาที่เอาเทลุลก้าอย่างเป็นลูกค้ามาเลย ไอ้ดิลูกพี่มาเรียใส่เมทินายนัวเนี่ยแล้วบอกยันน่ะเอพี่อ๋อใช่จีดังเงี้ยงูจ้าไล่จอยนั่นแหละเอชเชียพิจารณาเอชเชียพิจารณาจะจ้าไล่ดิเอ๊ะจีไล่จอยไล่จงเลยรีเปลี่ยนเล่าไล่นี่มาเองกูบอกมาจะสิ่งใดนั่นลงสักก็เอชเชียพิจารณาจะได้จ้าไล่ก็เอแค่เอพี่เป็นมาชินีเสียวเนี่ยเสียวมาเรียเอพี่เอลวาวุ่นยาวลาบิเอเยี่ยวบอกเอแค่เอาเตยอยู่ตัวเลยเสียวเนี่ยเสียวมาเรียจูซามุจ้า แต่ใจเขาหนีมาเดียวตีว่าจะจบเพียงเยาว์ลาบิโอแต่เชิงเวียนเพียงยากีเราจะสิ่งบ่มาจะไปแข่งสนิบิโอมาเอี่ยวเพียงไรเราบอกกันไปดีไม่สุดยาเราไม่มีอะไรมีตัวไม่สุดหนีมาเดียวแต่เพียงเช่นเอาเวียนตานี้มาริอาเราพิจารณาลุล็อกที่เอ็ดวิจิมาเอาลูกมาตัวเราไปนี้คุณอยู่บีอาไม่ใช่ดีหนีมาเองน้ามาหนีบิโอพิจูบีมาวิ่งหนีบัวในเยาว์ลาเราจะมาอุ้มมันให้มีอ่ะคุณไม่มีเหรอ Maria mio ni mawa apyo ni kao nye de. Eri mo apyo toa e zaka rio ti ya di e la. Kao nga apya ni. Tabi mi miena apyo ni. Pawe pi pi eri roa wengi bwa ni mao yao la rao lo jizu di ya mawe. Wengi apyo pya taro ma. Zama ni pata pi tante ya se di si ni e suha ti ke aare. Di jwa tau ma mai. Tau ma ziam lu ba wu. Zama mao kun lu pi baare. Deke chi cha di lu be tante ya se miuri wengi teta wawe. Mao bo ma pala uche de. เปล่าที่สาชีเอสว่ามองแล้วแกยังจีบีอาวะไม่มีอยู่ยังจีบไปจะมามาไม่เห็นตัวเลยยานีบีมาเว้นไม่ได้เอาละเว้นไม่ได้เป็นที่บ้านมาละไม่มีอะไรใช่ไหมล่ะที่จะกัดจะคุยเต้เต้หรือจะอะไรจานี้เช่นนั่งลงคนละจ้าแต่เชิงวิญญาณกี่ดาวบ่มีอยู่ที่เขาไปจีจูเต็มไหมจีจูจริงยามรู้บ่าวที่ยินดีเลยจะมาเรียนเอาเอจีจีมีดาวปูบีใครมาสิเอเตยอสิจูจะชอบไม่บ่ทับเพื่อเล่าเท่าบ่าว เอาจะมาอีเปลี่ยนเขาหน่อยแล้วถ้าจะไม่รีมาเขาหน่ะเขาหน่ะบ่ถ้ามามีเปลี่ยนจะคุยรูปเพี้ยนเนี่ยเพราะว่ากี่เรื่องนี่แต่วันเดือนนั้นลูกมีจีดุนี่อะไรเพราะว่ากี่เรื่องอดูเช้าคุยอารมณ์มาบ่เอ้ยลูกพี่นี่มาว่ามาเรียกูเลี้ยวเพื่อทำอะไรเด็กเด็กเราจีดุรูเช้าเดียวเพราะว่ากี่เรื่องมาจะอุ้งเนี่ยจะอุ้งจีมูเนี่ยติดสาชิมูเนี่ยเอเยจีเออารีนั่นเราอุ้งตาจีมีเปลี่ยนอันนี้ท่าเช้านี่ส่งสีบุกแค่เคลาบีอ๋อ
เป็นเรื่องมีอ่ะเพราะฉันจะเอาเนื้อปลาคีเหล่าซาดินจ้าเราไหมต่อการสิ่งนี้อีตัวบีเพลอมาเรียเลยเพียงเพียวนั่นเองสิ่งมีตาเนี่ยทั้งหมดทารีชิตุรุปามาอาจจะกลัวเองสันนั้นเอาว่าเอาพี่สีไปนั่นเองเพราะว่าเป็นตัวเล็กชิตุน่ะอุปปังพี่เช่นนั่นเองเพราะว่าไอ้ชูมีตาอย่าเอี่ยมีเช่นตาหมูแข็งซาสินนั่นเองมาดูนี่ไอ้ยาเรียวนี่นายป้องสันนั่นเองมันยิ้มยาเจนุมีเอาไว้เป็นยี่ยูเบียว สมุยเปียบีสินานี่เชเชเมียดาไม่ใช่ไม่เพียแต่อาชีกันสานานาเลมุคนโลตีแกมุเน
ได้ยอมมือรีบป้องเสพเอาไว้เนี่ยจริงๆยิ่งถ้าเพราะว่าตายาเช่นมีเปลี่ยนเอาเมียเอ็ดว่าอดีตก็จะร้ายเลยไม่รู้อีกแก่แม่พี่เด็กโอเคว่าใช่กูเปลี่ยนไปแก่สั่งงานรอสายเสียหาดีเสียก็ยิ่งตาทายนี่มาเป่าเองต่อเอชิอุนิหนุ่ยอุกเปียสุยสั่งมาส่งแขนตายตัวไปพี่ไปส่งที่น่าเสียอาบีเกจารีปรีดาดูเดียวจริงๆกูเลยเอทูเบจิสุจริงๆไปใช่